ဝေဒနာခန္ဓာနေပြီးတော့မှစရမှာပြီးကြတဲ့ဘက်ကရုပ်ခန္ဓာပြီးတော့ပြီရုပ်ခန္ဓာပြီးတော့ဒီဒီဘက်ကိုဝေဒနာခန္ဓာနေစရမှာဖြစ်ပါတယ်အဲကြောင့်ဝေဒနာခန္ဓာမှာတော့မာတိပ္ပဏ္ဏသုတ်တံနဲ့အသိပြီးတော့ထူးစရာလာစရာတွေအများကြီးရှိပါတယ်ဝေဒနာနဲ့ပတ်သက်တဲ့ဒိဋ္ဌိတော်တဲ့သုတ်တံနဲ့ရှိတယ်သူတို့ကအာထာဂရာထဲမှာမပြတာကိုဟောတဲ့ရောင်လောက်ပဲဦးစင်းကဘေးကနေယူပြီးတော့အခုတင်ပြထားပါတယ်ဝေဒနာမျိုးစားကွဲတွေဘုသူတာဖြစ်အောင်လို့နော်ဘုသူတာဖြစ်ရအောင်အဲဝေဒနာနဲ့ပတ်သက်တဲ့ရှုပုံရှုနည်းတွေကဝေဒနာနဲ့ပတ်သက်တဲ့တုတ်တန်တွေဒီတန်တစ်ခါထပ်လာသေးတယ်ဒါတော့မကျင့်မကျဲလေးလည်လာလို့ဖြစ်အောင်ဝေဒနာခန္ဓာနဲ့ပတ်သက်ပြီးတော့အများသိတဲ့နဲ့တရားထုတ်တဲ့ခရင်မှာအများသိတဲ့နဲ့ဝေဒနာ6မျိုးဒါရ6မျိုးအာယုံ6မျိုးနဲ့တိုက်ဆိုင်တဲ့အခါမှာဝေဒနာ6မျိုးဖြစ်ပါတယ်။ဒါကြောင့်မလို့အဲ့ဒီဝေဒနာ6မျိုးကိုစာရောဖတ်ကနေဖတ်ပေးပါအောင်ညာ။ဒီမှာဖြစ်ပါပွားဖို့ဝေဒနာ6ပါ။နံပါတ်1စက္ခုတံဖတ်တဇဝေဒနာစက္ခုတံဖတ်တဇဝေဒနာလို့အဲ့လိုလေးခွဲပါလေနော်။တက္ခုတံဖတ်တဇဝေဒနာစက္ခုတံဖတ်တဇဝေဒနာအမြင်နှင့်ဆက်၍ဖြစ်သောဝေဒနာသောတာတံပတ္တဇာဝေဒနာအကြာနှင့်ဆက်၍ဖြစ်သောဝေဒနာကာနတံပတ္တဇာဝေဒနာအစာဝေဒနာနမ်းရှုမှုနှင့်ဆက်၍ဖြစ်သောဝေဒနာဇိဝါတံပတ္တဇာဝေဒနာစာမှုနှင့်ဆက်၍ဖြစ်သောဝေဒနာကာယတံပတ္တဇာဝေဒနာအစာဇာဝေဒနာတိမှုနှင့်ဆက်၍ဖြစ်သောဝေဒနာမနောတံဖတ်တဇာဝေဒနာတိမှုနှင့်ဆက်၍ဖြစ်သောဝေဒနာဟုတ်ပြီအလုံးဝေဒနာဘယ်နှမျိုးဖြစ်သွားပြီလဲ6ပါးပါခင်ဗျာ6ပါးပထမတာဝေဒနာကတော့သူ့ရဲ့သဘောကအာယုံတစ်ခုကလာပြီးတော့တိုက်လို့ရှိရင်မျက်စိနာနာလျာကိုဆိုတဲ့ဒီတကား6ပုတ်ကနေဝင်လာတာကိုအာယုံကနော်ဒါတော့တကား6ပုတ်ကနေဝင်လာတဲ့ခါကျတော့အဲ့ဒီမှာဒီသုံးခုမျက်စိထားပါတော့เนาะဒီမျက်စိရဲ့ဒါเนาะတိုက်ဆိုင်တော့အဲ့ဒီမှာမြင်တာဖြစ်တယ်เนาะအဲ့ဒါတော့အဲ့တော့အဲ့ဒီသုံးခုပေါင်းတာကိုဖတ်တာလို့ခေါ်တယ်เนาะဖတ်တာဆိုတာတွေ့မှုတာဖတ်တာကြောင့်ဝေဒနာဖြစ်တယ်เนาะဒါဖတ်တာကြောင့်ဝေဒနာဖြစ်တယ်အဲ့လိုမျိုးအဲ့တော့ဒါကပထမတတွဲကိုပြောပြတာပေါ့နော်ဒါတော့အဲ့ဒီမှာမျက်စိကဟောတာကစက်ခုဆိုတာမျက်စိနော်ဒါကစက်ခုကမျက်စိတန်ဖတ်တဆိုတာကဒီနေရာမှာဖတ်တနဲ့တန်ဖတ်တအတူတူပဲตาလေးတစ်လုံးပဲပို့တာဒါတော့တန်ဖတ်တဆိုတာဖတ်တဆိုတာဆက်တွဲတာတွေးအောင်လုပ်ပေးတာဇာဆိုတာအဲ့ဒီသူတို့နှစ်ခုတွေးမှုကြောင့်ဖြစ်တာသူတို့နှစ်ခုကတွေးမှုကြောင့်ဖြစ်တာကဝေဒနာဒါတော့စက်ခုတန်ဖတ်တဇာဆိုတာစက်ခုတန်ဖတ်တဇာဝေဒနာလို့ဒီလိုလင်းမျိုးခွဲလို့ရတယ်စက္ခုမျက်စိအတွင်းကစက္ခုပါဒါရအကြည့်တက်ကလေးကိုပြောတာတံဖတ်သဆိုတာအပြင်ဘက်ကအဆင်းကလာပြီးတော့မျက်လုံးပေါ်မှာလာအရိပ်ထင်တော့เนาะအဲ့ဒီလိုဒီအဆဲရူပါယုံနဲ့စက္ခုနဲ့ဆက်သွယ်မှုတယ်အဲ့ဒါတံဖတ်တာပဲဇာဆိုတာကအဲ့ဒါသူတို့နှစ်ခုတိုက်ဆိုင်လိုက်ချင်းကြောင့်ဖြစ်သွားတဲ့ဝေဒနာနောက်ကဝေဒနာဆိုတော့ဝေဒနာဟာဘာကြောင့်ဖြစ်တယ်လဲဆိုရင်မျက်စိနဲ့အဆက်နဲ့ဆက်သွဲ့မိတိုက်ဆိုင်မိလို့ဖြစ်တဲ့ဝေဒနာအဲလိုဒါကြောင့်မလို့မျက်စိကိုယ့်ရဲ့မျက်လုံးเนาะအတွင်းထဲမှာစုကုပ္ပတာအကြည့်တက်ကလေးစုကုဝတ္ထုဆိုတာလေးရှိတယ်အဲ့ဒီအကြည့်တက်ကလေးကအဆင်းလာပြီးတော့မှဒီမျက်လုံးပေါ်လေးမှာလာပြီးတော့အရိပ်လာထင်တဲ့အခါကျရင်တိစိတ်ဆိုတာဖြစ်တယ်ဒါမြင်တိစိတ်ဖြစ်လဲရောမြင်တိစိတ်ဖြစ်တော့အဲ့ဒီ၃ခုဒီ၃ခုပေါင်းမိတာကိုဖတ်တာလို့ခေါ်တယ်သုံးခုပေါင်းပြတာပါတယ်လေဖတ်တာပါဗျာဖတ်တာเนาะဖတ်တာဆိုတာဆက်သွဲ့မိသွားတာဒါကိုဒီမှာဒီအမြင်နဲ့စရွေးဖြစ်တော့ဆိုတာကမြန်မာလိုဖြောင်းပြီးတော့ပြန်ထားတာမြန်မာလိုဖြောင်းပြန်တယ်ဆိုတော့အယတားနားလျောင်လို့ဖြောင်းပြန်တာခုနကကစာဆန္ဒပေါ့เนาะစက်ခုကမျက်စိတန်ဖတ်တာဆိုတာထိတွေ့တာဆက်သွဲ့မိတာဇာအဲ့ဒီသူတို့နှစ်ခုဆက်သွဲ့မှုလို့ဇာဆိုတာဖြစ်တာဟောဒီဖြစ်တော့ဆိုတာဇာကလာတယ်ဝေဒနာကဝေဒနာဒီဝေဒနာဘာကြောင့်ဖြစ်တယ်လဲဆိုရင်အစဲရူပါယုံနဲ့မျက်စိနဲ့တိုက်ဆိုင်မိလို့ဆိုတိုက်ဆိုင်မိလို့ဆိုဆက်သွယ်မိလို့เนาะ contact ဖြစ်သွားလို့เนาะအဲ့ဒီမြင်သိစိတ်ကလေးဖြစ်တယ်ဒါတော့အဲ့ဒါမြင်သိစိတ်ဖြစ်တော့အဲ့ဒီ၃ခုလုံးသူတို့ဟောဒီ၃ခုပေါင်းစုံမိတဲ့
ခါကိုဖတ်တာလို့ခေါ်တယ်နော်ဒီသုံးခုပေါင်းစုံမိတာကိုဘာလို့ခေါ်လဲဖတ်တာခေါ်ပါတယ်ဖတ်တာဆိုတာ contact ဖြစ်သွားပြီလို့ပြောတာဒါတော့ဒီသုံးခုဖြစ်သွားတာကိုပဲဒါဖတ်တာလို့ပြောရတယ်ဆက်သွယ်မိပြီနော်ဆက်သွယ်မိသွားပြီအဲ့တော့အဲ့ဒီဆက်သွယ်မိလိုက်တာကိုဖတ်တာနော်ဒါတော့ဖတ်တာကဖတ်တာကြောင့်မလို့ဒီဝေဒနာဆိုတာဖြစ်တယ်နော်အဲ့တော့ဝေဒနာဆိုတာကဟောဒီအစင်းပေါ်မှာမူတည်တယ်ဘယ်ပေါ်မှာမူတည်မလဲအစင်းပေါ်မှာမူကြည့်ပါအဲခံစားမှုဖြစ်တော့မှာဟုတ်ဗျာဒါတော့ဟောဒီဝေဒနာသည်နော်ဒုက္ခလည်းရှိတယ်ဒုက္ခလည်းရှိတယ်ဥပ္ပခာလည်းရှိတယ်ဒါကြောင့်မလို့တို့ကဒီသုံးပါးတစ်ပါးပါဖြစ်မယ်နော်ဘာတွေလဲဆိုတော့ဒုက္ခဥပ္ပခာသုံးပါးဖြစ်လိမ့်မယ်ဒါတော့ပထမအကြောင်းခန္ဓာကဟောဒီအတွင်းကမျက်စိရယ်နော်အပြင်ဘက်ကအဆင်းရယ်သူတို့နှစ်ခုတိုက်ဆိုင်တော့အမြင်သိစိတ်ဖြစ်တယ်အဲ့ဒါတော့ဒီသုံးခုကိုဖိုခနောက်ဆိုင်ပေါ့ဗျာပြောမယ်ဆိုလို့ရှိရင် triangle ထားလိုက်ပါတော့နော်ဒီသုံးခုဒီလိုဖြစ်သွားတယ်အဲ့လို triangle စီသွားတာကိုဖတ်တတ်ခေါ်တယ်ဒါဒီလိုလေးဆွဲလိုက်တယ်ကြည့်ပါလားမြေဟိုတန်းဆွဲတာကြည့်ဥစဉ်ခုဆိုဒီလိုဆွဲလိုက်တယ်တထောင်ပြီးပြီနောက်တထောင်ဆွဲမယ်ခဲ့နောက်တထောင်ကိုဆက်မသွားဘူးလားဆက်သွားပါတယ်ဗျာအဲ့အဲ့ဒါဖတ်တာပဲကွန်တက်ဖြစ်သွားပြီဆက်သွားပြီအဲ့ဒါကို तू ဆက်သွားပြီလို့ပြောတယ်ဒီမှာတွေ့တယ်မဟုတ်လားဆက်ရွေးဆိုတာသူတို့သုံးခုပေါင်းပြီးသွားပြီလို့ပြောတာတိုက်ဆံပြီးပြီဆုံမိပြီเนาะဒါတော့ဘာဖြစ်သွားလဲဒါကိုဖတ်တာလို့ခေါ်တယ်ဟာဆက်သွားမိပြီအချိန်စမိပြီเนาะအခုဒီနေ့ပဲဟာလာကဘာသမတ်ဝမန်နေမှာမတ်မှာတော့ချိုးဟိုကြာသွားပြီမဟုတ်လားလို့ကြာတော့ဟာနေပြီးတော့မှတခါတည်းဆက်ရောက်ကလေးနဲ့ဟေးတဲ့ငါတဲ့မောင်းကိုရောက်ပြီးတဲ့အဲ့ဒါကတည်းကဘာမြေကျိုးပြန်ပြီးတော့အခုဓာတ်ပုတ်လိုက်တော့ခုနလေးပဲကြည့်လိုက်ရတယ်လေအဲ့ဒါဖတ်တာပဲဟုတ်တယ်မဟုတ်လာဟိုဘက်ကရောဘကနေပြီးတော့အခုဂျိုတီးကကဘာဂျိုပြန်ပို့လိုက်တယ်လေဒါတော့ဟိုဘက်ကနေဒီဘက်နဲ့အဲ့ဒါဘာဖြစ်သွားလဲဖတ်တာဖြစ်သွားပါအဲစမိသွားပြီဖတ်တာဖြစ်ပြီဒါပဲအဲ့ဒါဖတ်တာဆိုဒီလိုပြောတာဟိုဘက်ဒီဘက်သူ့ရဲ့ချိတ်ဆက်တဲ့အစ်စ်တွေမိသွားတာအဲ့ဒါဖတ်တာပဲဒါတော့ဖတ်တာကနော်ဖြစ်လိုက်တာနဲ့တပြိုင်နက်နောက်ကဝေဒနာဆိုတာဒီအဆင်းပေါ်မှာမူတည်ပြီးတော့လာပြီးတော့ရက်ခတ်တယ်ဟောဒီအဆင်းကမျိုးလုံးကလာရက်ခတ်တယ်လာပြီးတော့အပေါ်ကြတော့ဒီအဆင်းကသူကြိုက်တာဆိုရင် तू ကဒီဖတ်တာကြောင့်မလို့နော်ဖြစ်တဲ့ဝေဒနာကဒီအဆင်းဟာ तू ကြက်ရင်ဒုက္ခဖြစ်မယ်ကြက်ရင်ဒုက္ခပါဗျာအဲ့ဒီအဆင်းဟာမကြက်ရင်ဒုက္ခပါဗျာမပါဒီပါဒါနေပြီးသွားရင်နော်ဥပ္ပခာဖြစ်ပါတယ်ဥပ္ပခာပေါ့နော်အတုခမတုခလို့လည်းအရှေ့ကခေါ်တယ်အတုခမတုခနော်အတုခအတုခပေါ့နော်အတုခဆိုတာဒုက္ခလည်းမဟုတ်ဘူးမကြိုက်တာလည်းမဟုတ်ဘူးအတုခဒီဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးဆိုတော့ကြားထဲမှာဒါတော့အဲ့ဒါလေးကိုပဲဥပ္ပခာတဲ့ဒုက္ခဘက်ကိုလည်းမပါဒုက္ခဘက်ကိုလည်းမပါဒါတော့အဲ့ဒီလိုမျိုးအာယုံဆွများသောအဖြစ်ဦးဇင်းတို့ဒီဟိုရင်လူတွေကဘာလဲဆိုရင်အမှတ်တမဲ့ပဲမြင်တော့မြင်လိုက်သလိုပဲနဲ့ပြန်စဉ်းစားတဲ့ခါကျရင်ဟာမေးအဲ့လမ်းလိုက်လမ်းမှာဘာတွေ့ခဲ့လားတယောက်ကမေးလိုက်တယ်အေးမျက်လုံးနဲ့တော့ရစ်ခနဲ့တော့အမှတ်တမဲ့မြင်လို့မြင်လိုက်တယ်သတိမထားလိုက်မိဘူးဆိုတော့မျက်လုံးနဲ့မှတော့ရစ်ခနဲ့ထင်မသွားဘူးလားထင်တော့ပါလေဗျာ။ကိုကနောက်ထပ်ဒါဘာလိမလဲ။ဘာလိမလဲလို့နောက်ထပ်အဲ့ဒါလိုတွေးသိစိတ်နဲ့ထပ်မကြည့်ရင်မသိဘူး။အဲရက်ခနဲ့ဆိုပဲပုံလေးပဲမျက်လုံးထဲမှာပေါ်သွားတယ်။နော်။အဲအဲ့ဒါမျိုးဖြစ်တဲ့အခါမျိုးဆိုရင်ဝေဒနာကကောင်းသလားမကောင်းသလားမထင်ရှားဘူး။အဲ့ဒါလိုမထင်ရှားတဲ့အချိန်ကျရင်ဥပ္ပခါဖြစ်သွားတာ။ဘာဖြစ်လဲဆိုတော့ဒီအပေါ်မှာကောင်းစိတ်လည်းမခံစားမိလိုက်ဘူး။မကောင်းနဲ့ဟိုရင်းလည်းမခံစားမိလိုက်ဘူး။ဒါကြောင့်မလို့နော်ဒီသူ့ရဲ့ခွင်းဆက်ကလေးကဒီနေရာမှာမျက်စိနဲ့အဆင်းလို့နော်သူတို့နှစ်ခုတိုက်ဆိုင်ရဲ့အမြင့်သေးစိတ်ဖြစ်တဲ့ဒီသုံးခုပေါင်းဆက်မိသွားတာကို triangle လို့ပေါင်းဆက်မိသွားတာကိုဆက်ဆက်မိသွားတာကိုဖတ်တာလို့ခေါ်တယ်ဆက်သွယ်မှုနော်ဆက်သွယ်မှုဆက်ဆက်မှုထိတွေ့မှုထိတယ်ဆိုတော့ဦးဇင်းတို့ဒီလိုလက်ကြီးထိတာပြောတာမဟုတ်အရာဝတ္ထုတွေကနန်ချင်းလက်ထိလို့ရတယ်ရုပ်ရုပ်ချင်းလက်ထိလို့ရတယ်ဥပမာနန်ချင်းထိတယ်ဆိုတာကထားပါတော့ကိုယ်တိုက်ရိုက်ထိတာမဟုတ်မျက်စိနဲ့မြင်လိုက်လို့နော်တန်ကြားလက်လို့ထိတာလည်းရှိတယ်မျက်စိနဲ့မြင်လို့ထိတာကတော့ထားပါတော့လူတယောက်ကတံမြာကြီးတွေခါတယ်အားရပါးရစားတယ်နေတို့စားမယ်မျက်လုံးကမြင်လိုက်တယ်မြင်လိုက်တော့ကိုပဇာတက်ဘလို့နေလဲတွေထွက်လာပါလေအဲ့ဒါဖတ်တာပဲအဲ့ဒါဖတ်တာခေါ်တယ်ကိုရဲ့ဘေးနာကိုခံဘေးနာဆိုပါစို့နော်လမ်းလျှောက်တဲ့ဒီပါခေါ်မလဲလူသွားဈေးညံလမ်းမှာဒီကွန်ကရစ်ခင်းထားတယ်အဲ့ကွန်ကရစ်ပေါ်ကနော်ဟိုတဲတွေကလည်းနည်းနည်းကျနေတယ်ဆိုပါစို့ဖနှက်ကတဲတွေကျတယ်အဲ့ဒါကိုလူတယောက်ကဒဲအိုးကိုတဲထည့်ပြီးတော့မှအဲ့ဒီတဲပေါ်မှာဒဲအိုးကိုရှက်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 နဲ့ဆွဲသွားမယ်နားကကြားလို့ရှိရင်ဘလို့နေလဲတော့ချိန်ပါပါတော့ချိန်တယ်အဲ့ဒါဖတ်တာခေါ်တယ်အဲ့ဒါဖတ်တာခေါ်တယ်ဖတ်တာတော့အကုန်ရှိတယ်เนาะအဲ့ဒါတော့ဒီကို့မှာခံစားမှုကချင်းပေါ်တာပဲဒီတန်ကြားတာနဲ့သွားချိန်တာเนาะတကယ်တမ်းစဉ်းစားကြည့်ပါလားဟိုမှာသွားဒေအိုးကိုဒီအင်္ဂလိပ်ပေါ်မှာเนาะလူသွားတဲ့ဈေးညံပေါ်ဆွဲတယ်
ချက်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 ဆိုတော့မြေရလို့သွားကျင်းတာသွားကျင်းတာဖြစ်အဲ့ဒါအဲ့ဒါဖတ်တာပဲဆိုတော့အဲ့ဒါလိုမျိုးကြားတဲ့အတန်မြင်တဲ့အတန်ကိုကြည့်ပြီးတော့မှနော်ကိုကဖြစ်တာဖြစ်တဲ့အခါကျတော့အဲ့ဒါလိုမျိုးအာယုံတစ်ခုကကိုယ့်စီကိုလာပြီးတော့ထိတွေ့တဲ့အာယုံတစ်ခုကကောင်းတဲ့အတန်ဆိုရင်နော်ဒီဖတ်တာကြောင့်မလို့ပေါ်လာတဲ့ဝေဒနာကလည်းတန်းပေါ်တာပဲအမှန်တော့ဒါကစာလိုပြောလို့တာခွ
ဒါတော့ဖတ်တာဖြစ်ဖတ်တာဆိုတာဆက်သွယ်မှုရရပြီဆိုတာနဲ့တပြိုင်နက်ခံစားမှုစေဝေဒနာဖြစ်တယ်အဲ့ဒီဝေဒနာကိုပြောချင်တာတခြားမဟုတ်ဘူးဝေဒနာဆိုရင်လူတွေကနော်နှစ်မျိုးစင်များသွားပြီဝေဒနာလို့စကားလုံးကိုသုံးရင် negative ကသုံးတယ်ဟာဒီလူတော့ဝေဒနာတွေခံစားနေရပြီဆိုအဲ့လိုအတန်ကြာရင်စိတ်ထဲဘလို့သိလိုက်လဲဒုက္ခဝေဒနာကိုဒုက္ခကိုရဒုက္ခကိုရည်စူးပြောနေတာအမှဝေဒနာမှာဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးဥပ္ပခါလည်းမဟုတ်ဘူး तू ကတုတဝံကသုံးခုလုံးတစ်ခုခုဒီအာယုံကိုအမိပြူပြီးတော့မှ तू ကပေါ်ပေးတာပဲအာယုံလာပြီးတော့ထင်တဲ့အပေါ်မှာမူတည်ပြီးတော့မှဝေဒနာက तू ကရှာလေးနဲ့တို့ကြည့်သလိုပဲဒါကတော့ခါရကွာဒါကတော့ချိုးတယ်ဒါကတော့မချင်းမချိုးပဲကွာရတာတိတ်တွေ့တာလည်းမဟုတ်ဘူးရေးတော့လိုက်သလိုပေါ့နော်တိတ်ပြီးတော့အချိုးချီဘာလို့နေလဲဆိုရင်ဘာမဟင်းရကွာအချိုးချင်းမပြောနဲ့ရေးတော့တဲ့အတိုင်းပဲဆိုတော့စိတ်ထဲမှာချိုးတယ်လည်းမတွေ့ဘူးချင်တယ်လည်းမတွေ့ဘူးငံတယ်လည်းမတွေ့ဘူးဟုတ်တယ်မဟုတ်လားပြန်ပါအဲ့ဒါဥပ္ပခါရသဘောပဲဒါတော့ဒီဝေဒနာဆိုတာဟာလာပြီးတော့ကိုယ်အဆင်းကမျက်လုံးမှာလာတွေ့တယ်ဆိုကြပါစို့เนาะတွေ့တဲ့အခါမှာကြိုက်တာလည်းမဟုတ်ဘူးမကြိုက်တာလည်းမဟုတ်ဘူးဆိုဥပ္ပခာသဘောဒါလည်းဝေဒနာပဲဒီအာယုံကိုခံစားပြီးတယ်လို့အဓိပ္ပာယ်ရှိတယ်ဝေဒနာဆိုတာဟာလာပြီးတော့တွေ့တဲ့အာယုံကို तू ကခံစားပြီးတယ်ခံစားပြီးတယ်ဆိုတာရှာလေးနဲ့ taste လုပ်ပေးလိုက်တယ်လို့ပဲစက်သလားချိုးသလားเนาะပေါ်ပေါ်ရှွတ်ရှွတ်ကြီးပဲလားဒီသုံးမျိုးလို့ပေါ့เนาะချိုးသလားခါသလားရည်လိုပဲလားဒီလိုဆန်းတက်ပြလိုက်တာဒါတော့အဲ့ဒီလိုမျိုးလာတဲ့အာယုံကိုခံစားကြည့်လိုက်တယ်ဟောဒါကတော့မကောင်းဘူးကွာဆိုဒုက္ခချင်းတဲ့ကိုထက်လိုက်ပေါ့ဒုက္ခအုပ်စုတဲ့ထက်လိုက်ပေါ့ဟာဒါလေးကကောင်းတယ်ဆိုဒုက္ခတဲ့ထက်လိုက်တာပဲဒါတော့ကောင်းတော့ခံစားခြင်းမကောင်းတော့ခံစားခြင်းမကောင်းမဆိုခံစားခြင်းလို့အဲ့ဒီလိုမျိုးသုံးခုထပ်ကွဲသွားတာနော်သုံးခုထပ်ကွဲသွားတယ်ဒါတော့ဝေဒနာဟာအကောင်းဆိုနှစ်မျိုးလုံးမကောင်းမဆိုသုံးမျိုးလုံးအကုန်လုံးခေါ်တာဒါတော့ဝေဒနာဟာကောင်းတာလို့လည်းပြောလို့မရဘူးမကောင်းဘူးလို့လည်းပြောလို့မရဘူးမကောင်းမဆိုးလို့လည်းပြောလို့မရဘူးလာတွေ့တဲ့အာယုံပေါ်မှာမူတည်တယ်။နော်လာတွေ့တဲ့အာယုံကိုအကြိုက်မကြက်ကိုရဲ့ကြိုက်ချင်းမကြိုက်ချင်းနဲ့လည်းမူတည်တယ်။လာတာနဲ့လည်းမဆိုင်ဘူး။နော်လာတာနဲ့လည်းမဆိုင်ဘူး။ဘာဖြစ်လို့လဲဆိုတော့နော်ဥစဉ်ဥပမာပြောပြမယ်။ကလေးတစ်ယောက်ကအမိခင်ကမွေးထားတယ်။နော် तू က down syndrome လေးဆိုတော့စကားမပြောနိုင်ရှာဘူးလမ်းသွားတော့လည်းတိတ်ကိုလည်းမကောင်းဘူး။နော်မျက်နှာလေးလည်းတိတဲ့အတိုင်းပေါ့သူမျက်နှာလေးကလေသူတို့ရဲ့လက္ခဏာအဲ့လိုဖြစ်တော့ဘေးကအများကြီးရတာမျက်စိထဲမှာဟိုတည်းမဖြစ်လာဘူးပေါ့နော်ဟောတနာတဲ့ဘက်ကကြည့်မယ်ဆိုလို့ရှင်လဲသူ့မှာဒုက္ခဘဝလေးနေနေရတယ်အဲလှလှပပကြည့်ကျင်တဲ့ပုံစံလေးကြည့်လဲဆိုရင်သူ့ပုံကြည့်ရတာကအယုတ်ဆိုးတယ်ပေါ့ဒါပေမဲ့ဘေးနားထိုင်နေတဲ့အမေကအဲ့ဒီသူ့သားမျက်နှာကြည့်ပြီးတော့ဘယ်တော့မှအယုတ်မဆိုးဘူးကဲဒါတော့အာယုံဟာကောင်းတာမကောင်းတာနဲ့ဆိုင်ရလားမဆိုင်ပါဘူးခင်ဗျာလက်ခံတာနဲ့လဲဆိုင်တယ်လေမအင်းကြတော့ကိုသားကြည့်တာမင်းသားလောက်ချောနေတာပဲကျန်တဲ့လူတာအဆင်မပြေတာကျန်တဲ့လူကတာကရုဏာဖြစ်လိုက်နော်အဆင်မပြေကိုသားလေးကြည့်ရတာဘာဖြစ်ပြေတော့ဒေါင်းတို့ပဲငါသားပဲမအင်းကြတော့အဲ့လိုကြည့်တာကြည့်လို့ကိုမွားနိုင်တယ်နော်အဲ့ဒါကြောင့်မလို့တခါတလေကြတော့မြင်လိုက်တဲ့အာယုံအဆင်ကလှတာမလှတာနဲ့မဆိုင်ဘူးလှလိုက်တဲ့အဆင်ကိုတွေးပြီးမဲ့လူကိုတွေးပြီးမဲ့လေကိုနဲ့ရန်သူဖြစ်တဲ့အခါတွေးရင်ဘလောက်ကြည့်ပဲလှအောင်စင်တာကိုစိတ်ထဲအရာဒေါသတွေဖြစ်တာပဲနော်ဒါကြောင့်လက်ခံမှုနဲ့လဲဆိုင်တယ်အာယုံကအဲ့တော့အဲ့ဒီအရာတွေကဘယ်မှာသွားကွဲလဲဟောဒီဝေဒနာမှာလာကွဲတာဒါကြောင့်မလို့ဝိပဿနာရှုတဲ့ခါတည်းမှာမြင်တယ်လို့ဆိုတဲ့အချိန်ခါလေးမှာဟောဒီတို့ဒီ၃ခုဆက်ဆက်နေတဲ့အချိန်ခါမှာအမှန်ရှုလို့မရသေးဘူးဘာဖြစ်လို့လဲဆိုတော့ဖြစ်တာအယမ်းမြန်တယ်ဖြစ်တာအယမ်းမြန်တော့၃ခုတိုက်ဆိုင်ပြီးဖတ်တာနေဝေဒနာချင်းချင်းကူးသွားတာချင်းချင်းရောက်သွားတာဥစဉ်အများအားပြောတဲ့ဒိုင်းကနေနဲ့တနတ်နဲ့အတန်ထွက်တဲ့အချိန်နဲ့မိပွင့်နဲ့မိကူထွက်တဲ့အချိန်ကအတူတူပဲကဲတိုင်းဆိုရင်ကမိကိုလည်းထွက်ပြီးသားမဟုတ်လားလို့တင်ပါဗျာမိကိုမိကလည်းပွင့်သွားတယ်မိကိုလည်းထွက်တယ်တိုင်းလိုလည်းအတတ်မိတယ်ကဲတိုင်းရဲ့မိပွင့်တာရဲ့မိကိုထွက်တာရဲ့ကဲဘသူနောက်ကြအတူတူပါဗျာအတူတူပဲဒါကြောင့်ဒီသုံးခုလည်းစုံပြီးရောဖတ်တာဖြစ်တယ်သုံးခုစုံဖတ်တာဖြစ်တယ်ဝေဒနာဖြစ်တယ်တခါတည်းဒီသုံးခုကတခါတည်းပေါင်းမိပြီးသားဖြစ်သွားတယ်ပေါင်းမိပြီးသားဖြစ်တော့ဘယ်မှာထင်ရှားတယ်လဲဆိုရင်မှတ်တဲ့လူကဟောဒီဒီနေရာကျမှလာမိတာနော်ဒီဒုက္ခဖြစ်တယ်ဒုက္ခဖြစ်တယ်ဆိုတော့ဟောစိတ်ထဲကနေပြီးတော့မြင်လိုက်တယ်ဆိုလို့ရှိရင်ဒါကြီးရလဲဘလို့ကြီးပဲဆိုဒုက္ခဒါဟုတ်တော့မလားဒ
ဒါလေးကတော့မစိုးဘူးလို့ကိုကိုသူ့စိတ်ထဲထည့်လို့ရှိရင်ဒါဒုက္ခဖြစ်သွားပြီနော်ဘာမှမသိညာမှမသိဆိုတော့ဥပ္ပခာဒါတော့နော်အဲ့ဒါကြတော့အဲ့ဒါတွေကိုဒီဒီကြိုက်ချင်းမကြိုက်ချင်းဆိုတာတွေမဖြစ်အောင်အဓိကတော့ဥပ္ပခာသိမပါပါဘူးဒီဒီနှစ်ခုကပဲကြိုက်ချင်းမကြိုက်ချင်းတွေကိုမရအောင်လို့စောစောကမြင်တဲ့အကိုပြန်ပြီးတော့ဒီဝေဒနာကိုရောက်ခါကျမှသူတို့ဆက်သွယ်မိတဲ့အကိုပြန်အာယုံပြုတ်ပြီးတော့မှမြင်တယ်မြင်တယ်မြင်တယ်ဆိုတာမနှောတဲ့ဖြစ်တော့မှတ်ရတာမျိုးလုံးနဲ့မြင်လိုက်တဲ့ရူပါယုံကဖြတ်ခနဲ့ဆိုပြီးသွားပြီမမီဘူးမမီဘူးပြီးတော့မှဒီဒီစက္ကဝဉ္ဇဉ်စက္ကဝဉ္ဇဉ်စိတ်ဆိုတဲ့သဘောတရားကသူကဥပ္ပခာဝေဒနာနဲ့ရှင်ပြီးတော့ဖြစ်တာဝေဒနာမှာကဒါတော့အောင်နာကြမှာ तू ကထင်ရှားတာဒုက္ခတို့ဒုက္ခတို့ဟာနော်ဒါကြောင့်ဒီဒုက္ခဒုက္ခကောင်းခြင်းမကောင်းခြင်းဆိုတော့ကိုယ့်ရဲ့စိတ်ခံစားမှုကအဲ့ကြမှာဖြစ်တဲ့ခါကျတော့မနှောရောက်သွားပြီအဲ့ဒီချိန်ကျတော့နော်မနှောဝิญဉ်ရောက်သွားပြီစက္ကဝิญဉ်စိတ်ကိုကြောစက္ကုတကားဘောက်ကဝင်လာပြီးတော့စက္ကဝิญဉ်စိတ်ဖြစ်အဲ့ဒါပြီးတော့နောက်ကနေ follow up လိုက်လာတယ်မနှောမှာဖြစ်တဲ့ witty စိတ်တွေ thought process တွေကတဆီပြီးတော့အများကြီးကတ်လိုက်လာတယ်အောက်ကိုရောက်လေရောက်လေရောက်လေပုံများလေလေပို့ပြီးတော့အာယုံခံစားမှုထင်ရှားလေလေနော်အဲ့ဒီလိုမျိုးအဲ့ဒါတော့အဲ့ဒီခါကျတော့ကိုကကြိုက်မကြိုက်ကအဲ့ဒီမှာပေါ်ပြီဆိုတော့အဲ့ဒီကြိုက်မကြိုက်တွေကိုဇက်တိုင်းမသွားအောင်လို့မြင်လိုက်တဲ့အရာကိုအာယုံကမိမိရဲ့မြင်လိုက်တဲ့မျိုးလုံးကနေဟိုဘက်ကမြင်နေတဲ့သူကိုယောက်ျားမိန်းမမိတ်ဆွေရန်သူမခွဲတော့ဘဲနဲ့ကိုယ်စိတ်ထဲမှာမြင်လိုက်တဲ့စက္ကုတကားဘောက်ကနေဝင်ပြီးတော့မနောတကားဘောက်ထိဝင်သွားပြီးပြီအဲ့ဒီအဆင်းယူပါယုံကလေးကိုပဲတည်တဲ့เนาะမြင်တယ်လို့မှတ်တာဟိုဘက်ကိုဆက်မကြည့်တော့เนาะဆက်ကြည့်လို့ကြိုက်တာတွေ့ရင်ဘာဖြစ်တော့မလဲတဏှာဖြစ်ပါပြီခင်ဗျာတဏှာလောဘဖြစ်ပြီမကြိုက်တာတွေ့ရင်ဒေါသဖြစ်ပြီဒေါသဖြစ်ပါခင်ဗျာဖြစ်ပြီအဲ့ဒါတော့အဲ့ဒီဟာကိုဖြစ်လက်တန်တော့လာမဲ့အဲ့ဒီဒီဂျာနာတွေပေါ့မယ်ဂျာနာအာကုသူတွေမဖြစ်အောင်လို့နော်အဆင်းကိုပဲဖန်မြင်လိုက်တာလို့ကိုပဲပြန်အာယုံပြုကိုယ်စိတ်ထဲမှာမြင်စိတ်ကလေးရှိတယ်ဒါပေမဲ့မြင်စိတ်ကိုမှတ်တာလားဆိုတော့အမှားတော့မြင်စိတ်ကိုဖန်ထားလို့တော့မရောက်မြင်စိတ်ကသူ့ဘာတူသူဖြစ်ပျောက်ပြီးသွားပြီသို့တော့မြင်ခြင်းကနေတဆင်းခံစားဖို့ကိုရောက်တော့မနှောတဲ့မှာအဲ့ဒီမြင်တဲ့အာယုံလေးထင်းနေတယ်စိတ်တိုက်ထင်းနေတာထင်းနေတယ်အဲ့ဒီမနှောတကားဘောက်ကနေဝင်လာတဲ့အာယုံလေးကြတော့မပျောက်ဘူးဗျာခိုင်မျက်လုံးမိတ်ထားလဲအဲ့ဒီမျက်လုံးထဲမှာမြင်မနေဘူးလားမြင်နေပါလေဗျာမြင်နေတာပဲအဲ့ဒီမြင်နေတဲ့မျက်လုံးထဲမှာအာယုံထဲမှာမြင်နေတဲ့ဟာကျတော့အတိတ်ဖြစ်သွားပြီ။နော်ဒါကြောင့်မလို့ဖြတ်ခနဲ့ဖြစ်တာပြစ်ဆုံးပါ။မျက်လုံးထဲမှာအရိတ်ထင်ပေါ်ကြံနေခဲ့တာကအတိတ်ဒါစောစောဟာကိုပြန်ပြီးတော့အရိတ်ထင်ကကြံရဲခဲ့တဲ့သဘော။အဲ့ဒီအရိတ်ကလေးကိုကိုကစက်တဲ့စဉ်းစားလို့ကြိုက်တယ်နဲ့စဉ်းစားရင်တဏ္ဏမကြိုက်တာနဲ့စဉ်းစားရင်ဒေါသ။ဒီကြိုက်ချင်းမကြိုက်ချင်းတွေကိုဆက်မဖြစ်အောင်လို့ဟောဒီမနှောထဲမှာကြံနေခဲ့တဲ့ပုံရိပ်ကိုလေမြင်နေဆိုပြီးတော့မှတ်နေတာ။မြင်စိတ်ကတော့သွားပြီးသားနော်။အာယုံထဲမှာကြံနေခဲ့အဲ့ဒီကြံတာနဲ့ပတ်သက်ပြီးတော့ဆက်မှတ်မတ်တော်ဟိုဒီတော့ဝေဒနာကြမှာမိတယ်များသောဖြင့်မှတ်တာတော့မြင်စိတ်ကိုမှတ်တယ်လို့ပြောပေမဲ့မြင်စိတ်ကြီးကတန်းလန်းကြီးရမနေဘူးเนาะတိုင်ကြီးလို့ဒီတိုင်းတိတိကြံမနေခဲ့ဘူးကြောက်တုံးကြီးလည်းမဟုတ်ဘူးเนาะစိတ်တဏှိယမှာသဘောတရားဖြစ်ပြီးရင်ပြစ်ထွက်သွားတာပဲပြစ်သွားပြီဆိုနောက်စိတ်တွေတန်းပေါ်တယ်ဒါတော့ဟိုဒီနောက်စိတ်တွေပေါ်လာတဲ့ခါမှာအထူးသဖြင့်ဟိုဒီဝေဒနာကြမှာเนาะယောဂီတွေတူတူငငါထင်ရှားတယ်ယောဂီမှမဟုတ်ပါဘူးတဘာဝပြောတာအဲ့ဒီခါကျတော့ဟိုဒီနေရာမှာလာပြီးတော့မှအထူးသဖြင့်မှတ်တယ်နော်ဝေဒနာလည်းရောက်ရောကောင်းခြင်းမကောင်းခြင်းကတိပြီနော်ကြိုက်ခြင်းမကြိုက်ခြင်းတိပြီရန်သူမိတ်ဆွေတိပြီတိတဲ့ခါကျတော့ခံစားမိဒုက္ခဖြစ်မဲ့ဒုက္ခဖြစ်မဲ့နော်ဒါတော့အဲ့ဒီဒုက္ခဒုက္ခနော်တဏှာနဲ့ဒေါသမဖြစ်ရအောင်လို့အဲ့ဒီနေရာမှာဒီမနောအာယုံမှာကြံပြီးတော့နေခဲ့တဲ့ပုံရိပ်ကိုအာယုံပြုပြီးတော့မှတ်ရတယ်ဒါတော့ကောင်းပြီအဲ့ဒါဝေဒနာပေါ့နော်ဒါတော့ဒါကရှုမှတ်ထားတဲ့ပတ်သက်လို့ပြောတာပါဒါတော့ကောင်းပြီစက္ခုတံဖတ်တစာဝေဒနာအမြင်နဲ့ဆက်၍ဖြစ်သောဝေဒနာနော်ဒါကမြန်မာလိုချောအောင်လို့ပြန်ထားတာအမြင်နဲ့ဆက်ရဖြစ်တော့ဝေဒနာနော်သောဒ္ဓတံပတ္တဇာဝေဒနာဒါတော့တံဖတ္တကဖတ္တပါပဲဖတ္တလေးတစ်လုံးတိုးတာပဲရှိတယ်စက္ခုတံဖတ္တဇာစက္ခုကမျက်စိစက္ခုအကြည့်တံဖတ္တကဆက်သွဲတာထိတာတွေ့တာ contact ဖြစ်တာဇာသူတို့ထိတွေ့တဲ့အတွက်ကြောင့်ဖြစ်ပေါ်လာတာကဖြစ်ပေါ်လာသောဝေဒနာကခံစားမှုဒါတော့မျက်စိနဲ့အဆင်းအာယုံနဲ့ထိတွေ့မှုကြောင့်ဖြစ်ပေါ်လာသောခံစားမှုဆိုတော့သိရှည်လွန်းသွားပြီဟုတ်တော့မလားတိတ်ရှည်လွန်သွားပြီဒါကြောင့်မှတ်လို့လွယ်အောင်လို့မျက်စိနဲ့ဆက်ရဖြစ်သောဝေဒနာဆိုရင်တလောက်ဆုံးလုံလောက်ပြီနော်မျက်စိကနေအဆင်းကမျက်စိကနေဝင်လာတာကိုဒါတော့မျက်စိနဲ့ဆက်ပြီးတော့ဖြစ်တဲ့ဝေဒနာနားနဲ့ဆက်တဲ့ဖြစ်တဲ့ဝေဒနာနော်ဒါတော့အဲ့ဆက်ရဆိုတဲ့ဟာကဖတ်တာသဘောပြောတာနော်နော်ဆက်ရဖြစ်သောဆိုတာဖတ်တာဇာဒါလေးပဲတန်ဖတ်တာဇာကဆက်ရဖြစ်သောနော်ဒီဟာလေးကိုဒါတော့ဒါကတော့နည်းနည်းစကားလုံးလေးလေ့လာတာပေါ့နော်ကောင်းပြီဒါတော့အဲ့ဒါလေးကိုပဲထပ်ပြီးတော့ဒီ6ခုကိုထပ်ပြောပါမယ်။နော်စက္ခုတံဖတ္တဇာဝေဒနာမျက်အမြင်နဲ့ဆက်၍ဖြစ်သောဝေဒနာနော်ပါဠိကတော့မျက်စိနဲ့ဆက်၍ဖြစ်သောဝေဒနာသောတတံဖတ္တဇာဝေဒနာအကြာနဲ့ဆက်၍ဖြစ်သောဝေဒနာခုနပြောတဲ့ကြာခြင်းနဲ့ဆက်၍လည်းပဲဒီလိုပဲဝေဒနာဖြစ်တယ်
Gana tamfata za vedana, gana dabo tamfata za dabo, sa dabo vedana dabo. Tajong gana tamfata za vedana, the lulu palade. Nan shu mune sa yu pshido vedana. Zengwa tamfata za vedana. Sa mune sa yu pshido vedana, malu lue anglo, no? Zengwa ra man shia. Shia. Shia su vi me.ဒီမှာစားတဲ့ခါကျတော့ရှားကအရသာတိတာကိုတိသွားတာအဲ့ဒီရသာလေးနဲ့ပတ်သက်ပြီးတော့မှနော်ဖြစ်လာတဲ့ဝေဒနာဟောဒီဝေဒနာအဲ့ဒီအရသာလေးကကောင်းတယ်မကောင်းဘူးမှာဖြစ်လာတဲ့ဝေဒနာဒါကြောင့်မလို့မှတ်တဲ့ခါကျတော့ဒီစားတယ်လို့ပဲသုံးလိုက်တယ်နော်အဲသူတိုင်းဆိုတော့ရှားနေဆက်ပြီးဖြစ်သောဝေဒနာဆိုရင်လည်းမှန်တယ်နော်ရှားနေဆက်ပြီးဖြစ်သောဝေဒနာဆိုရင်လည်းမှန်ပါတယ်ဒီမှာတော့သူဘာသာပြန်ထားတာတော့စားမှုနဲ့ဆက်ပြီးဖြစ်သောဝေဒနာကာယတာနော်ကိုနှစ်ဆက်ရဖြစ်သောဝေဒနာဒါလေးတွေစကလုံးလှည့်သုံးလို့ရပါတယ်သူကတော့အာယုံကိုအဓိကထားပြောတယ်အပြင်ကဝင်လာတဲ့အာယုံနောက်တစ်ခုကမနောတံဖတ်တဇာဝေဒနာနော်သူကတိမှုနှစ်ဆက်ရဖြစ်သောဝေဒနာသူတိုင်းဆိုတော့မနောစိတ်နှစ်ဆက်ရဖြစ်သောဝေဒနာလို့ဒီလိုလဲပြန်ရင်မှန်ပါတယ်ဒါတော့အမြင်နဲ့ဆက်ပြီးတော့ဖြစ်တဲ့ဝေဒနာအကြာနဲ့ဆက်ရဖြစ်သောဝေဒနာနာရှုမှုနှစ်ဆက်ရဖြစ်သောဝေဒနာဒီနည်းအနတ်နဲ့ဆက်ရဖြစ်သောဝေဒနာနော်နောက်နံပါတ်၄ကစားမှုနဲ့ဆက်ရဖြစ်သောဝေဒနာနံပါတ်၆ထိမှုနဲ့ဆက်ရဖြစ်သောဝေဒနာနံပါတ်၅ထိမှုနဲ့ဆက်ရဖြစ်သောဝေဒနာနံပါတ်၆တိမှုနဲ့ဆက်ရဖြစ်သောဝေဒနာလို့ဝေဒနာဘယ်နှမျိုးလဲ6မျိုးပါဗျာ6မျိုးဆိုတော့တို့ဝင်ပေါက်တွေကမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဒါအဲ့ဒါဥပ္ပဒွါရ6ပါးခေါ်တယ်ဒါတော့အဲ့ဒီမှာဝင်လာတဲ့အဆင်းကမျက်စိကနေဝင်လာတယ်အတန်းကနားကဝင်လာမယ်အနှံ့ကနှာခေါင်းကဝင်လာတယ်အရသာကရှာကနေတဆင့်ဝင်လာတယ်ထိတွေ့မှုကကိုကာယနဲ့ဆက်ပြီးတော့ဝင်တယ်เนาะတိမှုကြတော့မနောတကားပေါက်ဘဝင်တကားပေါက်ကနေဝင်လာတယ်အဲ့ဒီဝင်တဲ့ခါဒီမှာဝင်လာပြီးလို့အပြင်ဘက်ကနေအတွင်းဘက်ကနေဆက်မိပြီးဆိုရင်ဖတ်နေတိမှုကပါသွားပြီးသားเนาะဒါတော့အဲ့ဒီခါမှာခံစားမှုဖြစ်တယ်ဖြစ်တော့ဝေဒနာရဲ့နောက်ဖတ်တာရဲ့နောက်မှာဒုက္ခတော်လကောင်ဒုက္ခတော်လကောင်ဥပ္ပခါတော်လကောင်ဝေဒနာ3မျိုးတည်း2မျိုးမျိုးဖြစ်တယ်အဲ့ဒီဝေဒနာ3မျိုးဖြစ်တာကိုဝေဒနာဖြစ်တယ်လို့ခေါ်တာဘာဖြစ်တာလဲဝေဒနာဖြစ်တယ်ခေါ်ပါတယ်ဗျာအေးအဲ့ဒါကိုပဲဝေဒနာခန္ဓာလို့ခေါ်တာနော်ပစ္စုပန်တဲ့တဲ့မှာဖြစ်တယ်ဝေဒနာခန္ဓာဆိုသူ့ကိုပြောတာကောင်းပြီအဲ့ဒါတော့ဒါလောက်ဆိုရင်တော်ကြပါစို့ဗျာရှေ့ကိုဆက်ပြီးတော့မှဖတ်ကြအောင်ဆိုနော်ဒါလေးတစ်ခုပဲရင်ဖတ်ပေးပါဒီတချောင်းလေးပဲဒီမှာဗျာဝေဒနာ18ပါဆိုခဲ့ပြီးတော့အထက်ပါ6ပါးကိုဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပိခဝေဒနာဤ3ပါးအဖြစ်မြောက်ပွားလျင်18ပါးဖြစ်၏6အမြောက်38ဟုတ်ပြီဆိုတော့အပေါ်မှာကဝေဒနာ6မျိုးရပြီပေါ့နော်သူပါဠိတိုင်းပြောမယ်ဆိုရင်တော့စက္ခုတံဖတ်တဇာဝေဒနာသောတတံဖတ်တဇာဝေဒနာကာဏတံဖတ်တဇာဝေဒနာဇိဝါတံဖတ်တဇာဝေဒနာကာယတံဖတ်တဇာဝေဒနာမနောတံဖတ်တဇာဝေဒနာဆိုရကြလားမသိဘူး။ကဲဟိုတဲ့ငါနေပြီးတော့မှစာရဖတ်နေစုပေါင်းပြီးတော့ဆိုကြည့်စမ်းပါ။ဘာဖြစ်လဲလဲဆိုတော့နောက်ဟိုနောက်ကြလို့ရှိရင်အဲ့ဒါတွေပြန်ပါမှာမကြောက်။နော်စက္ခုတံဖတ်တဇာဝေဒနာစက္ခုတံဖတ်တဇာဝေဒနာဒီတိုင်းမဲ့တော့ဟုတ်ကဲ့တံဖတ်တဇာတံဖတ်တဇာဝေဒနာဟုတ်ပြီကာယတံဖတ်တဇာဝေဒနာစိန်ဝါတံဖတ်တဇာဝေဒနာကာယတံဖတ်တဇာဝေဒနာမနောတံဖတ်တဇာဝေဒနာအဲဟုတ်ပြီဒါပါဠိလေးတွေအဲ့လိုလေ့လာ तू ပဲရှိတာပဲကျန်တဲ့စကားလုံးတွေက तू လောက်မရှိတော့ဘူးဒါတော့ तू ကပါဠိပါဠိချင်းပဲဟောဗမာလူပြောရတာကစကားလုံးတွေအဓိပ္ပာယ်ကြီးကပြန်ရှင်းနေတော့ तू ပါဠိလေးတိုင်းသုံးတာပိုကောင်းတယ်ဒါကြောင့်ဥစဉ်စကားလုံးတွေခွဲစိတ်ပေးတာခွဲစိတ်လိုက်တော့ဒါလေးအဓိပ္ပာယ်သိသွားရင်ပြီးပြီလေဟောဒါစကုတံဖတ်တဇာဝေဒနာဆိုတာမျက်စိနဲ့အဆင်းနဲ့တိုက်ဆိုင်လို့ဖြစ်ပေါ်လာတဲ့ဝေဒနာပြောတာပဲလိုပေါ့နော်တောတကြတော့အတန်နဲ့တိုက်ဆိုင်လို့ဖြစ်တဲ့ဝေဒနာခန္ဓာတံဖတ်တဇာဝေဒနာအနံ့နဲ့နှာခေါင်းနဲ့တိုက်ဆိုင်ဖြစ်ပေါ်လာတဲ့ဝေဒနာဇိဝါတံဖတ်တဇာဝေဒနာအဲအရသာနဲ့ရှာနေတိုက်ထိတွေ့မိတဲ့အခါတိုက်မိတဲ့အခါမှာဖြစ်တဲ့ဝေဒနာကာယတံဖတ်တဇာဝေဒနာခန္ဓာကိုယ်အကြီးတဲ့နဲ့အပြင်ဘက်ကနော်ဖုတ်ရပါယုံနဲ့ထိတွေ့တဲ့အခါမှာအဲဖြစ်တဲ့ဝေဒနာမနောတံဖတ်တဇာဝေဒနာတွေးပြီးတော့သိစရာအာယုံရဲ့မနောရဲ့နှစ်ခုတိုက်ဆိုင်လို့သိတဲ့ဝိသိမှုဖြစ်တဲ့ဝေဒနာသိလို့ဖြစ်တဲ့ဝေဒနာလို့ဒါလိုလေးတည်သွားရင်ပါဠိတိုင်းသုံးရတာပိုကောင်းတယ်နော်ပါဠိလေးလေ့လာပြီးသားဖြစ်တာပေါ့အဲ့ဒီ6ပါးကအခြေခံပေါ့ဗျာ
အဲ့ဒီ6ပါးကအခြေခံဆိုတော့ဒါကဝေဒနာတက်တက်ပဲရှိသေးတယ်တွေ့တယ်မလားအခုဝေဒနာပဲပြောတာကောင်းတယ်ဆိုတဲ့ပါရဲ့လားပါပါဘူးခင်ဗျာမပါသေးဘူးသူက pure feeling ပဲရှိသေးတယ်နော် pure sensation ပဲရှိသေးတယ်ဘာမှမပါသေးဘူးရေလိုပဲနော်အထက်ကိုအချိုလည်းမထည့်ရသေးဘူးအချင်းလည်းမထည့်ရသေးဘူးအငန်းလည်းမထည့်သေးဘူးရေကိုတောက်ကြည့်ဒီတိုင်းပဲ blah ပဲ plain ပဲနော်ဒါကိုပြောတာဝေဒနာပဲဒါတော့ကောင်းပြီဒါတော့မျက်စိနားနာလျှာကိုကနေပြီးတော့မှဝေဒနာ6ပိုးဝင်လာတဲ့ခါမှာအဲ့ဒီဝင်လာတဲ့6ပါးကကောင်းတယ်ဆိုးတယ်မကောင်းမဆိုးရယ်လို့မပါသေးတာဖြစ်တဲ့အတွက်ကြောင့်မလို့ဒါတော့နောက်မှ तू ကဖြစ်လာနိုင်တဲ့ဖြစ်နိုင်ခြေကဒုက္ခတော်၎င်းဒုက္ခတော်၎င်းဥပ္ပခါတော်၎င်းဆိုတော့ဖြစ်နိုင်ခြေကဘယ်နှပါပေါ်လာလဲ3ပါးပါဗျာ3ပါးဒါတော့ကောင်းပြီမျက်စိနဲ့ပိုင်လဲမျက်စိနဲ့ပတ်သက်လို့3ခုနားနဲ့ပတ်သက်လို့3ခုနှာခေါင်းနဲ့ပတ်သက်လို့3ခုရှာနဲ့ပတ်သက်လို့3ခုကိုယ်နဲ့ပတ်သက်လို့3ခုစိတ်နဲ့ပတ်သက်လို့3ခုဒါတော့တစ်ခုတစ်ခုမှာ3ခု3ခုစီပွားတယ်ဆိုတော့6 3 4 7ပါဗျာ78ပါဖြစ်သွားပြီเนาะအဲ့ဒါလေးမှတ်ထားเนาะတစ်စင့်တစ်စင့်တစ်စင့်တက်သွားပြီဝေဒနာကသူ့ကြီးပဲဆိုတော့တဘာတယ်လို့မှတ်ထားเนาะသူ့ကြီးပဲဆိုတော့တဘာတယ်ပဲရှိတာเนาะဘာလဲဆိုအာယုံကိုခံစားတတ်တဲ့သဘောတရားဘာတယ်လဲအယုံကိုခံစားတဲ့သဘောတရားပါပဲဒါလေးပဲဒါလေးပဲ that's it ဒါလေးကဝေဒနာပဲနော်အာယုံကမျက်လုံးကလည်းဝင်မယ်နားဝင်မယ်နှာခေါင်းဝင်မယ်ရှားကဝင်မယ်ကိုယ်နဲ့ဝင်မယ်စိတ်ထဲတွေးဝင်မယ်နော် तू ဒွါရ6ပါတပား6ပေါတိုက်ဆိုင်တာနေဝင်လာလိမ့်မယ်ဒါတော့ဝင်လာတဲ့အာယုံကို तू ကခံစားပြလိုက်မယ်ဒါပဲ तू တောင်းကသူ့မှာကဟော तू နဲ့ဆိုင်တာပဲ तू လုပ်တယ်နော် तू နဲ့မဆိုင်တာ तू မလုပ်ဘူးအတန်လာတဲ့ तू နဲ့ဟောရဲပေါ့နော်အဲအဲထပါတော့ဟိုတခြားအာယုံတွေတခြားကိစ္စတွေဆိုရင် तू မလုပ်ဘူးသူကိစ္စလေးပဲသူလုပ်တယ်ဒါတော့ဝေဒနာဆိုတာပေါ်လာတဲ့အာယုံကိုနော်ကောင်းတယ်မကောင်းဘူးစသည်ခံစားပေးရတယ်စစ်ပေးရတယ်ဒါကဘယ်လိုလဲနော်အဲ့လိုလိုမျိုးစစ်ပေးတဲ့အာယုံကိုခံစားပေးရတယ်သဘောတရားလက္ခဏာကဝေဒနာရဲ့အလုံးဒါကသူ့ရဲ့မူရဲ့အလုံးသူ့ရဲ့ဟိုလက်ဟိုတဲ့ပေါ့နော်ဟိုပရမတ်သဘောရဲ့လက္ခဏာနော်ဝေဒပရမတ်သဘောလက္ခဏာဒါတော့ကောင်းပြီအဲ့တော့အာယုံနဲ့ဓွာရုံနဲ့ဒုက္ခဝေဒနာမကောင်းမှုဒုက္ခဝေဒနာကောင်းမကောင်းကြားရဲမှာဆိုအာဒုက္ခမဒုက္ခဝေဒနာဆိုတာကနောက်မှပေါ်တယ်ပေါ်တဲ့အတွက်ကြောင့်မလို့စောစောကဝေဒနာ6ပါးကိုတစ်မျိုးတစ်မျိုးเนาะမျက်စိနားနာလျှာကိုစိတ်မှာတစ်ခုစီတစ်ခုစီမှာ3မျိုးစီပေါ်လာနေတာဖြစ်တဲ့အတွက်ကြောင့်မလို့6နဲ့အဲဝေဒနာ6ပါးကိုနောက်ထပ်ပေါ်လာနေတဲ့အကောင်းတာရဲ့ဆိုးတာရဲ့မကောင်းမှုဆိုးရဲ့ဒုက္ခဒုက္ခဥပ္ပခာနဲ့3ပါးနဲ့မြောက်တော့6 3 4 78ပါးရှိသွားပြီတခါအဲ့ဒီ78ပါးကိုနောက်ထပ်ထပ်ပြီးတော့မှမြောက်လိုက်အောင်မယ်ဒါဒီအပိုက်ကလေးကိုဖတ်ပြပါဗျာဝေဒနာ54ပါးအထက်ပါဝေဒနာ78ပါးကိုအတိတ်ကာလ၌ခံစားခဲ့ဘူးသောဝေဒနာ78ပါးယခုပစ္စုပ္ပန်၌ခံစားနေစေဝေဒနာ78ပါးအနာဂတ်ကာလ၌ခံစားသက်တမ်းသောဝေဒနာ78ပါးဤသို့ကာလ3ပါးဖြင့်မြောက်လျင်54ပါးရာဤဆက်ရှိအမြောက်3ညီမကြီး54ဒါမြောက်တစ်ဆင့်တစ်ဆင့်မြောက်သွားတာပေါ့နော်အထက်ကိုတိုးတိုးသွားတယ်ဒါတော့ကောင်းပြီဝေဒနာကလည်းပဲအတိတ်ကဖြစ်ခဲ့တဲ့ဝေဒနာလောလောဆယ်ပစ္စုပန်ဖြစ်တဲ့ဝေဒနာပြီးတော့နောက်အနာဂတ်မှာဖြစ်လာလက်တန်သောဝေဒနာလို့ဝေဒနာအမျိုးအစား3မျိုးရှိတယ်နော်ဒါတော့ဝေဒနာမျိုးအစား3မျိုးရှိတဲ့ခါကျတော့စောစောကမြောက်ထားလို့ရတဲ့78ပါးမှာနောက်ထပ်ကာလ3မျိုးပေါ့နော်အဲ့ဒါနဲ့ဆက်ပြီးတော့မြောက်ပွားရတယ်နော်ဝေဒနာရဲ့ကွဲပုံနေဆိုအဲ့ဒါပဲဝေဒနာခန္ဓာဆိုအဲ့ဒါကိုပြောနေတာခန္ဓာဆိုတာကเนาะသဘောတရားကိုဝေဒနာရဲ့သဘောတရားဖြစ်နေတဲ့မြောက်ကိုစုလိုက်တာညံထဲမှာเนาะအော်ဝေဒနာကဒီလိုတွေကွဲပါလားအခုကွဲပုံတွေပြောတာခန္ဓာဘာကြောင့်ခန္ဓာလို့သုံးတယ်လဲဆိုတာသိစေချင်လို့ဒါတော့ဝေဒနာသူ့ကြီးပဲကြတော့တခုတည်းဟုတ်တယ်မဟုတ်လားပါဗျာအဲတခုကြီးတခုတည်းကနေစပွားလာတာဒါတော့ပွားလိုက်တော့ဒွါရ6ပါးရှိတော့အဲဒွါရ6ပါးရှိတော့ဝေဒနာ6ပါးစအခြေခံတက်လိုက်တာ base ပဲတော့ primary feeling ခေါ်ပါစို့primary ကဒီကနေလာတာသူ primary feeling သို့မဟုတ် base ပဲဆိုပါဆိုအဲ base က6မျိုးရှိတယ်6မျိုးရှိတော့အဲ့ဒီမှာမျက်စိနားနာလျှာကိုစိတ်ကနေဝင်လာတော့ base က6မျိုးဒါတော့အကောင်းအဆိုးရမကောင်းမဆိုးရ3ခုမြောက်လိုက်တော့6 3 4 7အဲ့7ကလည်းပဲเนาะကာလအချိန်ကာလနဲ့ခွဲတော့အတိတ်တုန်းကလည်းဒီ78ပါဖြစ်ဘူးလေလောလောဆယ်လည်းခု78ပါဒီဝေဒနာသဘောတရားတွေဖြစ်တော့နောင်လည်းပဲအာယုံဓာတ်တိုက်ဆိုင်နေဆိုရင်ဒီ78မျိုးပဲဖြစ်မှာပဲဆိုတော့ဝေဒနာတွေကကာလအပြင်လည်းကွဲမသွားဘူးလားကွဲသွားတဲ့ခါကျတော့78ကိုတခါနောက်ထပ်အဲ78ကိုကာလာ3မှာနေထပ်မြောက်ရတယ်အဲဒါကြောင့်78 3 54တဲ့ခိုင်ဒါတော့ဝေဒနာမျိုးစားတခုကွဲတာတွေအောက်ကိုဖြာထွက်ဖြာကွဲကွဲသွားတယ်တွေ့ပြီနော်ရှင်းပါဗျာတွေ့ပြီအဲ့ဒါအဲ့ဒါလိုကြီးအကွဲတွေတိကကြမှာဩဝေဒနာဒီလိုမျိုးစားတွေကွဲလို့ဉာဏ်ထဲမှာစိတ်ထဲမှာအာယုံထဲမှာပေါင်းလိုက်တာကိုခန္ဓာလို့ခေါ်တာပါလားခန္ဓာဆိုတာအစုလေ group လေခန္ဓာဆိုတာ group ပြောတာ aggregate သုံးမ group
နော်ဒါတော့ blue group ဖြစ်တယ်လို့ဆိုဇဘဘုံသဲဘုံလို့မဟုတ်ဘူးဆိုတာပြောခဲ့ပြီးသားအာယုန်ထဲမှာ7မျိုးနဲ့ပေါ်လာတဲ့အားအမျိုးအစားကွဲပုံကနော်အတေအနာကပိစုတ်ပန်းပြီးတော့မှအစ္ဆတဗိဒ္ဓနော်အောလာဒီကတုကုမဟိနာပိနိဒဒူရအာတနာဆိုပြီးတော့မှကွဲတယ်အတေရဲ့အနာကရဲ့ပိစုတ်ပန်းရဲ့ပြီးတော့မှအတွင်းရဲ့အပြင်ရဲ့ပြီးတော့မှနော်အောလာဒီကတုကုမဆိုတော့အောလာဒီကဆိုတာဂျန်တနာရဲ့တုကုမနုညံနာရဲ့နော်ဒူရဆိုတာဝေဒာရဲ့အာတနာနိဒာရဲ့ဟိနာဆိုတာကနေနာရဲ့ပိနိဒကကောင်းနာရဲ့အဲ့ဒီလိုလိုမျိုးအကောင်းအဆိုးအနီးအဝေးအတွင်းအပြင်နော်ပြီးတော့မှအကျန်အနုပြီးတော့မှကာလာ3ပါစသည်ဖြင့်အမျိုးအစား7မျိုးကွဲသွားတယ်အဲ့တော့ကွဲသမျှတွေအကုန်လုံးအော်ဒီလိုတွေကွဲတယ်ဆိုတာစိတ်ထဲအာရုံနဲ့မှညံနဲ့မှပြန်စူးပြီးတော့မှဒါကိုဝေဒနေခန္ဓာလို့ခေါ်ပါအဲ့ဒါဝေဒနေခန္ဓာပဲဒါပေမဲ့အဓိကကဒီပိစုတ်ပံဝေဒနာကအဓိကနော်ကွဲတာတွေဖြစ်တယ်ဆိုတာကတော့သဘောတရားအနေနဲ့လေ့လာတယ်ကောင်းပြီကာလာ3ပါနဲ့မြောက်ပွားလို့ကွဲပုံသိပြီးတော့နောက်ထပ်အဲ့ဒီကာလာ3ပါနဲ့မြောက်လို့ရတယ်53ပါကိုအတွင်းအပြင်2ပါနဲ့ထပ်မြောက်အောင်ပဲခဲ့ဒါလေးတော့ဖတ်လိုက်ပါအောင်ညာဝေဒနာ108ပါအထက်ပါဝေဒနာ54ပါကိုအစ္ဆတတတံအစ္ဆတတန်တံအစ္ဆတတန်တံမိမိခံစားမှု54ပါမဟိတတန်တံသူတပါးခံစားမှု54ပါဤသို့အစ္ဆတမဟိတအားဖြင့်ပေါင်းလိုက်လျင်ဝေဒနာပေါင်း108ပါအကျယ်ပွား၏ဤဒီကိုဝေဒနာစေတရားရှိဟုဆိုပေသည်အဲဒါပဲเนาะပိကတ်မှာဝေဒနာပေါင်းဘယ်လောက်တွေ့လဲရနိုင်တယ်မြတ်တရားရှိပါဗျာတရားရှိပါမှတ်ထားเนาะဝေဒနာစေတရားရှိတဲ့เนาะဝေဒနာကိုစစ်ဆိုတာကလိုက်စစ်လိုက်တာเนาะ analyze လုပ်လိုက်တာပဲ analyze လုပ်လိုက်တော့ဝေဒနာပေါင်းထွက်လာတာဟာတရားနဲ့ရှိပါထွက်တယ်တဲ့စစ်စစ်ဆေးလိုက်တဲ့အခါမှာပေါ့เนาะဒါတော့ဒီနေရာမှာစောစောတုန်းကကာလာ3ပါးနဲ့မြောက်လို့ရတဲ့54ပါးကเนาะဒါတော့ခန္ဓာလူတွေရဲ့သဘာဝနဲ့ကြည့်လိုက်တော့ကိုယ့်ရဲ့အတွင်းတဏ္ဍာမှာဖြစ်တာလဲ54ပါးရှိတယ်။ကိုမှတဘာအပြင်ဘက်ကပုံကိုယ်တွေဖြစ်တာလဲဒီ54ပါးဆိုတော့အတွင်းနဲ့အပြင်နှစ်ခုကွဲမသွားပြန်ဘူးလား။ကွဲပါပါလေခင်ဗျာ။ကွဲသွားပြန်တယ်။အတွင်းအပြင်နှစ်ခုကွဲသွားတဲ့အတွက်ကြောင့်မလို့အစ္ဆတတဏ္ဍာဆိုတော့မိမိရဲ့ခန္ဓာကိုယ်မှာဖြစ်တဲ့ဟာ54ပါး။မိမိမှာတဘာအခြားသောပုံကိုယ်တွေအပြင်ဘက်ကပုံကိုယ်တွေမှာဖြစ်တဲ့ဗိဒ္ဓတဏ္ဍာမှာဖြစ်တာက54ပါး။ဒါတော့အတွင်း54အပြင်54နှစ်ခုထပ်မြောက်လိုက်တော့54/108ဖြစ်သွားပါတယ်ဒါတော့အဲ့ဒီ108ပါးကဒါဝေဒနာကိုအကျယ်ပွားပြတာเนาะဘယ်လောက်ထိကွဲတယ်လဲဆိုတာကိုဒါတော့ဝေဒနာကိုစစ်စစ်လိုက်တဲ့အခါအားလုံးပုတ်ထွက်တယ်လေ108ပါပါဒါဝေဒနာစစ်108တဲ့အဲ့ဒီလိုမျိုးကွဲပြားလှတဲ့ဝေဒနာပေါင်း108ပါးကိုဒါလောကီအကုန်စဉ်းစားစရာမလိုပါဘူးဒါအခုကလေ့လာတဲ့အနေနဲ့ဟောတဲ့လောက်တာเนาะအာယုံပြရမယ်အဲ့ဒါကိုပဲအမိအောင်ဖမ်းရမယ်ဒါတွေကတော့နောက်ပိုင်းကျတော့အထုံမှုကြာလာလို့ရင့်ကျက်လာတဲ့ခါမျိုးတွေကြမှာအလိုလိုသဘာဝနဲ့စိတ်ထဲမှာကိုယ့်ရဲ့အထုံမှုညာရင့်တန်ရင်သူ့ရဲ့လိလမှုတွေကပြန်ပေါ်တာစင်ကျင်မိတတ်တယ်တခါတလေခေါင်းနဲ့ဗျက်ခနဲ့ပေါ်လာတတ်တယ်တခါတလေကျတော့လည်းပဲသွားပြီးတော့မှတိုက်ဆိုင်မှုတတ်တယ်ပေါ့လေကိုအထုံမှုလေးတွေနဲ့တွေ့တာလေးတွေနဲ့အထုံလို့တွေ့ခဲ့ရတာနဲ့စာထဲမှာသင်ကြားနားလည်ထားတာလေးတွေနဲ့အဲ့လိုလိုလည်းသွားပြီးတော့စင်ကျင်မိတတ်တယ်နော်ဒါအနုမာနဒါတော့ကောင်းပြီအခုအလုံးပေါင်းဝေဒနာဘယ်နှပါလဲ108ပါပါဗျာကောင်းပြီအဲ့ဒါတော့အပေါ်လေးကိုထပ်သွားမယ်နော်မိမိပထမဆုံးဖြစ်လိုက်ခန္ဓာအဲဝေဒနာကမျက်စိနာနာလျာကိုယ်စိတ်ဆိုတော့အဲ့ဒီမှာအခြေခံတော့ဝေဒနာဘယ်နှပါရမလဲ6ပါပါဗျာ6ပါအဲ့ဒီ6ပါဝေဒနာ6ပါကိုဒုက္ခဒုက္ခဥပ္ပခာဆိုတော့နော်ဝေဒနာအမျိုးအစား3မျိုးနဲ့ထပ်မြောက်လာလို့ရှိရင်ဘယ်နှပါဖြစ်သွားမလဲ7ပါပါဗျာအဲ့ဒီ78ပါကိုနော်ကာလာ3ပါခေါ်တာပေါ့အတိတ်အနာကပိစုတ်ပံအတိတ်တုန်းကလည်းဖြစ်ခဲ့တယ်ပိစုတ်ပံဖြစ်ဆက်အနာကမှာဖြစ်လက်တဲ့ကာလာ3မျိုးနဲ့တခါ78ကို3မျိုးနဲ့ကာလာ3မျိုးနဲ့ထမ်းမြောက်ရင်ဘယ်နှပါရမလဲ54ပါပါဗျာထို54ပါကိုမိမိတဏ္ဍာသူတို့ဘာတဏ္ဍာအတွင်းပြင်းနဲ့2မျိုးနဲ့တဏ္ဍာ2မျိုးကွဲမှုနဲ့ထမ်းမြောက်တော့108ပါပါဗျာဝေဒနာကိုစစ်စစ်လိုက်တော့ဝေဒနာစစ်108တဲ့အဲ့ဒါလေးပဲမှတ်ထားပါနော်ကောင်းပြီဝေဒနာအဲ့ဒါလေးသိပါပြီဒါတော့ဝေဒနာဒီဘီဆိုတော့ကအောက်ကဝေဒနာလေဒီစရောကြီးရေးထားတယ်နော်ကောင်းလဲကောင်းတော့ဒါလေးတွေဖတ်ပြီးတော့ပူဇော်ကြည့်အောင်ပေါ့ဗျာစရောကြီးတွေကြိုးကြိုးစားစားရေးခဲ့တဲ့စာကိုနော်လင်္ကာလေးပါအဲ့ဒါလေးကိုကြိုးစားပြီးတော့ဖတ်ပေးပါအောင်ညာဒီမှာဗျာခံစားဆန်စားစကားနှစ်ထွေတရားနေမှာဝေဒနာဓာတ်ခန္ဓာမှတ်လို့သုံးရဝေခွဲစင်းရဲချမ်းသာဥပ္ပခာမူလိလူခံစား
မထင်ရှားသည့်၅ပါးအလိုတပုံးဆိုသောကိုစိတ်နှစ်ဖြာချမ်းသာစင်ရဲ့တနည်းထုတ်ပြီးအမြင်အကြာအနတ်အားနှင့်စားလျက်တွေ့သည့်ကြံသည့်၆ဖြာချမ်းသာစင်ရဲ့လက်ယူခွဲငါမဆက်ရှိပါသည်၃ပါးကာလပွားကတုံသည်၅၄ရှင့်တရေတန်တန်နှစ်ပွားပြန်ကတရရှိပင်အကျယ်မြင်လော Dali lau nene chit thai yin kaung ma di awali pya da highlight lou tha de ya da wirana go define lou pe da khan sa san sa khan sa de so ro di nyam ma ro dukkha wirana be so ja ba so bya dukkha wirana go khan sa ya de dukkha wirana ja ro san sa de lo thong na mo la di kaung san ni da be so kaung ne tabo ta ya so san ne lo thong ne di kaung no san ni bi so yin da di lu ha ji bwa ne bi to tit ne bi aung myin ne bi နော်ဘဝကပြည်ပြည်လည်လည်ဖြစ်နေပြီဆိုဒီကောင်းတဲ့စံစားနေပြီလို့သုံးကြတာအဲ့ရထဲမှာဒါတော့ကောင်းတဲ့သဘောလက္ခဏာဆောင်တဲ့စံစားခံဆိုတာကတော့ဒါဒုက္ခရဲ့သဘောဒါကြောင့်ခံစားစံစားဒါဒုက္ခနဲ့ဒုက္ခကိုစကားလုံးပြောတာခံစားစံစားစကားနှစ်ထွေတဲ့အဲ့ရထဲမှာပြောနေကြတဲ့စကားနှစ်ထွေတရားနေမှာတရားနေပဲပြောတာနေဆိုတာတရားနေပဲအဲ့ရနော်တရားနေပဲကြတဲ့ဒါကိုဝေဒနာဓာတ်လို့ခေါ်ပါတယ်နော်ဒါကြောင့်မလို့ခန္ဓာ၅ပါးအနေနဲ့ပြောဝေဒနာခန္ဓာတဲ့နော်ဒါတော့ခံစားတာပဲပြောပြောစံစားတယ်လို့ပဲပြောဟောဒီစကားနှစ်ထွေဟာတရားနယ်ပယ်ကိုရောက်တဲ့ခါကျတော့အဲ့ဒါကိုဝေဒနာဓာတ်လို့လည်းခေါ်တဲ့သို့မဟုတ်ဝေဒနာခန္ဓာလို့လည်းခေါ်ပါတယ်တဲ့ဒါကြောင့်ခံစားစံစားစကားနှစ်ထွေတရားနေမှာဝေဒနာဓာတ်ခန္ဓာမှတ်လို့ဒါလေးတစ်ခုရထားရင်ဝေဒနာဆိုတာဒါပြောတယ်လို့သိရတာပေါ့နော်လွဲပါတယ်၄ဘိုက်၅ဘိုက်ပဲရှိတယ်ဒါလေးစစ်ထားပေါ့နောက်ကဟာတွေကတော့မလိုပါဘူးဒါတွေကအပြီးတမှာတက်မှလည်းရမယ်ဆိုတော့ဦးဇင်းလည်းပဲသဘောတော့ပဲပြောမှာပါတို့ကြာနော်တိတ်နဲ့နဲ့သွားနေလဲခေါင်းမူးနေလဲ3ရက်ဝေခွဲဆိုတော့ဝေဒနာကပထမတော့ခံစားတဲ့သဘောပဲရှိတာပါတဲ့ခံစားတဲ့သဘောလေးအာယုံအရသာကိုခံစားတဲ့သဘောကောင်းတာဆိုတာမပါသေးဘူးကောင်းဒါတော့အာယုံလေးကနော်ဒါလေးကကောင်းတာလားမကောင်းတာလားတိုက်ဆိုင်လာတဲ့အာယုံပေါ့ကြည့်ပြီးတော့နော်ဒါခံစားပြီးတယ်ဒါတော့အာယုံကိုခံစားပေးခြင်းလက္ခဏာရှိသောဝေဒနာဝေဒနာစေတသိက်တနည်းဝေဒနာစေတသိက်သည်အာယုံကိုခံစားခြင်းလက္ခဏာရှိဒါလေးပဲမှတ်နော်ဒါဝေဒနာ define definition ဝေဒနာဆိုတာအာယုံကိုခံစားတတ်တဲ့လက္ခဏာရှိတယ်ဒါနန္တရပရမတ်သဘောအဲ့ဒီခံစားတတ်တဲ့ဝေဒနာကတဲ့သူခံစားတတ်တဲ့အခါမှာဘာတွေသွားတွေ့တယ်လဲဆိုတော့လာပြီးတော့တွေ့တဲ့အာယုံပေါ့နော်တိုက်ဆိုင်လာတဲ့အာယုံက3ရက်အနေနဲ့ပေါ်လာတယ်3ရက်ဝေခွဲဆိုတာခွဲချမ်းစိတ်ဖြာကြည့်လိုက်ရင်3ပါးတွေ့တယ်။ဘာလဲဆိုတော့ဆင်းရဲဝေဒနာဒုက္ခဝေဒနာချမ်းသာတယ်ဆိုတော့ဒုက္ခဝေဒနာဥပ္ပခဝေဒနာဆိုတော့အခုအထိတော့ဒီတိုင်းကြည့်မယ်ဆိုရင်စရောကြီးရဲ့လင်္ကာတိုင်းကြည့်ရင်အခုမှ3ပါးပဲရှိသေးတယ်နော်။ဒါတော့ကောင်းပြီ။ဒီဆင်းရဲတာကဒုက္ခဝေဒနာချမ်းသာတာကဒုက္ခဝေဒနာဥပ္ပခကတော့ဥပ္ပခဝေဒနာအကောင်ဆုံးနှစ်ခုချမ်းပါဒါတော့လစ်လျူခံစားဒါလစ်လျူခံစားဆိုတာကဥပ္ပခါကိုပြောတာเนาะဒါတော့လစ်လျူကဒီနေရာမှာဟောဘိတိပိကြားလို့ပဲမှတ်ထားပေါ့ဒုက္ခနဲ့ဒုက္ခချားမှာဖြစ်နေတဲ့ဝေဒနာဒါတော့အခုဆိုရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခါဝေဒနာဆိုတော့ဘယ်နှပါးရပြီလဲ၃ပါးပါဗျာ၃ပါးရပြီเนาะဒါလေးမှတ်ထားတာစောစောကဦးဇင်းတို့မြောက်လာကြတာ ਨੇ မတူဆရာတော်ကြီးက၃ပါးစပြောတယ်ပြီးတော့၅ပါးအလိုတဲ့၅ပါးနဲ့ပြောတော့မယ်၅ပါးလို့ပြောမယ်ဆိုရင်ဆိုတော့၅ပါးအနေနဲ့ခွဲပြန်ပြီးတော့ပြောမယ်ဆိုရင်နော်ဒီကတော့ကိုရဲဒါတော့ဒီမှာ तू อ่ะကိုစိတ်နဲ့ဖြာကိုနဲ့အဲကိုစိတ်နဲ့ဖြာဆိုတော့နှစ်ခုနဲ့ထပ်ပြီးတော့မြောက်ရင်ချမ်းသာရရဲ့ဆင်းရဲရရဲ့เนาะထပ်ပြီးတော့တခါထပ်လာမယ်ပြီးတော့မှအမြင်ဆိုတော့စောစောတုန်းကပြောခဲ့တဲ့မျက်စိကနေမြင်လို့ဖြစ်တာကြားတာနာနာစားတာတွေ့ထိတာကြံတွေးတာเนาะ6မျိုးเนาะအဲ့ဒါနေတခါထပ်မြောက်เนาะထပ်မြောက်ပြီးတော့တခါချမ်းသာဆင်းရဲအဲချမ်းသာဆင်းရဲလစ်လျူရှူညာ78ပါးတဲ့နော်ဒါကြတော့63 78ပါဗျာ78ပြီးသွားပြီနော်ဒါတော့မျက်စိနာနာလျာကို6ပါးရဲ့အဲမျက်စိနာနာလျာကိုစိတ်က6ပါး6ပါးကိုဒုက္ခရဲ့ဒုက္ခရဲ့ဥပ္ပခာဝေဒနာ3ပါးနဲ့မြောက်63 78နော်ဒါတော့ကောင်းပြီကာလ3ပါးကာလဆိုတာကအတိတ်အနာဂတ်ပစ္စုပန်ဆိုတော့78ကို3နဲ့မြောက်54ပါဗျာ54เนาะ54ရသွားပြီဒီထိ
အဲ့ဒီ54ရာနေပြီးတော့မှတရေးဆိုတာနောက်ထပ်ပေါ့နော်နောက်ထပ်တဖန်လို့ခေါ်တယ်တရေးဆိုတာတန်တန်နှစ်ပါးဆိုတာအတွင်းအပြင်ပြောတာအိဇဒတန်တန်ဗိဒတန်တန်နော်အတွင်းအပြင်နှစ်ပါးနဲ့မြောက်လိုက်ရင်54နှစ်လီတရား10ပါဗျာတရား10တောင်ပြောတာပါနော်ဒါတော့ကိစ္စမရှိပါဘူးဘုဒ္ဓတာပြပြောတယ်လို့ပဲမှတ်ပါအဝါလေးလောက်တော့မှတ်ထားစီချင်ပါတယ်ဒီအပေါ်က highlight လုပ်ထားတဲ့ဟာလေးအောက်ကတည်းကအပြီးဒီမှာတက်မှလဲအပြီးဒီမှာသင်မှုမှလဲရမှဖြစ်တဲ့အတွက်ကြောင့်မလို့မမတ်မြေလဲကိစ္စမရှိပါဘူးเนาะဒါတွေကဘုသူတာဖြစ်အောင်ကြာဘူးနာဝရှိအောင်လို့လေ့လာတာပါဒါတော့အပေါ်ကခန်းစားစမ်းစားစကားနဲ့တွေ့တရားနေမှာဝေဒနာတခန္ဓာမှတ်လို့ဆိုတာလေ့လောက်ရရင်ဒါလေ့လောက်မှတ်မြင်မဆိုးပါဘူးနောက်တစ်ခုတစ်ခါရှုမှတ်စင်မှာဖြစ်တဲ့ဟာလေးမဇီဆရောကြီးရဲ့နော်ဥပဒနာရှုနည်းကျမ်းထဲမှာပါတဲ့ဟာလေးတွေကိုနော်မိမိတို့တရားအားထုတ်တဲ့ခါလေးတွေမှာတို့တင်တာတင်ခဲ့ရတဲ့ဒီဝေဒနာတွေကဘယ်လိုချင်းဘယ်လိုဖြစ်တာလဲဆိုတာလေးတွေသိအောင်လို့ထည့်ပေးထားတာဖြစ်ပါတယ်ဒါကြောင့်ပထမတပတ်ကလေးကိုအရင်ဆက်ဖတ်ပြပါဗျာ။သေမဗျာ။ဝေဒနာဤသမှုတရားနှင့်ဝေယကိုတိဘော။ကိုယ်ရဲ့စိတ်ထဲ၌ပေါ်လာသောဒုက္ခ၊ဒုက္ခ၊ဥပိ္ပခဝေဒနာတို့ကိုမှတ်တိုင်းမှတ်တိုင်းထိုခံစားမှုကလေးများကိုဖြတ်ခနဲဖြတ်ခနဲပေါ်လာ၍ရိတ်ခနဲရိတ်ခနဲကွယ်ပြောက်သွားကြသည်ဟုတည်ခြင်းသည်ဝေဒနာဤဖြစ်မှုသမှုတရားနှင့်ပြက်မှုဝေယကိုမျက်မှောက်တည်သောဥဒယဗယဉာဏ်မြည်ဤ။ဟောအဲ့ဒါလေးမှထားနော်။ယောဂီများတမာတိလေးရလားလို့ရေကလေးရလားလို့နော်။အော်တဲရူပြောရင်တော့အမနာရံပြောရင်တော့တပတ်ဆယ်ရင်းနေရတော့မပေါ်ဘူးဗျ။အိမ်မှာနေ့စဉ်ထုတ်ရင်တော့ပေါ်တယ်။အိမ်မှာဆိုတော့အိမ်ကအချိန်ပါခဲ့လို့နော်နေ့စဉ်ဘဝမှာအားထုတ်ထားတဲ့ယောဂီစုံပေါ်တယ်။နော်ရစ်ရှည်အားထုတ်တယ်ဆိုတာတောင်းမှပဲဟိုတုန်းကအားထုတ်ပြီးလို့အခုဝင်ငါးစားဆိုရင်တပတ်ဆယ်နေပြန်မပေါ်ဘူးဒါဘာဖြစ်လဲလဲဆိုတော့တမာတိကိုတော်တော်လေးငြိမ်လို့နော်တော်တော်လေးကိုမှအမှတ်စိတ်ပြီးတော့မှတော်တော်လေးမလွတ်လောက်ပေါ်လာတဲ့မြောက်ကိုမလွတ်တဲ့လောက်ပါနေပေါ့နော်ဖမ်းလာနိုင်ပြီမိလာနိုင်ပြီဆိုတဲ့ခါကျတော့အဲ့ဒါခါကျတော့အမှတ်တည်းဆက်လာတယ်တမာတိရစ်ဆက်သွားတယ်အမှတ်အမှတ်ချင်းဆက်တမာတိရစ်ဆက်တဲ့ခါကျတော့အဲ့ဒီခါကျတော့ကွဲပြားမှုတွေတိလာတယ်ဒါတော့အမှတ်မှမဆက်သေးပဲနဲ့အတိလည်းမဆက်ဘူးအမှတ်မဆက်ရင်တတိမဆက်ဘူးတတိမဆက်ရင်အတိလည်းမဆက်ဘူးအတိမဆက်တဲ့အတွက်ကြောင့်မလို့အများတန်းကအတိတွေအသက်တွေဖြစ်နေတယ်အသက်တွေပဲဝင်လာလိုက်အသက်ဖြစ်လိုက်ဝင်လာလိုက်အသက်ဖြစ်လိုက်ဆိုတော့နော်ဝင်လာလိုက်အသက်ဖြစ်လိုက်ဆိုတော့ဒီအသက်ကြီးကိုဖမ်းနေရတာနေပဲသွားနေတယ်သူရဲ့စီးချောင်းကိုမမြင်တော့ဘူးပြောတာနော်စီးချောင်းကငြိမ်သွားမှမြင်တယ်အထူးသဖြင့်တမားရီငြိမ်မှမြင်တယ်ဒါတော့ကောင်းပြီနော်ဒါရဲ့ဟောရင်ပေါ့နော်ရစ်ရှည်အထုတ်ထားတဲ့တမာရီအကောင်းတဲ့သို့မဟုတ်လည်းပါရမီထူချတဲ့ပုံကများပေါ့ရစ်တို့ဆိုရင်တော့လည်းပါရမီထူရင်လည်းဖြစ်ပါတယ်ဒါကတော့ average ကတော့မဖြစ်ဘူးဒါတော်တော်လေးရစ်ကြမှအဖြစ်ပါတယ်ဒါတော့ကိုယ်တည်းစိတ်ထဲမှာဒီလိုတာမန်အကျဉ်းစားကြီးတွေကတော့ထင်တယ်နော်နာရာကြိုက်တာခဲတာစသည်ဖြင့်ပေါ့လေဒါဒုက္ခကဘယ်ကြမှာတူဥဒိယပြညာကြမှာနော်စရုဋ္ဌညာကြမှာထင်တယ်ဒီဥဒိယပြညာပေါ်ရင်ဒီဒုက္ခထင်တယ်ဒီရှင်းမှာကဒုက္ခတွေပဲဖြစ်တယ်အားရပဲလာနေတာအဲ့ဒီဆင်းရဲဝေဒနာတွေနဲ့နှပန်းလုံးနေရတာပဲเนาะဒါတော့ဒုက္ခဖြစ်တဲ့အချိန်ကျတော့လက်စိတ်ကဟိုမတွေ့ဘူးဓာတွေမမြင်ဘူးဓာတွေဖြစ်တော့တခါ exciting ဖြစ်ပြန်ပြီးသွားပြန်ပြီးတခါเนาะဘာဖြစ်လဲမတူတူကိုကိုပဲကိုလိုချင်တာကိုတွေ့ချင်တာကိုရချင်တာကိုမြင်ရတွေ့ရကြားရခံစားပြီးဆိုလို့ရှိရင်ဒီတိုင်းလေးစိတ်ကငြိမ်နေနိုင်သလားငြိမ်နိုင်ပါဘူးခင်ဗျာလည်းငြိမ်နိုင်ဘူးဘလို့ဖြစ်မလဲခင်ဗျာအဲ့ဇာရင်ဖြစ်မှာပေါ့ emotion တွေဖြစ်မှာပေါ့ဟုတ်တော့မလားစိတ်ကလေအာမလီပေါ့လိုက်တာအာမလီကောင်ဂီတင်းနဲ့ပွားစီပွားစီပါးကလှုပ်စီလှုပ်စီနဲ့ရှောက်ချင်ပြီဆိုတော့သူကကိုသူခံစားချက်လေးထူးတယ်လေဘာပဲဖြစ်ဖြစ်ပေါ့ပြောချင်ရှောက်ချင်နေပြီအဲငိုင်းနဲ့လိုင်းလဲမေးစရာမလိုဘူးနာရာကျင်တာအိတ်ငိုက်တာနေပဲသူပြောတော့မှာပဲအဲ့ဒါဒုက္ခသမားတွေနော်ဒါကြောင့်ဒုက္ခဒုက္ခကိုကြော်သွားပြီးမှเนาะအဲ့ဒီအရာကြီးကနောက်ကလိုက်လာတာငြိမ်တဲ့စိတ်ကနောက်မှလိုက်လာတာပထမပိုင်းနာရာကျင်နာကြိုက်တာခက်တာတွေနဲ့ဒုက္ခတွေနဲ့နှပန်းလုံးရတယ်အေခန္ဓာရင်းလေးရှိလို့စိတ်ကလေးတည်ငြိမ်လာတဲ့ခါမှာဒုက္ခဆိုတော့ပေါ်ပါသွက်လက်ဓာတ်တွေအာယုန်နမိတ်ထင်တာတွေဘောပြင်းဒီမြင်းဘာဖြစ်ကြဖြစ်ဒီလိုတွေတခါတည်းကိုယ်ဘာသာကိုယ်ပဲကြမ်းနေဖယ်နေလွတ်နေတော့ဒီလိုလို floating ပဲဖြစ်နေတော့ဒီလိုလိုเนาะအဲ့ဒါမျိုးတွေအာယုန်တွေတွေ့နေတယ်အဲ့ဒါဒုက္ခပိုင်းဥရိယပြညာရှင်းပိုင်းအဲ့ဒီကနေနောက်ပိုင်းရောက်လို့ကြာတော့အဲ့ဒီ तू ကတိသွားပြီလေအရဟံကမှတ်တယ်ရလေးဆက်သွားမယ်ဆိုတဲ့ခါကျတော့
narajina gaita khae da le ba tu a khan mat da le ja bi khan da le ja bi du da pe da le ja ni bi so taip bi le dukkha vedana tu ma nait sit daw dukkha vedana tabor de ko le tu a tabor de ya ma ayun ne me mat ti lo mat pi lo paw lai le mat lan ni no a ri ma tabor de ya a shi ko a shi tai le ngain ngain ka le tha dat la de yogi ga no pyo me so yin dukkha ne dukkha ko tabor de ya ya jaw la bi a ri kha ja ma ngain da a ri ngain ne kha ja yin no ho di taphyat phyat phit daw a ri ja ma twei da အဲ့ကြမှာတွေ့တာနော် तू อ่ะစဉ်းစားကြည့်ပါလားကိုကနော်မကောင်းတာတွေ့ပြီဆိုရင်မကောင်းတာခံမကောင်းတဲ့ခံစားကြည့်ကြောင်မလို့ကိုယ်စိတ်ထဲမှာစိတ်ညစ်တာမဖြစ်ဘူးလားဖြစ်ပါလေခင်ဗျာဖြစ်တာပေါ့အမလေးခိုင်ဖြစ်တယ ပေါင်ရင်းလာအကျော်ကြီးတောင်တင်းလို့မလေးအဲ့ဒီကျတော့ဒုက္ခတွေဖြစ်လိုက်တာချွေးတွေကိုကြာလွန်းတဲ့ဒီကနှထင်ကြောတွေကိုတက်နေတာပဲတခါလေနာလုံးလုံးအောင်သီးခံနေမှန်နေရတာနော်အဲ့ဒါမျိုးတွေဒါကဒုက္ခရဲ့သဘောတရားဒုက္ခကြတော့လည်းကောင်းပြန်ဟောတခါလေကောင်းလိုက်ပြန်ပြီးဆိုကောင်းလိုက်တာမလေးဘာဖြစ်တယ်ညာဖြစ်တယ်လောဘဖြစ်ပြန်ရောတော်တော့ကောင်းတာတွေ့တော့လောဘဝင်တယ်မကောင်းတာတွေ့တော့စိတ်ညစ်တဲ့ဒေါသဖြစ်တယ်ဂိုင်းလောဘနဲ့ဒေါသဖြစ်နေတဲ့အချိန်ကမပဲမလဲငြိမ်တာမငြိမ်ဘူးနော်မငြိမ်ဘူးစိတ်ညစ်တာစိတ်ပြစ်တာစိတ်ဆိုးတာဒေါသထွက်တာဒါမကောင်းတဲ့ဘက်ကဟာပေါလိုက်တာပါလိုက်တာကောင်းလိုက်တာအမလေးဒါမျိုးလေးနောက်တကအချိန်လေးရခြင်းနဲ့နောက်တစ်ချိန်လေးရအောင်မလားမသိဘူးအမလေးကြိုးတောင်လောဘကြီးလိုက်သေးတယ်နောက်တစ်ချိန်တောင်အဲ့ဒါလေးဖြစ်မလားအဲ့ဒါကြတော့ယောဂီကအမလေးအချိန်လေးတိုးပြီးတော့မှသူဟာအမတိုးထိုင်ခြင်းလုံးမဟုတ်ဘူးတိုးပြီးတော့ခံစားခြင်းတာအမနော်ဒီပထမအချိန်ရလိုက်တဲ့အမျိုးလေးနောက်မှရအောင်မလားဆိုပြီးတော့သူဟာလေထီခိုစီးတယ်လို့ပေါ့လေအဲ့ဒီဟာလေးခံစားခြင်းတော့အချိန်လေးတိုးထိုင်နေတဲ့အချိန်ကြတော့သိတယ်နော်တစ်ချိန်လောက်ကောင်းတယ်ပြောတိတ်ထိုင်ခြင်းတော့ဒါပဲအဲ့ဒါမျောလင်းကျလောဘလေးနဲ့ထိုင်တာဒါတော့အဲ့ဒီချိန်ကမှလောဘနဲ့ဒေါသကနဗန်းလုံးနေတာယောဂီကအဲ့ဒီလောဘနဲ့ဒေါသဆိုတဲ့ကြိုက်ချင်းမကြိုက်ချင်းအာယုန်တွေကိုကြော်သွားတဲ့ခါကျတော့အာယုန်ကိုပေါ်တဲ့အတိုင်းလေးပဲမှတ်တယ်ဒုက္ခနောက်ကိုလည်းမလိုက်တော့ဘူးဒုက္ခနောက်ကိုလည်းမလိုက်တော့ဘူးဟောမြင်လိုက်တယ်ကြားလိုက်တယ်တွေ့လိုက်တယ်ထိလိုက်တယ်သိလိုက်တယ်နော်ကြံတယ်နှုတ်တယ်စသည်ပေါ့အဲ့ဒီခုနပြောတဲ့သဘာဝလေးတိုင်းထားနိုင်တော့အဲ့ဒီသဘာဝလေးတွေမှတ်ရင်မှတ်နေဆက်သွားတယ်နော်ဒုက္ခကြောင့်မလို့လဲစိတ်ကတိတ်မရိုင်းတော့ဘူးဒုက္ခကြောင့်မလို့လဲစိတ်ကတိတ်မငိုင်းတော့ဘူးငိုင်ခြင်းရိုင်ခြင်းနှစ်ခုဟောဘက်ကိုမလို့အဲ stable ဖြစ်သွားတာအဲ့မှာ stable ဖြစ်သွားတာနော် stable mind နော်တမာရီဆိုတာအဲ့ဒါပြောတာအာယုံပေါ်မှာစိုက်သွားတယ်စိုက်တဲ့ခါကျတော့ပေါ်လာတဲ့ဟာတွေကို तू ကတခါတည်းကိုယ့်ရှိမှာယထာရွေးသွားနေလို့ရေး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 နေအဲ့လိုဟို तू ရဲ့ဝေဒနာသဘောတွေမြင်တာဝေဒနာသဘောဆိုတော့အော်ဖြတ်ဖြတ်ဖြတ်တက်လာတယ်ဟာဒါဖြစ်တယ်ဆိုတော့အဲ့ဒီခါမှာငါမှဖြစ်တယ်ငါခါဖြစ်တယ်ငါဒူးဖြစ်တယ်ဆိုတော့ပုံမှန်သဏ္ဍာန်ပညာလည်းလွတ်နေတယ်ဒါကြီးကိုငါခံစားနေရတာပဲလို့မကောင်းတော့ကလည်းငါကောင်းတော့ကလည်းငါခံစားရတဲ့ဟာငါကနေပြီးတော့အခုတော့မဟုတ်ဘူးအာဒါပဲဒါပေါ်လာတဲ့ဟာဝေဒနာပဲဝေဒနာပဲဆိုတော့ငါကနေဝေဒနာကိုခွာလိုက်တာဝေဒနာကိုဝေဒနာတိုင်းပဲထားတယ်ဆိုတော့ဝေဒနာဖြစ်တာကိုငါခံစားတယ်လို့မပါတော့ဘူးဆိုရင်အဲ့ဒီဝေဒနာနဲ့ပတ်သက်တဲ့ဒိဋ္ဌိနော်ငါဝေဒနာနဲ့ပတ်သက်တဲ့ဒါငါခံစားတယ်ဆိုတဲ့ဒိဋ္ဌိကအော်ငါနဲ့ကွာသွားတယ်လို့ခေါ်တယ်ဒါဝိရဏနဲ့ငါနဲ့ခွာတာကွာနေတာပဲစစ်ကခွာစရာမလိုအာယုန်တိုင်းမှတ်နေရင်အာယုန်တိုင်းလေးသိနေလို့ရှိရင်အလိုလိုကွာပြီးသားခွာပြီးသားဖြစ်နေတယ်ဒါတော့ဝိရဏနဲ့ငါနဲ့မရောနဲ့ဝိရဏနဲ့ငါနဲ့မရောနဲ့ဆိုတာနင်သွားငါရှင်မလားနဲ့မကတ်နဲ့လို့ပြောဝိရဏနဲ့ငါနဲ့ social distance လုပ်လို့မရဘူးဗျာနော်ကန်ထုတ်လို့မရဘူးဒါတော့အာယုန်ကအာယုန်တိုင်းလေးမှတ်လို့ရှိရင်သူ့ဘာသာသူကွာထွက်သွားတာသူ့ဘာသာသူကွာထွက်သွားတာနော်ခွာလို့စိတ်ထဲကနေတင်းနှင်ထုတ်လို့မရဘူးစိတ်ကအာယုံကိုမှတ်နေရင်မှတ်နိုင်လေးလေးကွာလေးလေးပဲအဲ့ဒီခါကျတော့ဝေဒနာကိုဝေဒနာတက်တက်ဖြစ်တာကိုတခါတော့ဟိုတက်လာတဲ့ပေါ်လာတဲ့ဝေဒနာပေါ်တက်တယ်ဆိုတော့မကောင်းတာနဲ့ရောမှာဆိုတော့ तू အတက်တက်ဖြစ်တဲ့ဝေဒနာကိုဖြတ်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 လို့ပေါ်သလိုမျိုးနော်အာယုံနဲ့မှသိတယ်အဲ့ဒီဖြတ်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 လို့ပေါ်တဲ့သဘောတရားလည်းပဲ तू ကဒီရစ်ခနဲတစ်ခုရှေ့ကမျိုးလုံးထဲကဟိုတွားလိုက်တဲ့အရာလို့ပေါ့နော်ကိုရှေ့မှာကတ်ပြီးတော့ငှက်ကျိုးတော့ဘာလို့ပြန်တယ်လို့ရက်ခနဲ့ပြန်သွားတာငါကမြန်လုံးအကြည့်တော့ဘာမှငက်မှမသိလိုက်ဘူးဒါပေမဲ့ရက်ခနဲ့တော့မမြင်ဘူးလားမြင်လိုက်ပါလေခင်ဗျာအေးမြင်ပြီးတော့ရက်ခနဲ့မြင်ပြီးရင်ပျောက်မသွားဘူးလားပျောက်သွားပါလေခင်ဗျာအေးအဲ့ဒါပဲအဲ့ဒါလေးပဲမှတ်ထားအဲ့ဒီသဘောလေးမှတ်လိုက်ပြီးပြီအော်ရက်ခနဲ့ခံစားမှုတရှိတယ်ဒါပေမဲ့အဲ့ဒါလေးကပျောက်သွားတယ်ဒါတော့ရက်ခနဲ့ပေါ်လိုက်ပျောက်လိုက်ရက်ခနဲ့ပေါ်လိုက်ပျောက်အဲ့ဒါဆိုအဲ့လိုလိုရက်ခနဲ့ရက်ခနဲ့ရက်ခနဲ့အော်ပေါ်ပြီးတော့ပျောက်ခနဲ့ပျောက်ခနဲ့ပေါ်လိုက်ပျောက်လိုက်ဖြတ်ခနဲ့ဖြတ်ခနဲ့ပေါ်လာပြီးတော့ရက်ခနဲ့ပျောက်တယ်ပျောက်တယ်ဆိုတာအဲ့ဒါပြောတာဒါတော့ဖြတ်ခနဲ့ဖြတ်ခနဲ့ပေါ်တာကိုသိတယ်ရိတ်ခနဲ့ရိတ်ခနဲ့တခါတည်းအဲကွယ်ပြောက်ကွယ်ပြောက်သွားတာကိုလည်းသိတယ်ဆိုတော့ပေါ်တာကိုလည်းသိတယ်ပျောက်သွားတာကိုလည်းသိတယ်အဲ့ဒါကိုပိစုတ်ပန်တဲ့တဲ့သိတယ်
သမုဒိယနဲ့ဝေယသမုဒိယဆိုတာဖြစ်ပေါ်တာဝေယဆိုတာပြစ်တာပျောက်တာဒါတော့မိမိကဥဒယဗယဖြစ်တယ်နဲ့ပြစ်တာလို့ပြောစရာမလိုပဲနဲ့အာယုံနဲ့မှတ်စိတ်ကြိုက်နေပြီမိနေပြီဆိုရင်အဲ့ဖြစ်တယ်နဲ့ပြစ်တာမိသွားတာပဲနော်ရေးရေးနဲ့ဖြစ်တာကိုသိချင်းသည်ဥဒယဖြစ်အဖြစ်ကိုဖြစ်ပေါ်လာမှုကိုသိတယ်လို့ခေါ်တယ် arising ပေါ့ arising နော်ဝေယဆိုတာက disappearing ဒါကိုပြောတာ now rising disappearing rising disappearing coming go coming go coming go ဒါပဲဒါပစ္စုပန်တည်တယ်လို့ခေါ်တယ်အဲ့ဒါပစ္စုပန်တဲ့တဲ့တည်နေသောမျက်မှောက်ဆိုတာဒါပြောတာဗါတယ်လေပစ္စုပန်တဲ့တဲ့မျက်မှောက်မြင်တာပါခင်ဗျာအေးမျက်မှောက်မျက်မှောက်ဆိုတာဒါပြောတာမျက်မှောက်ဆိုတဲ့ဗမာစကားလုံးအတိကြလားမသိဘူးမျက်မှောက်ဆိုတာကမျက်စိမှအောက်နော်မျက်စိမှအောက်ဆိုကိုမျက်စိအောက်ကလေးတွေမြင်ရတယ်လို့ပြောတာနော်အဲ့ဒါကိုပေါင်းထားတာမျက်စိမှအောက်အဲ့ဒါကိုမျက်မှောက်လို့ခေါ်တယ်နော်အဲ့ဒီမျက်မှောက်ဆိုတာကိုတချို့ကဗမာစကားကိုမသိကြတာရှိတယ်နော်မြန်မာလိုရေးပြအောင်မယ်နော်မျက်စိမှအောက်နော်မျက်စိမှအောက်ဆိုတဲ့စကားလုံးကနေပြီးတော့မှအဲ့ဒီစကားလုံးကနေပြီးတော့မှနောက်တော့ဘာဖြစ်လာလဲဆိုဟောဒီမျက်မှောက်ဆိုတာဖြစ်သွားတာဒါတော့မျက်စိမအောင်မျက်စိမအောင်လို့မြန်မြန်ဆယ်ကောက်လို့ဆိုကြည့်ပါလားလို့ကိုပါသားကိုမယုံရင်မျက်စိမအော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 င်ဆိုတာနောက်တော့ဆိုရင်ဆိုရင်ဆိုရင်ကနေနောက်ဘာပဲကြံခဲ့လဲမျက်မှောက်ပဲကြံခဲ့တယ်မျက်မှောက်ပဲကြံခဲ့တာဒါကြောင့်မျက်စိမအောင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 ်ဆိုတော့မျက်စိမအောင်ကနေဆိုရင်ကနေနောက်တော့မျက်မှောက်တယ်ကိုမျက်လုံးရှည်တင်တဲ့တဲ့ကြည့်တဲ့အရာလို့မြင်တယ်လို့မျိုးထင်တယ်ရှားရှားမြင်တာပြောတာနော်ဒါတော့ငါမြင့်အလုံးအောင်မှာမြင်တာငါရှိတဲ့တဲ့မှာမြင်တာကိုမျက်မှောက်မြင်တယ်လို့ခေါ်တယ်။ဒါတော့အဲ့ဒီလိုမျိုးကိုယ်မျက်စိရှိတဲ့တဲ့လေဝါးတဲ့ထဲကြည့်လို့မြင်တာမျိုးကိုနော်ထင်ထင်ရှားရှားဥပမာပေးရင်ငါရှိမှောက်မြင်တယ်လို့ကိုမြင်တာကိုယ်မျက်စိနဲ့မြင်တယ်လို့ကိုမြင်တာလို့ပြောတာအဲ့ဒါကြောင့်မျက်မှောက်တည်တော့ဆိုတာကမျက်လုံးကြီးနဲ့ကြည့်တာတည်တာမဟုတ်ဉာဏ်မျက်စိနဲ့တည်တာဘာနဲ့တည်တာလဲဉာဏ်မျက်စိနဲ့တည်တာပါအဲညာမျက်စိနဲ့တိရ inside knowledge ပေါ့နော် inside knowledge ကိုပြောတာဒါတော့အဲ့ဒီ inside knowledge နဲ့တိလိုက်တာဘာတွေတိတာတော့ဟောပေါ်လာတာတိတယ်ပျောက်သွားတာတိတယ်ပေါ်လာတာတိတယ်ပျောက်သွားတာတိတယ်နော်ဒါတော့အဲ့ဒီပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်မှာဝေဒနာတို့ရဲ့သဘောတရားမျှတာလင်းဒါကနော်ဝေဒနာတို့ရဲ့တင်ကတလက္ခဏာသဘောခေါ်တယ်အကြောင်းကြောင့်ဖြစ်တဲ့အကျိုးအကြောင်းကြောင့်ဖြစ်တဲ့အကျိုးဆိုတော့ပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်နော်ဒါအကြောင်းကြောင့်ဖြစ်တယ်ဆိုတော့ပေါ်ပြီးရင်ပျောက်တယ်ဖြစ်ပြီးရင်ပြစ်တယ်အဲ့ဒီသဘောသွားမိတယ်အဲ့ဒီသဘောမိတဲ့ခါမှာပစ္စုပန်တဲ့တဲ့နော်တတိလေးထားသမာဓိလေးနဲ့ဆက်ပြီးတော့ညံနဲ့ကြည့်တယ်ဒါတော့နော်အဲ့တော့ဒီစိုက်ပြီးတော့မှကြည့်တဲ့အခါကျတော့စိုက်တာကတတိသမာဓိနဲ့စိုက်တယ်ကြည့်တာကပညာစိုက်ကြည့်လိုက်တဲ့အခါကျတော့ပစ္စုပန်တဲ့တဲ့သဘာဝလေးကိုငါဆိုတဲ့တက္ကရာတတိအတ္တကနေလွတ်ပြီးတော့မှသိတယ်သိတော့ဘယ်လိုလဲဆိုသူ့စိတ်ထဲမှာတော့ဘာလို့ပြောရမှန်းမသိတော့တဖြတ်ဖြတ်နဲ့တဖြတ်ဖြတ်နဲ့တခါတရေတေးပေါ်ပြအဲ့ဒါတွေပဲပြောတတ်တော့ယောဂီကဘာဖြစ်လဲလဲဆိုပြောလို့ခက်လို့ပြောလို့ခွတ်တော့ဘလို့ဆိုတာတိတိကျကျမပြောနေတော့အဲတဖြတ်ဖြတ်ပေါ်တာသိတယ်တေးရိပ်ပြောက်တာလည်းသိတယ်နေပဲပြောတာဒါတော့တဖြတ်ဖြတ်ပေါ်တေးရိပ်ပြောက်ချင်းသည်ငါမဟုတ်အကြောင်းတရားကြောင့်ဖြစ်တဲ့အကျိုးတည်းတည်းဖြစ်၏ဒါတော့အဲ့ဒီငါမဟုတ်ဘဲနဲ့အကြောင်းတရားကြောင့်ဖြစ်တဲ့အကျိုးတရားဝေဒနာမျှတာဖြစ်၏လို့နော်စိတ်ထဲလေးမှာကွဲလိုက်တဲ့အချိန်ဒီတက္ကရာတိတိနဲ့ကွဲသွားပြီငါနဲ့ဝေဒနာနဲ့ကွဲပြီကိုယ်တိုင်တိတာဖြစ်တဲ့အတွက်မျက်မှောက်သိအဲ့ဒါကဘယ်ချင်းလဲဆိုပစ္စုပန်တဲ့တဲ့အခုလောလောဆယ်ရှူရင်းနဲ့တိလို့ဒါပစ္စုပန်မျက်မှောက်သိဘာညာလဲဆိုဖြစ်ဖြစ်ကိုတည်တဲ့ညာအဲ့ဒီညာကဥဒယဗယညာနဲ့ဘာညာနဲ့လဲဥဒယဗယညာပါဗျာအေးယောဂီတွေမှတ်ထားအဲ့ဒီပစ္စုပန်တဲ့တဲ့တည်တဲ့ဥဒယဗယညာအရေးအကြီးဆုံးပဲဝိပဿနာရှုရအဲ့ဒီညာမမြင်ဘဲနဲ့မထိဘဲနဲ့အဲ့ဒီညာကိုမသိရဘဲနဲ့ဘယ်အထက်ညာမှမရောက်ဘူးဘယ်အထက်ညာမှမရောက်နိုင်ဘူးဘာမှမဖြစ်နိုင်ဘူးတရားဒုတိယမြတ်အနေနဲ့ပြောရင်အာထုတ်တာတော့ကုသိုလ်ဖြစ်တယ်ဒါပေမဲ့ညာဒုမဖြစ်ဘူးနော်ညံတို့မဖြစ်ဘူးအဲ့ဒီကနေစခန်းသွားရတာနော်ကျန်တာတွေကအဲ့ဒီဟာမြင်ပြီးမှသူ့ကိုအခြေပြုပြီးတော့မှကျန်တာတွေလိုက်ရတယ်ဒါတော့အနုမာနမှန်းဆတယ်ဆိုတော့ inferential knowledge တွေက तू အားကောင်းမှရတယ် तू မအားကောင်းရင်ဆရာပြောသမျှတွေတွေးစဉ်းစားတာပဲဖြစ်မယ်နော်တကယ်လက်တွေ့အပေါ်အခြေခံစဉ်းစားတဲ့မှန်ကန်သောဆုံးဖြတ်ခြင်းမဖြစ်နိုင်ဘူးဒါကြောင့်မလို့ကောင်းပြီအခုလက်ရှိအခုသိလိုက်တဲ့ဥဒယဗယညာမျက်မှောက်ဖြစ်ဖြစ်ကိုသိတဲ့ညာဥဒယဗယညာဒါကဒါရိုက် knowledge ပဲเนาะတိုက်ရိုက်သိတဲ့ဉာဏ်မျိုးကောင်းပြီပစ္စကသိတဲ့ဉာဏ်ပြီးတော့အနုမနာဉာဏ်သဘောတရားတွေကိုသွားတော့မယ်အောက်ကအပိုက်ကိုဖတ်အောင်ညာเนาะအောက်ကပိုက်ဖတ်ပြပါအောင်ရှေးဘဝကအဝိဇ္ဇာမကင်းသေး၍ဤဝေဒနာဖြစ်သည်ကင်းလျင်ကမဖြစ်နိုင်ဟု၍၎င်း
Taya tauntamu, Tanamakinde yue, Iwirna pshiti, Kenlinga mpshinai huye lagao. Pugedo can she yue, Iwirna pshiti, Ashilinga mpshinai huye lagao. Yaku, Loloze ayo nai, ayo ne. Dwe mu, Pata she yue, Iwirna pshiti, Mashilinga mpshinai huye lagao. Sinjin liyati yi. Idi jindi, Pichang cho chong di arugo, Anumana apie, Mansa yedido, Udia bea nyambedi. Mia yoshi yue, Ikazamu pidi, Machiling amapinai, Ayong shi yue, Kazamu pidi, Machiling amapinai, Ido, Sadi pin, Padama, Tabado, Disoban jungle, Dijindi, Pada tamudia, Wedena tamudio, Pada niora, Wedena nioro, Hudo, Pali night, a dream we eat. Mache, Tenya, Tinkararo e, Pichang cho chong dole, Wedena cana need to go eat. Obey, do lo chong darabono. Alkahagaro, Brahma bega, Pesekanya, not diet. Shoot the bit of direnya, Arinyang ayjide. Dudia baga, di baga dua, daga, a numana, mansa direnya, Taro eri besekanya, so that diha boma, chibu, biroma, di boma, me pu biroma, genje la re kama, delunya nerima, masenza bene, demented the jimadriben, le piacane bola de, taka de lejara leve, senza milo, taisan biro bola re le shiba, Taro eraga bulupia de le suye, genje la re yogi miama, chibi de go mielo, de papa mielo. Jinja la visura kajaro, tabawa bono, nga ada, nga sura, adega de tikani lo, biroma, tu a dama tabawa lirigo, benyanema, senza, mitade, senjen la mitade. No, takadi limiju woli. Tara di wouldn't abshed the bodiago. Within a hare, di wouldn't ajipshede sura. She buaga, wizam again the loo, within a piarabe. She buaga, wiz again, and I'm a pinabu, subido, the lulette chip, ayunema, senza mi, senja mide. Now the good boat who yada kama, that we didn't answer a boakanda, you know, ma, we didn't allu biobime, Kanangaba bionida, Kanangabaria, we didn't allu good bido bionilu, Taga, boataku in a jita. Tara, any boataku go, Taya down that at the Tana lem again the lunga, we didn't up your dabe. Hodily, we didn't aha, Kandashima pillu yara, Kanamishi, we didn't up your yabamla. Yabo, Shibu, that a boago lujin at the Nashilo, we didn't up your day. Tanada Mashibus and you wouldn't upshila the Ajam Shibulo, Tilula Saint Jimmy dead. Now the car Mimiga Kanzajina, would the Naline Kanzajina, always aga boago, a boy did this aliba go, big ponta be there. Now took out woman in a cajor at the Naga down there, Lujinago load there, load the car, load daga can. No, Yaya Leon, Suda Yaya Yajamigo, load hago, no, Lujina lower above Yasha Arabo. Tara Edlumu. Can she look? No good or good does that can she look? Poa can I see there? Poa can I see there to Jamulo? No, Nama aku within our board, Horicani da Machiga Busso, yeah? Aku, no, Nama within our bones, a jamishibu. So, a day jamon a babsha dobile, a waysa, yeah, Toma, Buduri Levia, waysa, tanane, can't up, yeah, I'll be that do where that she day jam dea, matan omiera. Bear can't have a ship, Titoma, a chicken and a digger. A waysa, yeah. Naye, Kaye, no, Dara Mira, Durubel, Maba. Always aga. Always an it and aga. Kill it that way, no? Kill it that way, Dara Kanga, come out with ball. Come out with raw. Kill it that way, Mounte Aja. Can he load it? Can he low Ajamulo? Leshi puts up Bamba Kanagawa, Wibaga with Gipsy Dali. That I could leshi pin it at Uzunia Kanaga, Wibaga will look horrid. Taraku Lolose Boa, Wibaga with Boa Kanaji Yabi, Leshi Peso Bamboa Yare Kajaro. Peso Bamboa Majaro Kangileza. We didn't have a blue chill less or ye. Are you need what I send him a Pshebulabia? Rakuna Jobi, missing a senate, Papsimile, we didn't have you de Hodomola. Ara Nane than a day, Papsimile. We didn't have people, yeah. Bido Nakone, Nane. Dilushi, we didn't have people, Chile, Bido, Panibanele. Shane, Shane, Yana, Taye, within a tip by Pido, go ne, ne, tea, two ye, within a tip by Pia, Obi, Manone, Chantiziane, tea,
ဝေဒနာဖြစ်ပါတယ်အဲဝေဒနာဖြစ်မယ်ဒါပဲဒါတော့ပိဿုပ္ပံမှာတဲ့အပြင်ဘက်ကအာယုံနဲ့နော်ဟောဒီအာယုံရဲ့နော်အာယုံနဲ့ထိတွေ့မှုဖတ်တာတဏိဒါသူကဆက်သွယ်ပြီးတာဟုတ်ကွန်တက်ပေါ့ဗျာဒါတော့ဟောဒီအဲဖတ်တာဆက်သွယ်မှုတာမရှိဘူးဆိုရင်ဖြစ်ပါမလားဖြစ်ပါဘုရားဖြစ်ဘူးကဲမဖြစ်ဘူးဒါတော့ကောင်းပြီမြင်သိစိတ်မြင်သိစိတ်ဘက်ကလာတယ်လေမျက်လုံးကဝင်လာတာမျက်လုံ
ော့ဟောဒီမျိုးလုံးလေးက तू အတွင်းဘက်ကစကုပ္ပတာရအကြည့်တဲ့ကလေးကအပြင်ဘက်ကရူပါယုံဖွင့်လိုက်တာနဲ့တပြိုင်နက် तू နဲ့ဆက်သွယ်ပြီးသားဖြစ်မသွားဘူးလားဖြစ်သွားပါတယ်ခင်ဗျာအေးအဲ့ဒါဆက်သွယ်တာပြောတာအပြင်ဘက်ကကိုရှိမှရှိတဲ့ဟာတွေမြင်မယ်ကိုရှိမှ screen ကြီးအခုမြင်မယ်စာတွေမြင်မယ်ဒါတော့အဲ့ဒီခါကအဲ့ဒီစာတွေအယုတ်တွေကဟောဒီမျိုးလုံးကထင်တာထင်တော့အဲ့ဒီအယိတ်နဲ့ तू ဒီအယုတ်နဲ့ဒီစကုပ္ပတာရနဲ့ဒီလိုဆက်သွယ်ပေးတာပဲဒါဖတ်တာပဲဖတ်တာရှိတော့ဘာဖြစ်လာမလဲနောက်ကဝေဒနာဖြစ်ပါတယ်ခင်ဗျာအဲဒါပစ္စုပ္ပန်လောလောဆယ်အခုကိုဖြစ်နေတာကြည့်ကိုရှိမှရှိနေတဲ့ဒါ screen ကိုကြည့်နေတယ် screen ကအာယုံအစင်ယူပါယုံကိုမြေလုံးကစကုပ္ပတာရသူတို့ကတိုက်ဆိုင်တဲ့အတွက်ကြောင့်မလို့တိုက်ဆိုင်မိတာကဖတ်တာနော်ဆက်သွယ်မိတာဖတ်တာအဲ့ဒီဖတ်တာကြောင့်မလို့ဖတ်တာဖြစ်เสียဝေဒနာပါခင်ဗျာဝေဒနာတန်းပေါ်တာပဲဒါကြောင့်လက်ရှိပစ္စုပ္ပန်ဘဝမှာဦးဇင်းတို့ခန္ဓာ၅ပါးကြီးရထားတယ်ဘဝရတယ်ရတဲ့အခါကျတော့မျက်စိနားနာလျာကိုယ်စိတ်တကား၆ပေါက်ကနေအာယုံနဲ့ဝင်တိုင်းဝင်တိုင်းနော်ဆက်သွယ်မှုဖတ်တာဖြစ်မယ်နော်ထိတွေ့တိုင်းထူတိုင်းဖတ်တာဖြစ်ဖတ်တာဖြစ်ပြီးတာနဲ့နောက်ကဖတ်တာဖြစ်စရာဝေဒနာမလိုက်ဘူးလားလိုက်ပါတယ်ခင်ဗျာဒါတော့လက်ရှိပစ္စုပ္ပန်ဘဝမှာလက်ရှိပစ္စုပ္ပန်အခြေအနေရနော်အာယုံနဲ့ ద్వార တိုက်ဆိုင်တဲ့အာယုံနဲ့ ద్వార တိုက်ဆိုင်လို့ဆက်သွယ်မိခြင်းမိတိုင်းမိတိုင်းနော်နော်ဆက်သွယ်မိတိုင်းမိတိုင်းလို့ပြောတာကဖတ်တာကိုပြောနေတာနော်ဆက်သွယ်မိမှဖြစ်မှာ哦ဟုတ်တယ်မဟုတ်လားဒါကြောင့်ဆက်သွယ်တာကဖတ်တာဒါကြောင့်အာယုံနဲ့ ద్వార ဆက်သွယ်မိတိုင်းဆက်သွယ်မိတိုင်းဝေဒနာဖြစ်တယ်ဒါပစ္စုပန်ဘဝမှာဒါတော့မဆက်သွယ်မိတဲ့အချိန်တော့မဖြစ်ဘူးเนาะမှန်ပါခင်ဗျာနားပိတ်ထားတဲ့အချိန်အတန်ပြတ်ထွက်သွားတယ်နှာခေါင်းပိတ်ထားတဲ့အချိန်အနံ့ပြတ်ထွက်သွားတယ်ပါးစပ်ပိတ်ထားတဲ့အချိန်အရသာပြတ်ထွက်သွားတယ်เนาะဒါပေမဲ့ထိတိစိတ်ကတော့အများအားလိုလိုဖြစ်နေတာဘာဖြစ်လို့လဲဆိုတော့ကိုယ်ခန္ဓာကိုယ်ကြီးထဲမှာကအလိုလိုထိပြီးသားဖြစ်နေလို့เนาะအတွင်းထဲမှာလည်းထိပြီးသားအပြင်ဘက်ကဟိုအပြင်ဘက်ကလည်းဒီအဝယ်စားတွေနဲ့ထိတယ်ထိုင်လဲထိုင်တာနဲ့ထိနေတယ်ပြီးတော့ခန္ဓာကိုယ်ထဲမှာလည်းသူ့ရဲ့အသွေးသားတွေကသူ့ဘာသာသူထိနေပြီးသားဖတ်တာကဒါကြောင့်မလို့အတွင်းထဲမှာမဟာငါကြောတွေကြောဘာလဲကြောတွေကကတ်လိုက်တာကဲဟိုအတွင်းထဲကြီးကတ်တာမသိဘူးလားသိပါလေခင်ဗျာသိတယ်ခါကတ်တာလည်းသိတယ်ဆိုတော့အတွင်းထဲမှာဖတ်တာဖြစ်နေတာဒါတော့ခန္ဓာကိုယ်ကတော့ဖတ်တာအများတန်းရှိနေတာမျက်စိနားနှာခေါင်းရှာအဲ့ဒီလေးခုကတော့ဖွင့်ပေးရတယ်ခန္ဓာကိုယ်ကပွင့်နေတယ်သူ့ဘာသာလို့အိတ်တဲ့ချင်းကလွဲရယ်နော်ပွင့်နေတယ်ဘာဖြစ်လဲထင်းသိနေတာ哦နော်ထင်းသိနေတယ်ဆိုတာထိစရာကတခြားမှာရှာစရာမလို့ကိုယ်ခန္ဓာကိုယ်ကြီးထဲမှာထိနေပြီဒါကြောင့်မလို့သိတာဒါကြောင့်မလို့ညာဣတဲ့ခါကျတော့ကြော်ရီအောင်တော့ဟိုဘက်ဒီဘက်မလှည့်ဘူးလားလှည့်ပါတယ်ဗျာကဲအခုထိုင်နေထိုင်တဲ့ခါကျတော့တော်လေးနဲ့ညောင်းလို့ရှိရင်ဟိုလှည့်သေးလဲနဲ့မလှည့်ဘူးလားလှည့်ပါတယ်ဗျာလှည့်တယ်ကြမ်းနေထိမှမဟုတ်ဘူးခန္ဓာကိုယ်ရဲ့အတွင်းထဲမှာတောင်းပြီးတော့ခဲလာတာတွေအဲ့ဒါဖတ်တာတွေပဲဒါကြောင့်မလို့တောင်းမှန်ခဲမှန်သိတာဒါကြောင့်ထားပါတော့เนาะဒါတွေရောဒါတော့အဲ့ဒါအာရဖတ်တာเนาะဖတ်တာဆိုတော့အဲ့ဒါထိတွေ့ပြီထိတွေ့တော့ဒီအတွင်းနဲ့ခါတာဆိုလို့ဟိုတခြားအပြင်ဘက်ကြီးပဲထင်ထိတယ်ထင်မှာဆိုလို့ပြောတာမဟုတ်ဘူးအတွင်းနဲ့မှာလည်းထိနေတယ်ထိလို့တိနေတယ်တိတာမှာဟိုးအယိုးတဲ့ဒီအက်ကိုက်ရင်လည်းအမလေးကိုက်လိုက်တာအယိုးတဲ့တောင်ရောက်တယ်ဆိုတာဟိုးအယိုးတဲ့အလဲတဲ့ထိအောင်တိတယ်ဒါဖတ်တာရဲ့ဆက်သွယ်မှုသဘောပဲเนาะတနည်းကာယပတ္တာအကြည့်ရက်ဒီဟောဒီစကင်အေးပြားဖို့လေးနဲ့ဟိုးအယိုးတဲ့အတွင်းနဲ့ထိအောင်တယ်အဲ့ဒီရောက်တဲ့နေရာအထိအောင်နော်ခံစားပုံတိတာဟာဖတ်တာကြောင့်တိရတာဖတ်တာမရှိမသိဘူးဖတ်တာရှိတဲ့အတွက်အကုန်လုံးတိရတယ်အေးပြားလေးမှာတိတိမွားမွားကလေးလာထိတာအစားတိတယ်ဟိုးအယိုးတဲ့ရိုးရင်းချင်းစီထိအောင်တိတယ်ဘာရှိလို့လဲဖတ်တာရှိလို့နော်ဆက်သွယ်မိလို့ဆက်သွယ်မိတဲ့အတွက်ဝေဒနာခံစားမှုဖြစ်တယ်ဒါရပိစုပ်ပန်လက်ရှိဘဝအနေထားအရာပြောမယ်ဆိုရင်ဒွါရ၆ပါးမှာအာယုန်နဲ့လာပြီးတော့ထိတိတိုင်းထိတိုင်းထိတိုင်းဆက်သွယ်မိတိုင်းဝေဒနာဖြစ်တယ်တကယ်လို့ဒါဖတ်တာဆိုတဲ့ဆက်သွယ်မှုမရှိရင်တော့မဖြစ်ဘူးပေါ့ဒါပစ္စုပန်အရာလေဒါတော့အထူးထင်ရှားတာကမျက်စိမှိတ်ထားလိုက်မြင်သိစိတ်မဖြစ်နားပိတ်ထားလိုက်ကြားသိစိတ်မဖြစ်ဘူးနှာခေါင်းပိတ်ထားလိုက်နံသိစိတ်မဖြစ်ဘူးပါးစပ်ပိတ်ထားလိုက်တနည်းဘာမှမစားဘဲနေတိုင်းနေလိုက်ဘာရတာသိစိတ်မှမဖြစ်ဘူးနော်ကြံသိစိတ်နဲ့ထိတိစိတ်ကတော့အများအားလုံးလုံးဖြစ်နေတယ်ရတယ်လို့ဖြစ်နေတာဒါတော့ကောင်းပြီအဲ့ဒီလိုမျိုးလေးဆင်ခြင်မိတာเนาะဒါကြောင့်အဲ့ဒီလိုမျိုးဆင်ခြင်မိတော့ပစ္စုပန်အနေနဲ့ကြည့်ရင်ဝေဒနာဘာကြောင့်ဖြစ်ဖတ်တာရှိလို့ဖြစ်
เนาะอาจารย์ဖြစ်လဲဖတ်တာရှိလို့ဖြစ်ပါတယ်ခင်ဗျာဖတ်တာရှိလို့ဖြစ်ဆိုတာကဖတ်တာ ਨੇ ဖတ်တာကအခုလို့ဆက်သွယ်ပေးနေလို့သူကကြားနေဆက်သွယ်ပေးနေလို့အပြင်အာယုံတွေ ਨੇ အတွင်းဓွာရ ਨੇ ဒီလို့ဆက်သွယ်ပေးနေလို့အဲ့ဒီဆက်သွယ်မှုရနေလို့ဆက်သွယ်ရရှိနေလို့ဝေဒနာခံစားမှုဖြစ်တယ်ဒါတော့ပစ္စုပန်အနေနဲ့ပြောရင်ဖတ်တာပစ္စည်းဟာဝေဒနာပါခင်ဗျာဖတ်တာကြောင့်ဘာဖြစ်ဝေဒနာဖြစ်ပါတယ်ခင်ဗျာဟုတ်ပြီဒါဖတ်တာ is cause ပေါ့နော်ဖတ်တာက causeအဲ့တော့ဖတ်တာမရှိရင်မဖြစ်နိုင်ဘူးဆိုပြီးတော့မှဒီရှုမှတ်ရင်းသိရင်းနဲ့ဒါဖြစ်ပုံအကြောင်းကိုညာထဲမှာဆင်ခြင်ပြီးတော့တခုချင်းအနေနဲ့သိတာမဟုတ်ဘူးเนาะပစ္စုပန်တဲ့တဲ့ကြီးတစ်ခါတခုချင်းကိုပေတံမှာရှိနေတဲ့မီလီမီတာစင်တီမီတာလေးတိတိလေးတွေကိုတခုချင်းတခုချင်းမန်ဘလူးနဲ့ခွဲကြည့်တယ်လို့မျိုးစက်တာကိုသိတာပြောတာမဟုတ်ဘူးကိုကအပေါ်ကပြောခဲ့တယ်ဟောဒီပစ္စုပန်အနေနဲ့သိထားတာကြီးကိုအခြေခံပြီးတော့မှအခုဟာကဖြစ်ပုံအကြံပြင်းအားဖြင့်ဆင်ခြင်တာအတိတ်ဘဝတုန်းကအဝိဇ္ဇာတဏ္ဍာရှိလို့ဝေဒနာဖြစ်ရတာဒါတွေမရှိခဲ့ရင်မဖြစ်နိုင်ပစ္စုပန်ဘဝမှာတော့ဟောဒီဖတ်တာဆိုတဲ့ဆက်သွယ်မှုရှိနေလို့ဖြစ်တာเนาะပစ္စုပန်မှာဖတ်တာမရှိဆက်သွယ်ရေးမရှိရင်ဝေဒနာမဖြစ်နိုင်အဲ့ဒီလိုမျိုးလေးညံထဲမှာအာထုတ်မှုညံကိုဟောဒီအပေါ်ကအာထုတ်မှုညံဟောဒီညံအခြေခံပြီးတော့မှ तू ကမိမိအာထုတ်တဲ့ဟာလေးတွေကိုဝေဒနာကိုနှောက်ကြောင်းလိုက်တယ်လို့ပြောခြင်းပြောပေါ့เนาะဖြစ်ပေါ်ဖို့သဘောတရားလေးကိုဆင်ခြင်တာဒါတော့ဆင်ခြင်တဲ့အခါမှာပစ္စုပန်အာထုတ်မှုညံကိုအခြေခံပြီးဆင်ခြင်လို့ပါဠိလိုအနုမာနာမြန်မာလိုမှန်းစာเนาะအဲ့လိုသုံးပါတယ်အနုမာနာနီးဆိုတာတည့်ရဲ့အသိမဟုတ်ဘူးမှန်းစာပြီးတော့သိတယ်အဲ့ဒီမှန်းစာတာဘသူကိုအပြုထားတယ်လဲဆိုရင်လက်တွေ့ဉာဏ်เนาะလက်တွေ့အာထုတ်ထားတဲ့အသိဉာဏ်ကိုအာထုတ်အာပြုရတယ်ဘဟုအောအခြေခံထားတယ်လို့ပြောတာကိုကဘလိုင်းကြီးဒီတိုင်းကြီးရှောက်စဉ်းစားပြောတာမဟုတ်ဘူးကိုကိုရန်ကပြည်ပြဝဝလစ်လာတယ်အာထုတ်တယ်နားထောင်တယ်ဆွေးနွေးတယ်เนาะမင်းမြန်တယ်အဲ့ဒါမျိုးတွေလောက်ပြီးတော့အာထုံမှုနဲ့နားထောင်မှုကြားနာမှုအပေါ်မှာအခြေခံပြီးတော့ဖြစ်ပေါ်လာတဲ့ဉာဏ်ကိုအနုမာနဉာဏ်အဲ့ဒါကမှန်တယ်။သူကအခြေခံရှိလို့လက်တွေ့ရှိထားလို့ဇာတ်တွေ့လက်တွေ့နှမျိုးလုံးရှိလို့နော်အဲ့တော့အဲ့ဒီဖြစ်ပြပုံကိုဆင်ခြင်တာကြတော့ तू ကဓာကြီးတစ်ခုလုံးကိုဟော overall ပေါ့နော် overall အနေနဲ့ဆင်ခြင်တာခေါ်တယ်။အသေးစိတ်ဒီတိကြည့်ရတာမဟုတ်ဘူး။အဘရောအနေနဲ့ဆင်ခြင်မိတဲ့အတွက်ကြောင့်မလို့ဒါကိုမှန်းစတည်သောဥရိယပညာဉာဏ်ညာဒါကတော့အသေးစိတ်သိတဲ့ဉာဏ်เนาะခုနပြောရေးရေးနဲ့ဖြတ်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 ပြောပြဖြစ်တာပြက်လာတာပေါက်ပြောက်သွားတာအဲ့ဒါမျိုးအသေးစိတ်သိတဲ့ဉာဏ်ဒါကလက်တွေ့ဉာဏ်အာထုံမှုဉာဏ်ဒါကြတော့အဲ့ဒီအာထုံမှုဉာဏ်ကိုအခြေခံပြီးတော့မှအဘရောအနေနဲ့เนาะခြုံပြီးတော့အဲဆင်ခြင်တဲ့ဉာဏ်ဒါတော့အနုမာနဉာဏ်ဒီဥရိယပညာဉာဏ်ကဟောအပေါ်ဉာဏ်နဲ့မတူဘူးအပေါ်ဉာဏ်ကလက်တွေ့သိလိုက်တဲ့ဉာဏ်အောင်ဉဏ်ကတော့အပေါ်ကိုအားပြုပြီးတော့မှခြုံပြီးဆင်ခြင်တဲ့ဉာဏ်ဒါကြောင့်အနုမာနဉာဏ်လို့သုံးပါတယ်သူ့ကိုလည်းဥရိယပြရပဲ။ဘာကြောင့်ဥရိယပြရလဲဆိုရင်ဒီအဝိဇ္ဇာတဏှာအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ကအတိတ်ကအကြောင်းဖတ်တာကပစ္စုပန်အကြောင်းဒီအကြောင်းတရားတွေဒါမရှိခဲ့ဘူးပစ္စုပန်ရောအတိတ်ရောအကြောင်းတရားတွေဒါမရှိခဲ့ရင်ဒီဝေဒနာဆိုတာဘယ်ဖြစ်မှာတော့ဒီအကြောင်းတရားတွေအကြောင်းမလို့ဖြစ်တယ်ဆိုတော့ဝေဒနာနဲ့နောက်ခံအကြောင်းတရားနဲ့အကျိုးအကြောင်းဆက်ဆက်မသွားဘူးလားဆက်ဆက်သွားတယ်ဟုတ်တယ်မဟုတ်လားဆက်ဆက်သွားပါတယ်ခင်ဗျာတကအတန်ပြောက်သွားလား freeze ဖြစ်သွားအဲ့တော့ကောင်းပြီအဲ့ဒီနှစ်ခုမှမတူတာလေးပြောခြင်းလို့အပေါ်ကဟာကတက်ရိုက်သီးတဲ့ညံနော်အသေးစိတ်သီးတဲ့ညံအထုံမှုနဲ့သီးတဲ့ညံဒုတိယဟာကနော်ဒါကကြောင်းကျိုးဆက်ဆက်ပြီးတော့မှခြုံဆင်ခြင်းတဲ့ညံဒီဥရိယပြကအပေါ်ညာလိုမျိုးအသေးစိတ်သိတာမဟုတ်ပါအဲ့ဒါလေးကိုပြောချင်တာဒါတော့ပြန်ချုပ်ရရင်အဝိဇ္ဇာတဏ္ဍာကံရဲ့လက်ရှိပစ္စုပန်အဖတ်တရဲ့ဒီဟာတွေရှိလို့သားလည်းဒီဝေဒနာပေါ်တယ်ဟောဒီဝေဒနာတွေဒီအကြောင်းတရားတွေမရှိရင်မပေါ်ဘူးအဲ့ဒီလိုမျိုးဖြစ်ချင်းနဲ့ပြစ်ချင်းပေါ်ချင်းနဲ့ပျောက်ချင်းကိုအဲ့ဒီလိုခြုံငုံပြီးတော့သိတဲ့ဉာဏ်ကိုကြတော့အနုမာနဉာဏ်နဲ့ဗာဉာဏ်နဲ့လေအနုမာနဉာဏ်ပါဗျာအနုမာနဉာဏ်ဒါဆိုရင်အနုမာနဉာဏ်သဘောပေါက်ပြီနော်ပင်မဖျားစောစောကကပစ္စခဉဏ်ပါတယ်လေပစ္စခဉဏ်ပါဗျာပစ္စခတော့ပစ္စဝကနာမဟုတ်ဘူးအဲ့ဒါလည်းအတန်တူးလို့မှားအောင်မယ်ပစ္စခဆိုတာကိုကိုတိုင်းအားထုတ်လို့ငရုတ်သီးရှာနေတို့သလိုမျိုးကိုကိုတိုင်းသိတာကဲငရုတ်သီးကိုဘလို့လဲနေလဲဆိုလို့ရှင်ဘလို့နေတယ်လဲသိချင်းမင်းပါဇက်ဖွင့်กว่าဖွာဟာဇက်ဆိုတော့ငရုတ်သီးပါဇက်တက်ထိုးပေးတာကဲပြီးတော့ဒါမျိုးပြောတာဆိုတော့အဲ့ဒါမျိုးသိတာကိုဒါပစ္စခလို့ခေါ်တယ်နော်တိုက်ရိုက်သည်ပစ္စခသည်နော်
အောက်ကဟာကကြတော့အဲ့ဒီအပိစက္ခတိတာကိုအခြေခံပြီးတော့ခြုံငုံသုံးသပ်ပြီးတော့ဒီအဖြစ်ပြည့်တဲ့ဉာဏ်ကခြုံငုံသုံးသပ်ပြီးတော့တိတာအထက်ကပိစက္ခတိဆိုတဲ့ဟာကိုအာပြုပြီးတော့အမေပြုပြီးတော့တိတဲ့ဉာဏ်เนาะဒါကအနုမာနဉာဏ်လို့သုံးပါတယ်အနုမာနမှန်းဆသောအဖြစ်တိရတဲ့ဥရိယဘယဉာဏ်ဒါတော့ဥရိယဘယဉာဏ်နှစ်ခုမတူဘူးเนาะဒါလေးကိုမှတ်ထားပါအပေါ်ကဟာကတက်ရအထုတ်လို့တိတာအောက်ကကမှန်းစားပြီးတော့ဆင်ခြင်ပြီးတော့တည်တာဒါတော့ဥဒယဗေယပဲသုံးပါတယ်နောက်တစ်ခုကောင်းပြီအဲ့ဒီပိဿုပ္ပံအကြောင်းတရားမှာဆိုရင်ဖတ်တာဟုတ်တော့မလားမှန်ပါဗျာပိဿုပ္ပံအကြောင်းတရားထဲမှာဖတ်တာအတိတ်အကြောင်းတရားကအဝိဇ္ဇာတဏှာကံပြီးသွားပြီပိဿုပ္ပံအကြောင်းတရားကဖတ်တာဒါတော့ဒါရီယာနော်အကြောင်းတရား၄ပါးပြီးသွားပြီဟောဒီပိဿုပ္ပံဖြစ်တဲ့ဖတ်တာနဲ့အလားတူအခြားအကြောင်းတွေလည်းရှိသေးတယ်နော်ဒါကနည်းနည်းလေးချဲ့ကြည့်တဲ့သဘောပါဒါဉာဏ်ကြီးရတဲ့ပုံကောများအတွက်เนาะချက်ကြည့်တဲ့ဟာဆရာတော်ကြီးပြထားတာအထာဂရာထဲမှာတော့မပါဘူးမိယာယုတ်ရှိ၍ခံစားမှုဖြစ်သည်เนาะမိယာယုတ်ရှိ၍ခံစားမှုဖြစ်သည်ခံစားမှုကယုတ်လားနံလားနံပါဗျာနံတရားကိုင်းနံတရားဆိုတာစဉ်းစားကြည့်လေနံတရားဆိုတာယုတ်မရှိရင်ချက်ပါမလားဖြစ်ပါဦးဗျာမဖြစ်နိုင်ဘူးနံတရားကယုတ်ပေါ်မှာချက်ခံရတယ်ယုတ်တရားပေါ်မှာခြေကအမိပြုပြီးတော့မှနေရတာသာသမိကမိဘကိုအမိပြုသလိုပဲယုတ်တရားပေါ်မှာနန်တရားကအမိပြုနေတယ်ဒါကြောင့်မလို့တကယ်လို့သာလေသူ့ရဲ့အခြေခံဖြစ်တဲ့ယုတ်တရားသာမရှိရင်ဒီနန်တရားဆိုတာဝေဒနာဆိုတာဖြစ်ပါမလားမဖြစ်ပါဘူးဗျာအော်ဒါတော့ဒီယုတ်ကြီးရှိလို့ဝေဒနာဖြစ်တာပဲဒီယုတ်ကြီးမရှိရင်တော့နန်တရားလည်းအထိုင်မရှိတဲ့အတွက်ကြောင့်ဖြစ်မှာမဟုတ်ဘူးလို့အဲ့ဒါလိုလေးလေးစိတ်ထဲမှာဆင်ခြင်မိတတ်တယ်တဲ့နော်ဒါကတခုနော်နောက်တစ်ခုဆင်ခြင်မိတတ်တာကအာယုံရှိ၍ဝေခံစားမှုဝေဒနာဖြစ်သည်အာယုံမရှိရင်ခံစားမှုမဖြစ်ဘူးเนาะခံစားမှုမဖြစ်ဘူးအာယုံဆိုတာကမျက်စိနဲ့မြင်လို့ရတဲ့အဆင်းယူပါယုံနားနဲ့ကြားလို့ရတဲ့အသံနှာခေါင်းနဲ့နားရှုလို့ရတဲ့အနံရှာနဲ့ထိတွေ့ရှာနဲ့စားကြည့်ရင်သိတဲ့အရာသာခန္ဓာကိုယ်နဲ့ထိရင်သိတဲ့အထိအတွေ့မနှောနဲ့စဉ်းစားရင်ပေါ်လာနေတဲ့အာယုံအဲ့ဒါတွေကိုပြောတာပါဒါတော့အဲ့ဒီအာယုံတွေသာမရှိရင်ဒွါရပေါက်ကနေဝင်စရာအာယုန်နေတာမရှိခဲ့ဘူးဆိုလို့ရှိရင်ကဲဝေဒနာဟောဝေဒနာကလည်းဖြစ်ပါမလားမဖြစ်ပါဘူးခင်ဗျာမဖြစ်ဘူးဒါကြောင့်အာယုန်ရှိလို့ခံစားမှုဖြစ်ရတယ်တဲ့အာယုန်ဒါမရှိခဲ့ဘူးဝင်မလာဘူးဆိုလို့ရှိရင်မဖြစ်ဘူးလေဒါမျိုးတခါတလေကျလူတွေပြောတာရှိတယ်နဲ့မြန်ငါနဲ့မြန်ရငါစိတ်ညစ်တယ်စိတ်ဆင်းရဲတယ်ပြောတာမရှိဘူးလားရှိပါရဲ့ခင်ဗျာဒါတော့အဲ့ဒီနဲ့မြန်ရငါစိတ်ဆင်းရဲတယ်လို့ပြောတာမမြင်ခင်တုန်းကသူစိတ်ဆင်းရဲလားမစင်းရဲ့ပါဘူးခင်ဗျာမြင်လိုက်ခါမှာစင်းရဲ့သွားပါလေခင်ဗျာအဲ့ဒါကြည့်လေဒါတော့ပိဿုပ္ပံအာယုံကစောစောကသူ့မမြင်ခင်ကတော့သူစိတ်မစင်းရဲ့ဘူးအခုကျတော့ကမြင်လိုက်တော့စိတ်စင်းရဲ့တယ်ဆိုတော့ဒါမြင်လိုက်တာအာယုံပေါ့နော်မြင်လိုက်တာအစင်းအာယုံအစင်းအာယုံမြင်လိုက်တော့မကြိုက်တော့ခံစားရပြီဒုတိယဝေဒနာခိုင်းနော်ဒါတော့မြင်လိုက်အစင်းအာယုံကိုမြင်လိုက်တဲ့အတွက်ကြောင့်မလို့မျက်စိကတစ်ဆင့်မြင်လိုက်တဲ့အစင်းကိုကြည့်ခံစားမှုဖြစ်မကြိုက်တော့ဒုက္ခဖြစ်အဲ့ဒါတော့ဆင်းရဲတယ်ပြောတာပေါ့တကယ်လို့သာဟောဒီအာယုံသာစောစောကသူ့မြင်စရာမြင်ရမဲ့သူเนาะမမြင်ဘူးဆိုလို့ရှိရင်ကဲသူဒီဒုက္ခဝေဒနာဖြစ်ပါမလားမဖြစ်ပါဘူးခင်ဗျာမဖြစ်ဘူးမြင်လို့ဖြစ်တာမြင်စရာသူ့ရှေ့ကိုရောက်လာလို့ဖြစ်တာဒါကြောင့်မလို့နေ့မြင်ရတာငါစိတ်ဆင်းရဲတယ်လို့အဲ့ဒါမျိုးပြောတာပေါ့ဒါလက်တွေပဲလေဒါကြောင့်မလို့အဲ့ဒီလိုများမြင်စရာအာယုံမရှိရင်ဝေဒနာလည်းမဖြစ်ဘူးဒါကြောင့်အဲ့ဒါကတော့ဖတ်တာမှတပါးပေါ့နော်ဖတ်တာကတော့ပိဿုပ္ပံအကြောင်းတရားထဲမှာတပါးတည်းထည့်ပေးမယ်တဲ့အဲ့ဒီလိုမျိုးရုပ်ရှိ၍မိယာရုပ်ရှိ၍ခံစားမှုဝေဒနာဖြစ်သည်မိယာရုပ်မရှိရင်ခံစားမှုဝေဒနာဆိုတာမဖြစ်နိုင်ပြီးတော့အာယုံရှိလို့ခံစားမှုဝေဒနာဖြစ်သည်အာယုံမရှိရင်လည်းခံစားမှုဝေဒနာမဖြစ်နိုင်ဤကဲ့သို့လည်းပဲတဲ့ယောဂီရဲ့စိတ်ထဲမှာအာယုံထဲမှာဆင်ခြင်တွေးတောမှုအနုမာနဉာဏ်ဖြစ်တတ်ပါတယ်ဒါကတော့ဖတ်တာနဲ့သဘောတရားတူလို့ဖတ်တာပစ္စယဝေဒနာဖတ်တာတမှုရိယဝေဒနာတမှုရိယဆိုတဲ့အထက်မှာပဲပိဿုပ္ပံအကြောင်းနဲ့မှာတူနော်အဲ့ဒါဆိုသဘောပေါက်တယ်နော်ဒီမှာဗျာဘုရားဟောမှာကအဲဆိုထားပါတော့လူမူရင်းပါဠိတော်မှာကတော့တဲ့ရှိတာကဖတ်တာတခုတည်းပြထားတယ်တဲ့သူပြောချင်တဲ့အဓိပ္ပာယ်ဖတ်တာတမှုရိယဝေဒနာတမှုရိယဖတ်တာရှိလို့ဝေဒနာရှိတယ်ဖတ်တာဖြစ်လို့ဝေဒနာဖြစ်တယ်လို့တပါးပဲပြောတာပါတဲ့သို့တော့မာဇီဆရာကြီးကဒါကိုချဲ့ပြတယ်ဉာဏ်ကြီးရှင်တွေအတွက်နော်ခင်ဗျားတို့ကနားလဲရင်တော့ဒါညံကြီးတာပဲအေးတပါးတော့မဟုတ်ပါဘူးတဲ့ဒီပြင်အကြောင်းတွေလည်းရှိသေးတယ်တဲ့ဝေဒနာရုပ်ကိုမြင်ရတဲ့နန္တရားဖြစ်တဲ့အတွက်ကြောင့်မလို့နော်ရုပ်တာမရှိရင်ဒီဝေဒနာလည်းမဖြစ်ဘူးတဲ့နန္တရားတဲ့အထိုင်မှမရှိပဲတဲ့နော်
Now the kuwa, we didn't answer Ayone said the mapi dare. That Ayum machine leve, we didn't have a mapshibu. Ayum machine said to Zapada lemalabu. Pada machine that they wouldn't alemalara would do a set a Piotr Dorali. No, I don't know you, Chebiro leve, Borda bade, Tajamulo. May option Bioragara Padalu to Kureve Biobade. Now Pada the Muria wouldn't have the Muriolu Biodo leve, Tilu Hali, let she did it, so that Jam was a rich Chebiara. That Erariga Peso by John de Arema Palu. Let's see Peso Bama, Pshida, Pshinira, Pshida Dujang. Peso Bang, present cause, no? The cause of the present time. No? Let's see Peso Bang, Chain Lima, Pshinira, the body agent, Dulu, Pada the Muriarema, Pauta like the Elo, Yusada, Taubiara. No? The last one, Dova Bibia, do the body allegory meters of Manero Babudu Dari. Daraga Tenya net, Tenkara Gale, did the Boba, but she listened, Tenya de Kara, ye, a day jungle jile. Then you think I did young always are yet and now you can't yet. Hodomola. Bit of Peso Banjaro, a John Diajaro, let Padave. Taro. Now, then you think I do a pibble, the Bodiane, within a pibble, the Bodiaga. Nan can dajin do that to Jamulo. Three a chow do the Bodiale, pibble do it, a young chong daraba. A young do chong no uzele chong naboli. A young pitchong, chong no di, within a canane do a ease. Do the way the Boboli Taboya, no? Can call me, Noga. Tenya canali doja ozo, tenya ayun, twilare ayun, madaja lacana, shibare, lumatana, tenya zora, miena jara de go, nese, milo, missi nana liago, second, set to a look, yala de miau, no, yala de miarigo, madante tara biora, mami of madante at a look. Now the carbian delusion, mami also would have matara go, denya lucore. Dying at it, tenya, jang doja ozo, siagane dubare, denality paleo. Tenya Chamyo, Namati Rupa Tenya, a single Mado Tenya, Namanito, Gana Tenya, Anango Mado Tenya, Navali, Rada Tenya, Ariadago Mado Tenya, Navanga, Potaba Tenya, Twenty Mugo Mado Tenya, Namacha, Dama Tenya, Chandia do the Bo Ayungo Mado Tenya. Is a galonga polo papa, polo pate. Deport port. Mazi and leva ye biama, no? A report. No? Tat Taumbeu padane talibo, no? Put tab ba, no? Balache. Taro, tampata gajaro, put tab balo, pate, no? Polo mapane. Polo twere, diajaro. Bali maga, do it to ye chane, nogane to coup balishin to a wasweather than twere, no? Taja. Portable mapane, portable papa. Now portable tenya. Portable tenya. A hobby, eluli. Ruba denya, a denya chomiomano, a single mayare, mielone, miendemia madabura. Tada denya, jadamia dango made, canda denya, nanga yadamia made, rada denya, yadal, shago tiri hari, mandamia made, portable denya, canagone, no, kayabadara, jirane, tidemia, mayare, tama denya, chandizia, mandamiago. The body of Manmia Mayare, a match of Mushibare, Talasosa within an semare. Ero Oga, ten yan at the deep, no, Madubo only, Taligo, Nene, no, Aralia Budu Dabi Majaumia, Aralita Matajava, no, Arali Pabi Babia, the bite, no, the Bailon Payao. Ten yan mapo ne, the deep. Ten yaga, ya would you yamamia, Mata e. The diga. Mamiwe Maya e. Debe Cassis in Tune Dole, Tenya Madaga, Mi Nai Jarai, Sadi Nai, Pipola Mia Ayunugo, Mami Ao, Ponder and Mami Miago, Mami Ao, Sumata Jingo, so e. The Deepatan Yia, Machima, Pika, Nayo Mia, Yunga Miago, Bing, Dupingo, the Bo, the Bawa Lakana, Ne, a pier, think a da Lakana. Nesa doka nata, Tamanya lakana, a chinya api ti ao, the tibinya api, Susai shuma chimpi e. Toja, debe, sindu yoma shi dole, a ne api a long quacha e. Hobby. Taligara. On an amaro mapabu, no, Saroji, a quepiamu. Taga uzeno. Oh, sabete de horemopene,
လုပ်ငန်းသဘောတွေပါကြွန့်ကြွန့်ကျင်ကျင်သိတယ်ဆိုတော့ကြီးတွေရဲ့ဉာဏ်အားကိုဉာဏ်အားကြောင့်မလို့သိရတာဥစဉ်တို့လောတာမန်ပုဂ္ဂိုလ်ကမသိနိုင်ဘူးစာပေလဲကြွန့်ကျင်ရမယ်လုပ်ငန်းလည်းပဲအားထုတ်ထားမှပို့ပြီးတော့နားလည်အောင်ပြောတတ်တာအမှားတော့တင်ညာကတော့လက်မှတ်တာပဲတတိယလက်မှတ်တာပဲเนาะအဲ့ဒါအမှတ်ရတယ်အမှတ်ရတယ်ဆိုတော့အမှတ်ရတယ်လို့ပြောနေတဲ့ဟာတွေကများသောနဲ့တတိကိုပြောတာများတယ်เนาะတတိကိုပြောတာများတယ်အရာဝတ္ထုတစ်ခုတကယ်တော့အဲ့ဒီဦးဇင်းတို့ပြောနေတဲ့အမှတ်ရတယ်ဆိုတာတင်ညာတွေပဲအဲ့ဒါတင်ညာတွေဒါကြောင့်မလို့တတိကလည်းမမေ့အောင်လုပ်တယ်အမှတ်ရတယ်တင်ညာလက်မှတ်တယ်ဆိုတော့ဒီနှစ်ခုကတူသလိုဖြစ်နေတယ်ဒါကြောင့်မလို့အဲ့ဒါမတူဘူးတဲ့တင်ညာကအရာဝတ္ထုများမမေ့အောင်မှတ်သားသည်เนาะတတိကလည်းမှတ်တာပဲ sorry တတိကလည်းမှတ်တာပဲเนาะဒါတော့တတိကလည်းမမေ့အောင်မှတ်ရတယ်လေမမေ့အောင်မှတ်ရတယ်เนาะဒါတော့သူကမှတ်ကြတာပဲဒါတော့ဘလို့ထူးတယ်လဲခက်ဆင်ဆင်ဖြစ်နေတယ်ဒါတော့အဲ့ဒီမှာအဓိကမှတ်မှာဒီဟာလေးတင်ညာမှတ်တယ်ဆိုတာကတဲ့ကိုကနေ့စဉ်ဘုရားအဲ့ဒါလေးပဲမှတ်ထားလိုက်เนาะနေ့စဉ်ဘုရားတရားထုတ်တယ်ဟာမဟုတ်ဘူးတရားထုတ်တယ်လောကကြီးဖယ်ထားလိုက်နေ့စဉ်ဘုရားကိုမှတ်ထားအဲ့ဒီနေ့စဉ်ဘဝမှာเนาะမျက်လုံးနဲ့မြင်လိုက်နားလိုက်ကြားလိုက်အဲ့ဒါမြင်တာကြားတာနားတာစားတာထိတာသိတာတွေတွေးတာတွေအကုန်လုံးလိုက်မမှတ်ရဘူးလားမှတ်ပါတယ်ခင်ဗျာအသေးစိတ်မှတ်နေရတာเนาะအထူးသဖြင့်ပညာတစ်ခုခုကိုလေ့လာတဲ့အခါမျိုးเนาะကြောင်းသွားတဲ့အခါမျိုးအသေးစိတ်မှတ်ရတယ်เนาะပြီးတော့မှဟောလူတွေကိုအစတွေ့တဲ့အချိန်အခါမျိုးအသေးစိတ်မှတ်ရတယ်เนาะဒါတော့ဟောပညာရက်ကဟောကြီးလေလေလေ့လာတဲ့ subject ကပုံနဲ့လေလေတင်ညာပူပြီးတော့ရှောက်ပြောင်းလောရလေးလေးပူမှတ်ရလေးလေးပဲဒီစင်စင်လေးတွေကိုကွဲအောင်မှတ်ရတယ်အဲ့ဒါတွေအလုံးတင်ညာပဲဒါတော့နေ့စဉ်ဘုရားတာမန်မြင်တာကြားတာကစပြီးတော့မှဒီ quality တို့တွေမှာเนาะဒီအမတန်လက်နဲ့နဲတဲ့ logic သဘာဝ logic ဟိုရင်းပေါ့ဗျာသဘာဝလင်ပညာတွေကိုလေ့လာတဲ့အဟာဆုံးပေါ့ဗျာเนาะဒါဒီဒီစိတ်နဲ့ဘယ်နဲ့ပတ်သက်ဖြစ်စေသဘာဝလောကဒီနက္ခတ္တဗေဒတွေနဲ့ပတ်သက်ဖြစ်စေဒါတွေကိုအကုန်လုံးဒီဦးဇင်းတို့ခန္ဓာဗေဒနဲ့ပတ်သက်လို့ဖြစ်စေအမှန်တန်လင်းနေတဲ့ပညာတွေကိုလေ့လာတဲ့အခါမှတ်တာလဲတင်ညာပဲ။ကဲတင်ညာပဲ။ဒါတော့အဲ့ဒါကိုခြုံပြောလိုက်တော့เนาะတို့နေ့စဉ်ဘဝမှာเนาะမြင်တွေ့နေတဲ့တာမန်တွေ့တာကအစเนาะအမှန်တန်နေတဲ့ပညာရကြီးတွေကိုလေ့လာတာအဆုံးเนาะအကုန်လုံးကဘာလဲဆိုရင်တင်ညာလို့မှတ်ထားပါ။တင်ညာလို့မှတ်ဒါကြောင့်မလို့တင်ညာသည်တင်ညာသည်ဆိုတာဒါကိုပြောတာ။ဦးဇင်းတို့လေ့လာထားသမျှအသည့်တွေကเนาะတို့တို့အဲ့တော့မြတ်မှတ်မနေနဲ့ဟုတ်နော်ဗဇက်ထက်ကစောက်ပိဋကစောက်ကြီးကိုအလွတ်ရလို့ငါဟာလို့မြတ်မထင်နဲ့အဲ့ဒါတင်ညာပဲတင်ညာပဲဒါနော်နောက်ပြီးတော့တခါကြည့်လေပုံမှန်သဏ္ဍာန်နေဆိုရင်တွေ့လိုက်တဲ့ပုံမှန်သဏ္ဍာန်ဘလို့လဲနော်ဒါအရာဝတ္ထုတွေဆိုတခုနဲ့တခုကွဲအောင်မှတ်ရတာလေအထူးသဖြင့်ကာလာတွေဆိုရင်ဒါဘယ်ကာလာလဲနော်ဒါမျိုးတွေဒါတော့မှတ်အဲ့ဒီလိုမျိုးမှတ်မိအောင်ခွဲကြပြီးတော့တခုနဲ့တခုမတူပုံလေးတွေကိုခွဲပြီးတော့တခုနဲ့တခုပုံစံမတူဘူးအနာမယ်မတူဘူးစာတိဖြစ်ပေါ်ပြအနတ်မတူအရာသာမတူဘူးစာတိအဲ့ဒါလေအကုန်လိုက်မှတ်ရတာဒါတော့ဓာရကျမျက်စိနဲ့မှတ်ရတဲ့နားနဲ့မှတ်ရတဲ့နှာခေါင်းနဲ့မှတ်တဲ့ရှာနဲ့မှတ်တဲ့ကိုယ်နဲ့မှတ်တဲ့အတွင်းနဲ့မှတ်ရတဲ့အဲ့ဒါလိုတွေမှတ်ထားသမျှဒီတင်ညာနော်လွယ်လွယ်ပြောမယ်နေ့စဉ်လှုပ်နေ့စဉ်သွားလာလှုပ်ရှားမှုလေးကစပြီးတော့မှအမတန်လေးနှစ်တဲ့နော်ကောဒီပညာရတဲ့ကိုလေ့လာတာအဆုံးအကုန်လုံးဒီတင်ညာအဲ့လိုမှတ်လိုက်ပြီးတခါတရားမှတ်တဲ့ ਨੇ ပဲလာကြစို့တရား ਨੇ ပဲအဲ့ဒါတရား ਨੇ ပဲမှာအာယုံမလွတ်အောင်တည်ထားပြီးတော့မှเนาะပစ္စုပန်ဖြစ်စေယုံနံကိုခါတဲ့ဝင်လောက်ထားတာစိတ်ကိုတခြားမတော့အောင်စိုက်ထားတာတတိဆိုတဲ့သဘောတရားကအာယုံကိုတခြားကိုမတော့အောင်စောင့်ရှောက်ပေးခြင်းလက္ခဏာရှိတယ်เนาะသူက guardian သဘောမျိုး guardian အဲ့ဒီသဘောမျိုးဆိုတော့ guardian ဆိုတာစောင့်ရှောက်ပေးတာတခြားအာယုံတွေကိုဟိုးခုံဒီခုံမတော့အောင်မြောက်လို့ခုံမတော့အောင်လို့တခုတည်းမှာဆိုင်ပြီးတော့စောင့်ရှောက်ထားတာဒါကြောင့်ဟောဒီစောင့်ရှောက်ထားတဲ့ခါကျတော့ဘက်စပ်ပန်ယုံနံနေဖြစ်ခိုက်မှာသူတို့ဖြစ်နေတဲ့ပင်ကိုသဘောနော်အဲ့ဒီသူ့ရဲ့ပင်ကိုသဘောတွေကိုသိအောင်လို့လေ့လာရတယ်အဲ့တော့သူ့ရဲ့ပင်ကိုသဘောဆိုတာထားဝရပြလောဘဆိုတာကလိုချင်တယ်ဒေါသဆိုတာကြမ်းတမ်းတယ်မောဟဆိုတာမသိတာမာနဆိုတာထောင်သွားတာနော်ယုံဆိုတာကဖောက်ပြန်တာနံဆိုတာကသိတာအဲ့ဒီလိုမျိုးကိုပင်ကိုသဘောနော်သဘာဝလက္ခဏာခေါ်တယ်သဘာဝလက္ခဏာဆိုတာတူချင်းတူချင်းတခုချင်းတခုချင်းစီမှာ individual characteristic ကိုပြောတာတခုချင်းစီမှာတဘာသောသူနဲ့မတူသောလက္ခဏာကိုတဘာဝလက္ခဏာတဲ့ပြောမှဆိုဥစဉ်ရဲ့ချင်းကဥစဉ်သက်သက်ပဲကျန်တဲ့သူနဲ့မတူနိုင်ဘူးဟုတ်တယ်မဟုတ်လားကိုမိုးကျော်ဒီမှာဗျာမိုင်းလဲလှမ်းထအောင်နော်တိတာမဟုတ်ဘူးမှန်ပါတယ်ဗျာအဲ့တော့ဥစဉ်ရဲ့ချင်းကဘယ်သူနဲ့မှမတူဘူးအဲ့ဒီမတူတာတဘာဝလက္ခဏာပဲ
မဦးဇင်း fingerprints နော်မသူနဲ့မှမတူဘူးကိုယ်လည်းကိုယ့်ရဲ့ fingerprint ကိုယ့်ဘာသာကိုယ်ပဲအဲ့ဒီလိုမျိုးတဘာသောသူနဲ့မတူသောအမှတ်သားကိုတဘာဝလက္ခဏာလို့ခေါ်တယ်တင်ကတလက္ခဏာကတော့မပြောတာလဲဆိုရင်စောစောကတခါပြောပြီးသားတင်ခါရကဖြစ်အောင်စုပေါင်းလှုပ်ပေးရတာဖြစ်ပေါ်လာတာကအကျိုးတရားတင်ကတအကြောင်းကြောင့်ဖြစ်တဲ့အကျိုးကတင်ကတနော်သူတို့ဘာတွေပြုပြန်ဖန်တီးပြီးတော့မှလောက်လိုက်တော့ဖြစ်ပေါ်လာရောဖြစ်ပေါ်လာတော့ဒါတော့သူများကဒီဖြစ်အောင်လှုပ်ပေးလိုက်လို့ဒါဖြစ်တယ်ဆိုတော့သူများပုံမှန်အမိပြုမနေရဘူးလားအမိပြုနေရပါလေခင်ဗျာအေးလေအကြောင်းပုံမှန်အမိပြုနေရတယ်အကြောင်းပြည့်ရင်အကျိုးလည်းပြည့်ပါအဲအဲ့ဒါလေးပဲမှတ်ထားလိုက်နော်ဟောသူများအမိပြုနေရတာဥမာထားပါသူကလထိုင်လေးပုံမှန်ကထားပါတော့ဟိုတိုင်ငုတ်ကလေးပုံမှန်ထိုင်နေတယ်သူထိုင်တာသူဖင်ခုတာတိုင်ငုတ်ကလေးပေါ်မှာအဲ့တိုင်ငုတ်ကလေးလွတ်တော့ကနောက်ကနေဆော့ဖြုတ်လိုက်လေဘာဖြစ်သွားမှာထိုင်ပြက်သွားပါမယ်ခင်ဗျာဖင်ထိုင်လဲမှာပေါ့ဆော့ဆော့သူဘယ်ပေါ်မှာထိုင်လဲဆိုတော့ဒီတိုင်ငုတ်ကလေးပေါ်မှာထိုင်နေတာဟုတ်တော့မဟုတ်လားဒါတော့တင်ကတဆိုတာအဲ့ဒါပဲတင်ကတဆိုတာသူများလှုပ်ထားတဲ့ပေါ်မှာသွားဖင်ထိုင်နေတာဒါတော့သူများအောက်ကထောက်ပေးလို့သူထိုင်လို့ရတာထောက်ကိုဖြုတ်လိုက်သူလည်းပြုတ်သွားတာပဲအဲ့ဒါတင်ကတပဲနော်ဒါတော့ကောင်းပြီမြင်စိတ်ဆိုကြပါစို့မျက်စိရဲ့အစင်းရဲ့တိုက်ဆိုင်တော့မြင်စိတ်မဖြစ်ဘူးလားဖြစ်ပါလေခင်ဗျာအဲ့ဒါမြင်စိတ်ကသင်္ကတပဲဒါတော့ तू ကအကြောင်းကမျက်စိနဲ့အစင်းတိုက်ဆိုင်လို့အကြောင်းကြောင့်မြင်စိတ်ကအကျိုးဆိုတော့အကြောင်းကမြင်စိတ်နဲ့ရူပါယုံတကယ်လို့မရှိဘူးဆိုရင်မြင်စိတ်ကလည်းရှိပါမလားမရှိပါဘူးခင်ဗျာအဲ့တော့အဲ့ဒါတော့ဖြစ်ပြီးပြည့်ဘယ်အရာမဆိုသူဘာပေါ်အမီးပြုတ်ဖြစ်လာတဲ့အရာကဒါ तू ဝရင်ပေါ့နော် तू ကဒီ condition လို့ခေါ်မှာပေါ့သူဘာဖန်တီးပေးလို့ပြုတ်လုပေးလို့ရတဲ့အရာနော်ပြုတ်လုပေးတဲ့သူက conditioning အောင်နားလေးမှာလာလိမ့်မယ် conditioning နဲ့ the condition မတူဘူးလေ conditioning ဖြစ်အောင်လုပ်ပေးတဲ့အရာပြုပြင်ပေးတဲ့အရာ the conditioned သူဘာပြုပြင်ဖန်တီးပေးလို့ဖြစ်ပေါ်လာတဲ့အရာအဲ့ဒါပဲတင်ကတဆိုတာဒါပြောတာဒါတော့တင်ကတလက္ခဏာကဘယ်ဟာဖြစ်ဖြစ်ပေါ်ပြီးပြောက်ပေါ်ပြီးပြောက်ဖြစ်ပြီးပြက်ဘာဖြစ်လို့လဲအကြောင်းပြက်အကျိုးပြက်မှာကိုအကြောင်းကလည်းမခိုင်တော့အကျိုးလည်းမခိုင်ဘူးအဲ့ဒါကိုတင်ကတလို့ခေါ်တယ်ဒါကြောင့်တင်ကတလက္ခဏာဆိုတာကဖြစ်လိုက်ပြက်လိုက်ဘယ်ဟာမဆိုးနော်ဖြစ်ပြီးပေါ်ပြီးပြောက်ဒါပြောတာဒါကတင်ကတလက္ခဏာဒါအနိစ္စဒုက္ခအနတ္တတာမညလက္ခဏာဒါကတာမညလက္ခဏာဆိုတာကတော့အလုံးသိတဲ့အတိုင်းပဲယုံနံသဘာဝတွေမှန်သမျှဒီယုံနံမှန်လို့ရှိရင်နော်ဘယ်ယုတ်ဘယ်နံမှမမြဲတဲ့သဘောရှိမမြဲဘူးတဲ့မမြဲတဲ့အတွက်ကြောင့်မလို့ဒါကိုဒါအနိစ္စလက္ခဏာလို့ခေါ်တယ်နော်ဒါတော့ဒီထားပါတော့ဗျာလောဘဆိုရင်လောဘနန္တရားတွေပြောကြပါစို့เนาะဒီလောဘကသူ့ပင်ကိုလက္ခဏာကလိုချင်တယ်ဒေါသကကြမ်းတမ်းတယ်ဒါပေမဲ့သူတို့မှာလိုချင်တဲ့လက္ခဏာနဲ့ကြမ်းတမ်းတဲ့လက္ခဏာကတော့သူတို့ရဲ့ကိုယ်ပိုင်လက္ခဏာမှန်တယ်ဒါပေမဲ့လောဘဆိုတာလည်းနန္တရားเนาะနန္တရားအကြောင်းတိုက်ဆိုင်လို့လောဘစိတ်ဖြစ်တယ်เนาะဒါတော့သူလည်းပဲဖြစ်ပြင်းပြည့်ရတာပဲဒေါသလည်းဖြစ်ပြင်းပြည့်ရတာပဲဘသူဘယ်စိတ်ဘယ်နံဘယ်ယုတ်မှကြာကြီးမခိုင်ဘူးဒါတော့မမြဲတဲ့သဘောအနစ်စာကြတော့တူမနေဘူးလားတူနေပါလေခင်ဗျာတူနေတယ်အဲ့ဒါတူညီတာကိုတာမင်ညခေါ်တယ်ပါဠိလိုတာမင်ညဆိုတာတူညီတာ common ပေါ့နော် characteristic တူညီသောလက္ခဏာဘယ်ဟာမဆိုဘယ်ရုပ်ဘယ်နာမဆိုမမြဲတဲ့အနိစ္စရှိတယ်ယရဏိစံတန်ဒုက္ခနဲ့မမြဲတဲ့သဘာဝတစ်ခုအပေါ်မှာအခြေခံပြီးတော့ဖွဲ့စည်းထားရင်နော်တတ္တဝါတွေရဲ့တန်တမ်းမှာဖြစ်ချင်တာကမြဲခြင်းဒါတော့မြဲခြင်းပဲတဘာဝကမမြဲဘူးမမြဲဘူးဆိုလို့ရှိရင်ကိုယ်စိတ်ထဲမှာကျဉ်းတ်မလားဆင်းရဲမလားဆင်းရဲပါလေခင်ဗျာဆင်းရဲမယ်ဆိုဒုက္ခပေါ့ဟုတ်တယ်မို့လားဆင်းရဲမှဒုက္ခပေါ့ကိုယ်ကမြဲခြင်းနဲ့မမြဲဘူးလေတနည်းယရဏိစံတန်ဒုက္ခအကျဉ်သဘောတရားတစ်ခုသည်မမြဲထိုမမြဲသောအရာမှန်သမျှသည်ဒုက္ခပါပဲတဲ့ဒါတင်ဒီသင်္ခါရဒုက္ခကိုပြောတာအခုနပြောတဲ့ဒီရှိရဖြစ်ပြီးပြည့်ရတာကြီးပဲနော်ဒါတော့ဘယ်ရုပ်ဘယ်နာဘယ်ရုပ်ဘယ်နာမဆိုးနော်ဖြစ်ပြီးရင်ပြက်ရတဲ့သဘောတရားရှင်ဒုက္ခလို့ခေါ်တယ်နော်ဒါဝိပဿနာနယ်ပယ်မှာသုံးတဲ့ဟာနာရာကျင်နာကက်တာခဲတာမဟုတ်ဘူးဒါကရုပ်နာသဘောတွေရဲ့ဖြစ်ချင်းပြက်ချင်းသဘောတရားတို့ဒီအမြဲမပြတ်နှိပ်စက်နေသောကြောင့်ဒုက္ခဆင်းရဲလာပြီဒီလိုဆင်ကျင်တာနော်နောက်တစ်ခုအနတ္တတဲ့အတ္တမဟုတ်တာပြောတယ်အတ္တဆိုတာအမာကနော်အဲ့ဒါခဏခဏပြောပြီးသားနော်အတ္တဆိုတာဘာလဲအမှားကံပါဗျာမပြစ်ဘူးမပြောက်ဘူးအမြဲတမ်း solid ဖြစ်နေတာ
အမြဲတမ်း solid ဖြစ်နေ permanent ပြောတာဘယ်တော့မှမပြောက်ဘူးဒီသဘောကအဲ့ဒါလိုမျိုးမပြောက်ဖဲမပြစ်ဖဲမသေးဘဲနဲ့နေတဲ့သဘောကိုအတ္တအဲ့ဒါအတ္တဒါတော့သူတို့ဟိန္ဒူလောကမှာဟိန္ဒူဘာသာမှာသုံးတာကလူတွေမှာဒါကြီးကအခွန်ကြီးလိုပဲအတ္တလေးဆိုးလေးကအထက်ကအဓိက main လေးပဲကွန်ပျူတာချစ်ကလေးလိုပဲကွန်ပျူတာကြီးကအကြီးကြီးရှိပြီမဲ့လည်းပဲဒီချစ်ပြားလေးတေးတေးလက်သက်ကွန်လောက်ကိုဆွဲနှုတ်လိုက်ဘာမှလုံးမလုပ်တော့ဘူးဒီအတိုင်းပဲဒီဆိုးလေးကိုဆွဲနှုတ်လိုက်ရင်နော်ဒီခန္ဓာကိုယ်ကြီးကဘာလုံးမလုပ်ဘူးဘာမှလုံးမလုပ်တော့အသေးကောင်းပဲဒါတော့ကောင်းပြီဟောဒီဟောဒီခန္ဓာကိုယ်ထဲမှာသူတို့ယူဆထားတော့နော်တကယ်ရှိတာမဟုတ်ဘူးယူဆထားတဲ့အမြဲတမ်းထာဝရဒီအိုလို့သေးရတခြားထွက်သွားအသက်ပြောင်းခန္ဓာအိမ်ထဲမှာနေဒီလိုမျိုးယူဆထားတဲ့မြဲနေသောနော်သူတို့ရဲ့ဒီ permanent မြဲနေတဲ့အရာဆိုးလေးကမရှိဘူးမရှိတဲ့အတွက်ကြောင့်အဲ့ဒီလိုမျိုးအမြဲထာဝရတည်တဲ့ဆိုးလေးမရှိလို့အနတ္တဒါကအဓိပ္ပာယ်တစ်ခုနော် definition တစ်ခုနောက်တစ်ခုကဒီအတ္တမရှိလို့အနတ္တပေါ့နော်ပြောရအောင်ဆိုပထမအခုပြောတာအတ္တမရှိလို့အတ္တဆိုတာမရှိလို့အနတ္တနောက်တစ်ခုကမိမိအဆိုးမရလို့တနည်းမိမိဆန္ဒအတိုင်းအမိန်ပေးလို့မရလို့ကိုယ့်ရဲ့ authority မရှိလို့သူ့ဘာမှာဘာ authority မှမရှိတဲ့အတွက်မင်းဒီလိုလေးပဲနေကွာခေါက်ကဲခါနာမရှိနဲ့ကြမ်းကြမ်းမာမာနေစပယ်မဖြူနဲ့ပျော်ပျော်နွနွရွယ်လေးနေအဲ့ဒီလိုမျိုးကိုယ့်ရဲ့ခန္ဓာကိုယ်ကိုအမိန်ပေးလို့ရလားရပါဘူးခင်ဗျာမရဘူးအဲ့ဒီလိုမျိုး authority မရှိလို့ကိုယ့်ဘက်က authority မရှိလို့ဒါကြီးကအနတ္တတဲ့အနတ္တဆိုတော့အနိစ္စလဲဒီခန္ဓာ၅ပါးပဲဒုက္ခဆိုတာလဲခန္ဓာ၅ပါးပဲအနတ္တဆိုတာလဲခန္ဓာ၅ပါးပဲဒါကြောင့်မလို့ဒီလက္ခဏာ၃ပါးတဘာဝသဘောပေါက်ရင်ဒါကျန်တဲ့၂ပါးသဘောပေါက်တယ်လို့ဦးဇင်းခဏနာပြောခဲ့တယ်နော်ဒါကြောင့်မလို့အဲ့ဒါကဘယ်ရုပ်ဘယ်နာမဆိုရုပ်နာတရားတွေမှာနော်ဒီသဘောတဘာဝတူညီလို့တူညီသောသဘောရှိလို့တာမင်ညာလက္ခဏာတဲ့ဒါရဝိပဿနာအထုတ်တဲ့ခါမှာဆရာလေးကဟိုဒီသဘာဝလက္ခဏာဆိုတဲ့တိတ္တကိုယ်ပိုင်လက္ခဏာရယ်တာမညာလက္ခဏာရယ်ကိုပဲအဓိကထားပြီးတော့ပြောတတ်ပါတယ်များသောအားဖြင့်နော်ဒီနှစ်ခုဒီဟာကတော့တင်ကတလက္ခဏာခေါ်တယ်ဖြစ်လာတဲ့သဘောတရားဒီဟိုတဲ့နေရာအကြောင်းတရားပေါ်မှာအခြေပြုပြီးတော့ဖြစ်လာရလို့သူတို့ကပြည့်ရတယ်အကြောင်းပြတ်တော့အကျိုးပြတ်တယ်မခိုင်ဘူးဒါပြောတာဒါတော့ဒီ၃မျိုးနော်ဒါမျိုးလေးသူကတတိပညာနဲ့ဝိပဿနာရှိတဲ့ပုဂ္ဂိုလ်များကတည်တယ်ဒါတော့အဲ့ဒီလိုမျိုးကွဲကွဲပြားပြားနည်းနည်းတဲ့သဘာဝလက္ခဏာအကြောင်းဒီအကြောင်းပေါ်မှာအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေကိုဖြစ်ဖြစ်သဘောတွေကိုတည်တဲ့သင်္ကတလက္ခဏာเนาะယုံနာသဘောတရားတွေမှာတူညီသောအနိစ္စဒုက္ခအနတ္တလက္ခဏာဒီလက္ခဏာ၃ပါးကိုကွဲအောင်ပြားအောင်ထင်းထင်းရှားရှားတစ်ခုနဲ့တစ်ခုမတူညီပုံတွေကိုသူကတည်တာကတတိအမှတ်တာကတတိပညာတို့နဲ့စုစိုက်မှတ်ခြင်းတနည်းအဲ့ဒါကတတိယမှတ်ခြင်းဆိုတော့ပြန်ချုပ်လိုက်မယ်တင်ညာကနေစဉ်ဘဝမှာမြင်တွေ့တာတွေအစလိလမှုအဆုံးအဲ့ဒါကိုတင်ညာနဲ့မှတ်တယ်တရားထုတ်တဲ့ခါတွေမှာယုံနံသဘောတဘာဝတွေရဲ့လက္ခဏာတွေကိုမှတ်တာကတတိနဲ့မှတ်တယ်ဒါတော့တတိကယုံနံသဘောကိုမှတ်တယ်ယုံနံသဘောဒီလက္ခဏာတွေနော်တဘာဝလက္ခဏာတင်ကတာလက္ခဏာတာမညာလက္ခဏာလက္ခဏာဘယ်နှမျိုးလဲသုံးမျိုးပါဗျာ။ gain ဆိုကြည့်စမ်းပါဗျာ။သဘာဝလက္ခဏာ။သဘာဝလက္ခဏာ၊သင်္ခတလက္ခဏာ၊တာမညာလက္ခဏာပါဗျာ။သဘာဝလက္ခဏာဆိုတာဘယ်လိုမျိုးလဲဗျာ။သူ့ပင်ကိုသဘောတရားပါဗျာ။သင်္ခတအဖြစ်အပျက်သဘောတရားပါဗျာ။ဖြစ်ပျက်သဘောတရားဆိုတာကအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားเนาะ။ဒါကြောင့်အကြောင်းကြောင့်ဖြစ်တယ်ဆိုရင်ဘယ်လိုလိုမြဲမှာလဲမမြဲဘူးပေါ့ဖြစ်ပြီးရင်ပြစ်ပေါ့ဒါပြောတာเนาะ။တာမညာလက္ခဏာတဲ့ဒါကြတော့ဘယ်လိုမျိုးလဲအနိစ္စဒုက္ခအနတ္တတရားပါဗျာအနိစ္စဒုက္ခအနတ္တเนาะအာလုံးသောယုံနံသဘောတရားတွေမှာတူညီတဲ့လက္ခဏာပြောတာเนาะယုံနံသဘောတရားတွေမှာဘယ်ယုတ်ဘယ်နမဆိုးเนาะယုံနံတရားတွေမှာလက္ခဏာ၃ပါးလက္ခဏာ၃ပါးဆိုတာဒါပြောတာဒါတော့အဲ့ဒီလိုမျိုးတွေကိုခွဲခြားပြီးတော့မှတ်မိတာကဘသူရဲ့မှတ်မိခြင်းလဲတတိပညာနဲ့တတိရဲ့မှတ်မိခြင်းလို့ဆိုပါစို့เนาะဘာနဲ့မှတ်တယ်လဲဆိုရင်တတိနဲ့ပါဗျာနေ့စဉ်ဘဝမှာမှတ်တာကတင်ညာနော်ယုံနံတရားတွေကိုမှတ်တာကတတိဒါပြောမယ်နေ့စဉ်ဘဝမှာမှတ်တာကတင်ညာပါဗျာယုံနံတရားတွေမှတ်တာကတတိပါဗျာဒါရင်ဒါတော့ဆိုရင်ဒါခြုံမိပြီပေါ့ just လေးဒါနေပဲမှတ်တော့ပေါ့နော်ဒါဆိုရင်ပြီးပြီဒါကြောင့်မလို့ဦးစင်းတို့ဒီနေ့စဉ်ဘဝတွေမှာတွာလာလှူရှားမှုတွေနော်အစပေါ့နော်ဘာမဆိုလေးပေါ့လေကိုမြင့်စီရှေ့ရှိသည်မြတ်အကုန်လုံးစူးစမ်းပြီးတော့မှတ်တာတွေကတင်ညာပဲအဲ့လိုမဟုတ်ဘဲနဲ့အဲ
ော်ရင်ပေါ့လေပြီးတော့အတ္တဒီဒီတက်တော်တွေမှာဒီဘွေရင်နေပေါ့နော်အမှန်တန်လင်းနေတဲ့ပညာကြီးတွေတင်တာလဲဒါတင်ညာတွေပဲနော်ဒါတော့အဲ့ဒီတင်ညာတွေကခေါင်းထဲမှာရှိနေတော့အကုန်ပေါ်တာပေါ့ဗျာနော်အကုန်ပေါ်တာပေါ့အဲ့တော့တင်ညာတွေဆိုတာမိမိခေါင်းထဲမှာအချက်လက်ပေါင်းမြောင်များစွာမှတ်ထားတာအဲ့ဒါတွေကစွဲနေတဲ့ခါကျတော့လူတွေအဲ့ကြောင့်မှတ်မိတာပေါ့နော်ကြားပြီးတဲ့အရာတွေအဲ့ဒါကြောင့်မှတ်မိတာပေါ့မြင်ပြီးတာအဲ့ကြောင့်မှတ်မိတာပေါ့နော်တို့မဆိုအကုန်မေ့သွားမှာအဲတခါတလေခက်တာကကိုမကြိုက်တာတွေကလေတခါတလေကြံခေါင်းတွေကတော်တော်နဲ့မထွက်ဘူးဟောရမို့လားလို့ပြန်မပြားတော်တော်နဲ့မပြောက်ဘူးအခုဆိုရင်မကြားကျင်တာတွေကြားကြနေရတယ်မကြားကျင်တာတွေကြားမမြင်ကျင်တာတွေကမြင်ညအေးရန်တို့တင်းတို့အဲ့ဒါကြီးကခေါင်းနဲ့ဖြတ်ခနဲ့ပေါ်လာတယ်အထုတ်ထားတဲ့တရားများအဲ့ဒါလောက်ဖြတ်ခနဲ့ပေါ်လာရင်ကောင်းပါအခုပေါ်ဘူးဗျာနော်အဲ့ဒီအရာအဲ့ဒီမကောင်းတာတွေအကြီးပဲပေါ်ပေါ်နေတာ။နော်သူတို့သတင်းတွေဖတ်လိုက်လို့ရှိရင်လိန်တာတွေညာတာတွေရှိပဲဆိုတော့ပို့ပြီးတော့အဲ့ဒီလိုမျိုးစစ်ကခံရခက်တာကိုတလောက်မဟုတ်တာကြီးကိုနော်လူအသိရှိအကုန်သိနေတာသူတို့မလို့လိန်တယ်လို့တစ်ခါလေးလေးကခေါင်းထဲအဲ့လိုဖြစ်တယ်။နော်။ဒါမှမဟုတ်တင်ညာအဲ့ဒါတွေက။ဩခေါင်းထဲသွားပေါ်တယ်အခုပဲ။မှတ်ထားကြနော်မြတ်စွာဘုရားစိန်သမဏဟောတဲ့ဟောတဲ့ထက်မှာပါတယ်အချုပ်ကလေးပြောရရင်မလိန်ရဲတဲ့သူဟာအပေါ့ sorry လိန်ရဲတဲ့သူဟာမလုံရဲတာမရှိဘူးတဲ့လိန်ရဲတဲ့သူဟာမလုံရဲတဲ့အကုသို့မရှိဘူးတဲ့ကဲဒကာမိုးကျော်ပါတယ်လေလိန်ရဲတဲ့လူကမလုံရဲတဲ့အကုသို့မရှိပါဗျာအဲ့ဒါဘုရားဟောထားတာနော်ဒါပြောမယ်လိန်ရဲတဲ့သူဟာလောကမှာလိန်ရဲတဲ့သူဟာမလုံရဲတာမရှိဘူးမလုံရဲတဲ့အကုသို့မရှိဘူးနတ္တိပပအကာရိယံ ਨੇ ပါဠိလိုဟာပါဠိလိုရှုပ်မှာဆိုလို့သူကသူ့ရဲ့ဂါထာအပြည့်ကတော့သူကဘာလဲဆိုရင်လောကမှာတခုတည်းသောအမှန်တစ္ဆာတရားကိုကျော်လွန်သွားသောဆိုလိုတာကတစ္ဆာတရားဆိုတာဂယုမဆိုင်တော့ဘူးထုတ်ပလိုက်တာသူ့ရဲ့ခေါင်းထဲကသူတို့ခေါင်းနဲ့ကျင်သုံးနေတဲ့တစ္ဆာတရားကိုကျော်လွန်ရဲ့သွားသောတစ္ဆာတရားဂယုမထားတော့သောတစ္ဆာတရားဆိုတာသူအဘိဓမ္မာနဲ့မှမရှိတော့သော။နော်ဝိတေနပရလောကတာနောင်ဘဝကောင်းကျိုးတွေဘလို့ကောင်းကျိုးဆိုးဖြစ်တယ်ဘလို့ဖြစ်မယ်လဲဆိုတာထဲ့မစင်းစားတော့သော။နော်မုတဝရတ္တဇန္တုနောလိန်ပြောင်းလိန်ပြောတဲ့ပုဂ္ဂိုလ်မျိုးဟာနော်ပြောင်းလိန်ပြောရတဲ့ပုဂ္ဂိုလ်မျိုးဟာနတ္တိပပအာကာရိယံနဲ့အဲ့ဒီလိုလူမျိုးဟာမလုံရဲတာမရှိဘူးတဲ့အာကုသို့နတ္တိပပအာကာရိယံမလုံရဲတဲ့အာကုသို့မရှိဘူးတဲ့။နော်တစ္ဆာတရားကိုဂယုမထားတော့သောပြစ်ပယ်ထားသောနောက်ဘဝကိုထက်မတွေ့တော့သောပြောင်းလဲရဲသောပုဂ္ဂိုလ်မျိုးသည်မလုံရဲတဲ့အကုသို့မရှိဘူးတဲ့။နော်မလုံရဲတဲ့အကုသို့မရှိဘူးတဲ့။အဲ့ဒါဒါကြောင့်မလို့လိန်တာတွေတွေ့နေရတဲ့ခါကျနော်ဟိုးကကဘာဥအစာတော့ကလည်းစေတိယတိုင်ဆိုတာရှိတယ်။စေတိယတိုင်ဇေဖျားစီတီပြောတဲ့ဇေစကလုံးနဲ့တူတယ်စေတိယတိုင်မှာသူဘယင်အုပ်ချုပ်တဲ့ဘယင်ကတော့ဥပဝရလို့ခေါ်တယ်ဒါပေမဲ့သူကိုစိတ္တရတဲ့အုပ်ချုပ်တဲ့စိတ္တရမင်းလို့ပဲဒီလိုပဲအခေါ်များတာပေါ့လေစိတ္တရမင်းဆိုကြပါစို့စိတ္တရတိုင်းကိုအုပ်ချုပ်တဲ့စိတ္တရနိုင်ငံအုပ်ချုပ်တဲ့စိတ္တရမင်းပေါ့သူကတက်ကတော့မှပညာသင်ကြတဲ့ခါကျတော့သူ့နိုင်ငံမှာကြံရိုက်ခဲ့တဲ့ပရောဟိတ်ကြီးရဲ့ညီနဲ့တက်ကတော့မှအတူတူပညာသင်ကြသူကအကုန်စင်ဘက်တွေဖြစ်နေတော့အတူတူပြီးတော့တိုင်းပြည်ပြန်လာဒါတော့သူကဘယင်သားကိုသူကဘယင်သားဆိုတော့ငါဘယင်ဖြစ်ရင်မင်းကိုငါပရောဟိတ်ခတ်မယ်တဲ့နော် advisor ခတ်မယ် advisor နော်ပရောဟိတ်ဆိုတာဘယင် advisor ဒါတော့ဘယင်အကြံပေးအဲ့တော့တိုင်းပြည်ကိုသူ့ဖေတည်ပြီးတော့ညောင်းတက်လောက်တာဘယင်ဖြစ်ကြတဲ့ခါကျတော့သူ့ရဲ့အဖေလက်ထက်မှာရှိတဲ့ပရောဟိတ်ကြီးကသူ့ရဲ့အဲ့ဒီအခုနသူနဲ့တန်ငယ်ချင်းကအဲ့ဒီပရောပထမသူ့အဖေလက်ထက်ကပရောဟိတ်ကြီးညီဆိုတော့ညီနဲ့သူနဲ့ခင်တယ်ဒါရမဲ့ပရောဟိတ်ယာရုရောက်ငါမင်းကိုလုပ်ပေးမယ်လို့ပြောတာသူ့တငယ်ချင်းမကြောက်အဲ့တော့ပြောတဲ့ခါကျတော့သူဖေသေးပြီးနောက်ပိုင်းသူနိုင်ရတဲ့ခါဘယင်ဖြစ်တဲ့ခါကျတော့ဟိုပရောဟိတ်ကြီးကသူ့ဖေလက်တဲ့ကပရောဟိတ်ကြီးအသေးလက်ကြီးပြီဆိုတော့သူ့ရဲ့သားကြီးကိုပရောဟိတ်ယာရုလွှဲပြီးတော့သူကတောက်ထွက်ပြီးရသက်ဝတ်သွားတာရသက်ဝတ်တော့ဒီယာရုကသူကမပေးလဲရတော့ဘူးဖေအေးကသားလွှဲသွားလို့အဲ့တော့အဲ့ဒါနဲ့သူကလည်းခရီးရပေးထားပြီးပြီအဲ့တော့ဘလို့လဲပေါ့အားမဲမပူပါနဲ့ငါရောက်လုံးပေးမယ်ဘာလို့လုံးမှာလဲငါမင်းကိုတဲ့မင်းတို့ညီကိုနှစ်ယောက်မှာမင်းအကိုကညီမင်းကအကိုဆိုတော့ငါလိန်ပေးမယ်တဲ့
အဲ့တော့ကဘာဥမာလိန်တယ်ဆိုတော့မူတာစကားဟာစကားတောင်မရှိသေးဘူးလိန်တယ်ဆိုတာတိကိုမသိတာမူတာဝါရဆိုတာတိကိုမသိဘူးဟာလိန်တယ်ဆိုတာဘာလဲဆိုတာဟာလိန်တယ်ဆိုတာငါမုတ်တောင်ပြောလိုက်တာပေါ့တဲ့နော်အဲ့တော့ဟာရဆိုလို့ရှိရင်လည်းအဲအရှင်မင်းကြီးကတဲ့အဲဘယ်တော့လိန်ပါလဲအဓိကနေပြီးတော့ခုနှစ်ရက်မြောက်တင်းနေကြငါလိန်ပေးမယ်နော်တိုင်းပြည်လူတို့နေဘိုးစုပြီးတော့ဘိုးတို့နေလူတွေစုပြီးတော့မှငါအများသူငါရှင်းမှာလိန်ပေးမယ်လို့ပြောတာအားတဲ့ရှင်မင်းကြီးတဲ့ရမှာမဟုတ်ဘူးနော်တဲ့သူ့ကိုကအခုရသေးကြီးနော်တကူကလည်းကြီးတယ်အဲတခုခုဖြစ်လို့ရှင်ရှင်မင်းကြီးကလိန်မယ်ဆိုတာတွေကနော်အကုန်လုံးပြန်နောက်ဆုတ်သွားမှာနော်အားတဲ့ငါမင်းကိုရအောင်လိန်ပေးမယ်တဲ့အဲ့ဒီဘယင်ကလည်းနော်သူကသူ့မှာလည်းတကူလေးမျိုးရှိတယ်ကောင်းကင်မှာပြန်နေတယ်နော်ကောင်းကင်မှာပြန်နိုင်တယ်ပြီးတော့မှသူ့မှာအဆောင်တတ၄ယောက်ရှိတယ်ကိုရံတော်တတနတ်တတလူမဟုတ်ဘူးနတ်ပြီးတော့မှသူ့ကရွန်းကကြာညွတ်ဟာကြာအညိုနတ်သင်းတယ်ကြာအနတ်သင်းတယ်ခန္ဓာကိုယ်ကစံတကူလို့မွေးတယ်ဘယ်နှမျိုးလဲ၄မျိုးပါဗျာ၄မျိုးကောင်းကင်မှာပြန်နိုင်တယ်နော်နတ်သားအဆောင်၄ယောက်ရှိတယ်ပါဇက်ထဲကကြာညွတ်နတ်သင်းတယ်ခန္ဓာကိုယ်ကနော်ဒီနတ်သားအနတ်နော်မွေးတယ်အဲ့တော့အဲသူ့ရဲ့အကိုရသေးကြီးကတကိုးကြည့်တယ်တဲ့အဲ့တော့အဲ့ဓာရီပျောက်သွားမယ်ဆုံးရှုံးသွားမယ်မြေမြူသွားမယ်လို့ပြောလို့ရှိရင်အဲ့ဓာရီလှုပ်လို့ရှိရင်အဲ့ဒါလို့မြေမြူတတ်တယ်လို့ပြောရင်တဲ့ရှင်မင်းကြီးကအမှန်ကတော့အရှင်မင်းကြီးရှိတဲ့တကိုးလည်းမပျောက်ပါဘူးတဲ့မြေဆိုတာမြူတယ်ဆိုတာလည်းမဟုတ်ပါဘူးအရှင်မင်းကြီးသာထင်လို့ဖြစ်ချင်းဖြစ်သွားမယ်တကယ်တော့မဟုတ်ပါဘူးတဲ့အဲ့တော့အဲဒီအဲ့ဒါတကယ်မဟုတ်တာကိုအဲ့ဒီချိန်ကျရင်အရှင်မင်းကြီးကလည်းအဟုတ်လို့ထင်သွားတတ်တယ်ဟုတ်လို့ထင်သွားရင်ကြောက်ပြီးတော့မှကိုယ်စကားပြန်ရုပ်သိမ်းသွားရင်ရမှာမဟုတ်ဘူးဆိုတာဟာမဘူးနဲ့ငါလိမ့်မယ်အဲ့တော့အတိုင်းပြည်ကျင်ညာပြီးတော့မှတခါတည်းဘိုးတို့နဲ့လူစုပြီးတော့မှနော်လိမ့်လိုက်တာအဲ့ဒီခေတုန်းကပြောမနေနဲ့ဒီနေ့ခေဆိုလို့ရှင်ဘလုံးပွဲကြည့်တယ်လို့ပဲအင်္ဂါလူတွေကမုသာဝါဒမသိလို့အဝေးကြီးကနေသူများတိုင်းပြည်တွေကတောင်လာပြီးတော့ဖြားတွေကလထိုင်နေနော်ဘာခေါမလဲထိုင်သေးသေးချာချာထိုင်ကြည့်အောင်လို့နော်ဖျားရီကလက်ထိုင်နေတန်းရီဆွဲပြီးတော့မှကိုတေချာကြည့်မှာအကုန်လာကြည့်ကြစုနေတာကြိတ်ကြိတ်တိုးပဲတဲ့အဲ့တော့အဲ့ဒီလိန်ပွဲကြီးမှာဒါကရေသေးကြီးကညီနော်သူ့ရဲ့တငယ်ချင်းအဲသူ့ရဲ့တငယ်ချင်းကသူကောရကံဗလတဲ့နော်ကောရကံဗလဟုတ်တယ်ကောရကံဗလသူကအကိုပေါ့လေဒါမှယာရုရမှာ ఓ လိန်မယ်ဆိုတော့အဲ့ဒါကို तू ကနော်လိန်မယ်ဆိုတော့ရေသေးကြီးကတစ်တစ်ပြန်ရောက်လာတယ်နော်တော်ရရနေပြီးတော့ဇာနေပြန်ရောက်လာဒါတော့အရှင်မင်းကြီးကအကိုကိုညီညီကိုအကိုလို့ပြောမယ်ဆိုတော့ဟုတ်ပါသလားဆိုတော့ဟုတ်ပါတယ်ဒါတော့အဲ့ဒါသတိပေးတဲ့အရှင်မင်းကြီးအဲ့ဒါလို့မလုပ်နဲ့အဲ့ဒါလို့လေလုပ်တယ်ဆိုလို့ရှိရင်နော်မိမိရဲ့ဩဇာအာဏာတွေဟိုတဲ့လုပ်ပြီးတော့တကူတွေဆုံးရှုံးရတယ်နော်မိမိပေါ်မှာတစ္ဆာဟိုတဲ့နေပေါ့တစ်လူတွေကမိမိပေါ်မှာအထင်သေးသွားတယ်တဲ့ဂုံတွေကြရတယ်ညှို့ရတယ်အေးနောက်ပြီးတော့မှအခြားသောပုဂ္ဂိုလ်တွေလည်းကိုယ်မလေးစားရဘူးတေးပြီးလို့ရှိရင်လည်းအပေကြရတယ်ဆိုတော့အပေကြအပေတောင်မတူအယူအဝီစီးကြမယ်လို့ပြောတာအဝီစီးကြမယ်လို့ပြောတော့နည်းနည်းလေးတော့သူဖြားသွားတယ်မစကောရပြမကောရဘလို့နေလဲဆိုအဲဒါကြောင့်အရှင်မင်းကြီးပြောတော့မဟုတ်လားအခုစတော့မစသေးဘူးအဝီစီးလို့ကြားလိုက်ထမ်းနဲ့ဟိုမှာသူကသဘင်နဲ့ထောင်သွားတယ်လေကျေတိမွေးညင်းနဲ့ထောင်သွားတယ်ကြောက်သွားတာအဲ့ဒါတော့တကယ်တော့မဟုတ်ဘူးတဲ့အရှင်မင်းကြီးရဲ့တကိုးဆိုတာလည်းမပြောင်းနိုင်ဘူးနော်ငရဲဆိုတာလည်းမကြနိုင်ဘူးမြေဆိုတာလည်းမညှို့နိုင်ဘူးဆိုတော့အတတီးပြန်ကောင်းသွားတာနော်အဲကြောင့်လိန်နေလူတွေနောက်ကမြှောက်ပေးတဲ့လူရှိတယ်မှတ်လားနော်လိန်နေတဲ့လူတွေနောက်ကမြှောက်ပေးနေတဲ့လူရှိတယ်အားပေးနေအားချာလို့ကျွန်တော်တို့ရှိတယ်ဒီလိုနောက်ကမြှောက်ပေးတော့ဟာဒါတော့ तू อ่ะချတော့တာဗောနော်ဒါတော့ဒီအခုပရောဟိတ်ကြီးရသေးဝတ်သွားတဲ့ပရောဟိတ်ကြီးอ่ะအညီအခုကောရကံမလကအကို तू อ่ะဒီလိုစတော့တာကိုဟောတတိပေးတယ်ရှင်မင်းကြီးအဲ့လိုမျိုးပြောလို့ရှိရင်เนาะတကိုးတွေလည်းပျောက်သွားရတယ်เนาะတကိုးတွေလည်းပျောက်သွားရတယ်မိမိမှာယာပြီးသားအာနာတွေလည်းပျောက်သွားရတယ်ဆိုတော့ပထမအချိန်လင်ကလေးရတယ်လို့သူ့ရဲ့ကိုစောင်းတဲ့ကိုရံတော်စောင်းတဲ့ကစိတ်ဆိုးပြီးတော့လက်နဲ့တွေကိုပြစ်ချပြီးတော့သူပျောက်သွားပြီမရှိတော့ဘူးကောင်းကင်လည်းအဲ့ဒါမပြောင်းနိုင်ဘူးသူကမသိဘူးဘုရားကလည်းကြာညွတ်နာမသိတော့ဘဲနဲ့ဘယ်ဥပုံနဲ့ထွက်လာတယ်ဘယ်ဥပုံဘလောက်နံလို့တော့မသိဘူးစဉ်းစားတာကြည့်ဟလားခန္ဓာကိုယ်လည်းပဲနတ်တဖြူနဲ့မထွက်တော့ပဲနဲ့နော်စံတကူအနတ်မထွက်တော့ပဲနဲ့မစင်နဲ့နေထွက်တယ်ဆိုပဲအဲ့ဒါစတခါပဲလင်ရသေးတယ်အဲ့တော့ရသေးကြီးကပထမတစ်ခါပြီးတော့ဒုတိယတစ်ချိန်သတိပေးတယ်ရှင်မင်းကြီး
เนาะဒါတွေကမိမိဟိုဘာခေါ်မလဲပြန်ပြီးတော့ဖြေလိုက်လို့ရှင်မဟုတ်ပါဘူးလို့ဖြေလိုက်လို့ရှင်เนาะဒါပြန်ရနိုင်တယ်တို့ဘူးဆိုလို့ရှင်အဲ့ဒါတွေအကုန်လုံးအများအားဆုံးရှုံးတော့မယ်เนาะအဲ့တော့ဟိုရှင်မင်းကြီးမှန်တဲ့အတိုင်းပြောပါဆိုတော့အာမရဘူးသူကလည်းစာပြီးသားဆိုတော့เนาะเนาะဟိုမှာမဟုတ်ဘူးတဲ့အရှင်ရေတေကြီးကညီကောရကမလကအကိုဒုတိယလည်းလို့ရောအဲ့မှာမြေကမြို့တာเนาะချင်းမစ်စီလောက်ရောက်ပါတယ်ချစ်ချင်းချင်းမစ်စီလောက်ရောက်တော့နည်းနည်းလေးတော့မျိုးလုံးကနည်းနည်းလေးဝင်ဖြစ်သွားတယ်နောက်လှည့်ကြည့်သူတင်ငယ်ကြာအာရှင်မင်းကြီးထင်တာစိုးစောကပြောတာပဲမြေကတကယ်မျိုးတာမဟုတ်ဘူးထင်နေတာ तू ကတကောနဲ့လှုပ်နေတာတကယ်မမျိုးဘူးရှင်မင်းကြီးဒါကြောင့်မလို့ရှင်မင်းကြီးနောက်မဆုံးနေဆိုအာဟုတ်တယ်ငါထင်နေတာတကယ်မျိုးတာမဟုတ်ဘူးဟာမျိုးနေတာအဲ့ဒါမျိုးရမတင်တော့ရှေ့ကိုဆက်ပြီးတော့သွားတယ်တခါမျိုးလိုက်သတိပေးလိုက်ရှင်မင်းကြီးမပြောပါနဲ့ဖြစ်လျာဘွာတိုင်းမှာမွေလို့ရှာနှခွနဲ့ဖြစ်တတ်တယ်နော်အာထပ်ပြောဒူးစေးရောက်လာပြီရှင်မင်းကြီးပြန်ရုပ်သိမ်းမှာမိပါသေးတယ်ဖြစ်လျာဘွာမှာနော်ပါဇက်ကအမိုးနန်းနဲ့ထွက်တတ်တယ်စကားမပြီးဘူးသွားမညီးဘူးဆွန့်အားတဲ့ပုံကိုယ်တွေဖြစ်တတ်တယ်ရှင်မင်းကြီးအမှန်တိုင်းပြောပါမိပါသေးတယ်ဆိုတာမရဘူးတော့လည်းရှေ့ပဲတို့တယ်ငါလင်ငါထုတ်ဘုကိုရောက်ရောက်ပေါ့ဟုတ်လားနောက်ထပ်ပြန်ပြီးတော့ပြောသတိပေးနော်အားရှင်မင်းကြီးအဲ့လိုတွေဖြစ်မယ်ဆိုလို့ရှိရင်ဖြစ်လျာဘွားတိုင်းမှာသားသမီးတွေမရတတ်ဘူးเนาะသားသမီးကိုလိုချင်သားသမီးရတဲ့နာမရတတ်ဘူးမိပါသေးတယ်ပြန်ပြီးတော့မှရုပ်သိမ်းပါဟာသူကမရုပ်ဘူးရှင်မင်းကြီးเนาะရှေ့ကိုတိုးတာနောက်ဘလောက်ရောက်လဲဒီဘက်ရောက်เนาะဒီအဲ့ချက်နှားရောက်ပြီအဲ့ဘူး chest ကိုရောက်ပြီနောက်ဆုံးတစ်ချိန်ပြေးတယ်ရှင်မင်းကြီးเนาะလိမ်ဆက်ပြီးတော့လိမ်မယ်ဆိုလို့ရှိရင်မြေကနောက်ဆုံးတစ်ခါတည်းမျိုးတော့မှာဖြစ်လျာဘွားမှာကလည်းပဲသားသမီးရခဲ့တယ်ဆိုရင်တောင်းပါပဲကိုယ့်ရဲ့ဩဇာမညောင်းဘူးမိဘတွေစိတ်ဆင်းရတဲ့သားသမီးမျိုးမိဘကိုဒုက္ခပေးမဲ့သားသမီးမျိုးကိုရမှာဆိုတော့အာမဟုတ်ဘူးတဲ့ရှင်ဟိုတင်းကပဲလို့ဆိုပြောလဲပြောအဲ့ဒါနောက်ဆုံးတစ်ချိန်လဲပြောပြီးတော့တခါတည်းမျိုးသွားတာပြောင်းလဲနေတာပြောင်းလဲနေတာနော်အင်းတော်ကမှအဲ့ဒါအဲ့ဒီခက်ကကဘာဥစ္စာဆိုတော့နော်ဟောမုသာဝါဒလုပ်တဲ့မကြဘူးကြလို့မကြဘူးကြလို့ကိုဒီပြင်တိုင်းမြေတွေကကိုအခုနပြောသလိုရေထားတယ်နဲ့လာကြည့်ကြတခါနော်အဲ့တော့ဦးဇင်းစဉ်းစားကြည့်တယ်ဩလို့အဲ့ဒါလိုများတာမြေအဲလိန်တဲ့သူတဲ့နာမြေမြောက်မှာဆိုရင်ဒီနေ့မြေကြီးရတဲ့ခါတဲ့ခယူကြီးရင်ကွဲသလိုအများအားဖြဲထားရတော့မှာပဲဒါမှပဲဖြစ်တော့မှာဘာဖြစ်လို့လဲဆိုတော့လူတွေကလိန်အဲ့ဒီတက်မှာလိန်နေတက်မှာတိုင်းပြည်ခေါင်းဆောင်တိုင်းပြည်အုပ်ချုပ်တဲ့လူတွေလိန်တာအဆိုးဆုံးပဲနော်တိုင်းပြည်ခေါင်းဆောင်နဲ့အုပ်ချုပ်တဲ့လူတွေလိန်တာအဆိုးဆုံးဒုတိယပညာရှင်လိန်တာအဆိုးဆုံးဒုတိယကပညာရှင်နော်ဒါတော့အဲ့ဒီပုံကိုယ်တွေလိမ်ပြီဆိုလို့ရှိရင်လောကကြီးကိုနော်လောကကြီးကိုသူကသူတို့ဖြစ်ချင်တာကိုနော်ဖြစ်အောင်လုပ်တာကြည့်ဖြစ်ချင်တော့အမှန်ကိုမမှန်တဲ့ဘက်ကလိမ်ပေးရတယ်နော်နာနာလိမ်ပေးရတယ်လိမ်မှန်မြတ်ရင်လူကယုံတယ်အဲ့ဒါတော့လိမ်နာတရားကြာလာတော့အလိမ် generation တွေပြောင်းသွားတဲ့ခါမှာအလိမ်တွေဇက်တဲ့စစ်တဲ့ဖြစ်တော့ now generation တွေအဲ့ဒီလိမ်နာကြီးဟာဟုတ်တယ်လို့ထင်သွားတာအဲ့ဒါကြောင့်လောကကိုလှည့်စားတတ်သူတဲ့လောကကိုအမှန်တရားကနေလှည့်စားတတ်လို့အမတန်အပြစ်ကြီးတယ်အဲ့ဒါတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်များလင်းပြီးတော့ပညာရှင်များယဟန်တန်ဃာများတူတူပဲဘာဖြစ်လို့ဆိုတော့တိုင်းပြည်ရဲ့ပညာရှင်ကတိုင်းပြည်ရဲ့မျက်လုံးတိုင်းပြည်မျက်လုံးဖြစ်တဲ့အတွက်ဖောက်ပြန်တာတွေကိုတိုင်းပြည်ကိုလင်းရင်နောက်လူတွေကအဲ့ဒါသူပြောတာကြီးပညာရှင်ကြီးဆိုတော့လိုက်ပြီးတော့လုပ်ရင်လောကပြည်စည်းတတ်တယ်တဲ့လောကပြည်စည်းတတ်တယ်နော်ဒါတော့မြတ်စွာဘုရားအဲ့ဒါကိုဘယ်မှာပြောဘူးတယ်လဲဆိုရင်စင်စမာနာမြင်မျိုးတဲ့ခါတော့ကတခါပြောဘူးတယ်နော်မြတ်စွာဘုရားဝါ20မှာဘုရားပွင့်ကလေးကတည်းလို့ဘုရားနဲ့ခက်ပြိုင်ဘုရားမတိုင်ခင်ရှိတဲ့ဒိဋ္ဌိတွေကဘုရားကတကိုးကြည့်တဲ့ခါကျတော့ရှိသမျှမင်းတထေသေးကျွဲကုံတေပွဲသားအစိုးရအရာသူအကုန်လောကနာမည်ကြီးတဲ့ပုဂ္ဂိုလ်မှန်တယ်မြတ်စွာဘုရားကြီးအကုန်လုံးဥတိုက်ပြီးတော့ရောက်လာဥတိုက်ပြီးတော့ရောက်လာတော့ဒီဒိဋ္ဌိဆရာကြီးတွေမှာငိုကုန်းကရှိနေတဲ့ကိုးကွယ်နေတဲ့ဘုရင်နဲ့တထေသေးတဲ့ကျွဲတွေအမတ်တွေတော့စစ်သူကြီးတွေအဲ့ဒါတွေအကုန်လုံးသူဆွန့်ပြီးတော့မှဘုရားရှိရောက်ကုန်တာဒါတော့နောက်ဆုံးဘယ်လောက်တိဖြစ်လဲဆိုသူတို့စားရမယ်တောက်ရမယ်နေရမယ်ထိုင်ရမယ်အဲ့လိုတွေဖြစ်လာတယ်ထောက်ပံ့မဲ့သူမရှိတော့ဘူး supporter မရှိတော့ဘူးမရှိတော့မြတ်စွာဘုရားဝါ20မှာသူတို့တော်တော်ဒုက္ခရောက်နေပြီနော်တော်အကြီးကြီးဒုက္ခရောက်နေအဲ့တော့သူတို့ meeting ထိုင်ကြတဲ့အဲ့ဒီတိဆိုင် meeting ထိုင်တဲ့ခါကျတော့နော်ဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ဤတွေကြံကြဖန်ကြတော့နောက်ဆုံးငါတို့မြတ်စွာဘုရားကိုဂုံတရင်ညှို့အောင်နော်တခါတည်းနဲ့အလဲထုတ်နိုင်မဲ့ဘွဲရတော့မိမနဲ့ဆွဆွဲချင်းပဲတဲ့เนาะဆွဆွဲတာလိန်တာတော့ဒါလင်ရမယ်လုံငန်းအဲ့တော့မိမနဲ့ဆွဆွဲချင်းဆိုတော့သူတို့မှစေစမဏဆိုအမတန်ချောတာအမတန်ချောတော့နောက်မီဒီယာဆုံးဖြတ်ချက်နဲ့စေစမဏကိုငါတို့ဒဇာကန်သုံးရမယ်ဆိုပြီးတော့เนาะအဲ့တော့
စင်စမနလာတဲ့ခါကျတော့သူ့ကိုဘယ်သူမှမခေါ်ဘူးဒီတိုင်းပဲဥပ္ပခါရှူထားတယ်ဟာဆရာကြီးတို့ပေါ့နော်အရှင်ကြီးတို့ဒီပြီတော့ချင်းချင်းဖခင်ကျွန်တော်မျိုးအဲ့လိုတော့မလုပ်ပါနဲ့အပြစ်ရှိရင်လည်းပြောပါဒန်ဆောင်ရင်လည်းဆောင်ပါမယ်နော်ဆိုတော့နေမသိဘူးလားတဲ့ဘာလို့ဆိုတော့ငါတို့တို့တွေတဲ့အခုဂေါရမပွင့်လာကြတဲ့တည်းလို့စားရမယ်သွားမယ်ဒုက္ခတွေရောက်နေတာအခုဆိုရင်နော်မွဲပြာကြနေပြီဒါတော့နင့်ဆရာကြီးတွေအဲ့လိုဖြစ်နေနေမသိဘူးလားဆိုတော့သိပါတယ်တဲ့သိရင်ဘာလုပ်နေလဲဆိုတော့ဘယ်လိုလုပ်ပေးရမှာလဲဆိုတော့ဂေါရမကိုစောက်ရှစ်ခွဲရမယ်တဲ့ကိုင်တဲ့တယ်ပြောရင်ဒါပဲအဲ့လိုပြောတာနော်အရှစ်ခွဲရမယ်တဲ့တော့ဘယ်လိုလဲဆိုတော့လူထဲမှာခွဲရမှာတဲ့အဲ့ဒါနဲ့အကြံစီကအားလုံးသိကြပြီတဲ့အတိုင်းနော်ဒါတော့ဘာလဲဆိုရင် तू ကဒီသူရဲ့ပလန်ကမစတာပလန်ချထားတာနော်မစတာပလန်ဆိုတာအင်မတန်မှလျှို့ဝှက်တယ်ဟာနော်သူ့ရဲ့လုပ်ငန်းကိုဝရင်စပေးလိုက်တော့ဒီလိုဒီလိုလုပ်ဆိုတာချပေးလိုက်တဲ့ခါကျတော့နော်စင်စမားနဲ့လည်းပြန်ပြောတယ်နော်အကုန်လုံးပြောစရာမလိုဟာတဲ့ဆရာကြီးတို့မပူနဲ့တဲ့မိမတို့မာယာဖခင်တပည့်တို့ကြွန့်ကျင်ပါတယ်တဲ့ဒါဒီအကုန်လုံးပြီးစီအောင်လုပ်ပေးပါမယ်ဆိုပြီးတော့မှနော်လှုပ်တာလေညနေဘက်မြို့ရဲဒဂရကမတွေကနော်ဖခင်ကြောင့်တရားနာပြန်လာလို့ထွက်တဲ့အချိန်မောင်လို့ထွက်တဲ့အချိန်သူကကြောင်းထဲဝင်သွားပန်းလေးကင်ပြီးတော့နော်ပြီးတော့ရှင်ကြောင်းပတ်ချလဲပြီးတော့ဟိုကြောင်းရဲ့အရှိဘက်ကဟိုဘက်ကအပေါက်ကထွက်ပြီးတော့တိတ်တိကြောင်းမှသွားအိတ်မနေ့ထဆုံးဖို့တဲ့အချိန်အာယုံတက်လို့ဆုံးဖို့တဲ့အချိန်မျိုးရဲလူတွေလာတဲ့အချိန်ကျတော့သူကသူတို့ကမျိုးရဲလမ်းကြောင်းနာရောက်ခါနီးကြောင်းပဝါလောက်ကြာရင်သူကလည်းဟိုဘက်ကနေထွက်လာနော်စပင်းလေးဖိုးရုပ်ဖားရကဘိုးကိုယိုးနဲ့ကြောင်းပဝါထွက်လာနင်းဘရပြန်တာလဲမသိကျင်ရမှနင်းရှင်တို့မြင်တဲ့အတိုင်းပဲဆိုတော့စဉ်းစားကြည့်လေရှင်တို့မြင်တဲ့အတိုင်းပဲဆိုသူထွက်လာတာဘရထွက်လာကြောင်းနဲ့ကထွက်လာတာကြောင်းနဲ့ကထွက်လာတယ်ဆိုတော့ကြောင်းနဲ့ကပေါ့ဒါပြောချင်တာ तू ကအမှန်ကိုကြောင်းရဲ့ဟိုဘက်ကဒိဋ္ဌိကြောင်းချင်အဲ့ဒီအပေါက်ကဝင်လာတာအဲ့ဒီလိုနဲ့လှုပ်လာပြီးတော့လေလေးလာလေးတော်လေးများတော့ဘက်ကလေးဖောင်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 းပြီးဟန်ဆောင်လာတယ်လေနော်နောက်ဆုံးနော်နေလာစီတဲ့ပုံစံမျိုးနဲ့ तू ကတကက်တရားပွဲကြီးထဲမှာတခါတဲ့ဩတဲ့ရှင်ကြီးကတော့မှရှင်ကတော့ဒီလိုဗိုလ်ဓုနဲ့လူသူထဲမှာတရားတွေခေါ်လို့တဲ့ကျမတော့ဒီလိုတွေဖြစ်နေလို့ရှင်ကြောင့်ဖြစ်တဲ့ကိစ္စကိုတဲ့ရှင်ကိုယ်တိုင်မရှင်းနိုင်လို့ရှိရင်တဲ့နော်ကောသလာတို့လိုဘယဉ်ကြီးတွေဗိမေတာရလို့ဟောရင်တော့ပေါ့နော်အနာတပိန်တို့လိုတထေးတွေဝိသခါတို့လိုတွေကိုတာဝန်လွှဲလိုက်ပေါ့တဲ့အခုတော့သူ့မှာဒုက္ခတွေရောက်နေတယ်ဆိုပြီးတော့အဲ့ဒီလိုမျိုးပြောတော့မြတ်စွာဘုရားပြောတယ်ဟဲ့စင်စမနာဒီကိစ္စဟုတ်တယ်မဟုတ်ဘူးဆိုတာနင်းနေငါနဲ့နှစ်ယောက်ပဲသိတယ်တဲ့နော်ဒီကိစ္စမှန်တယ်မမှန်ဘူးဆိုတာနင်းနေငါနဲ့နှစ်ယောက်ပဲသိတယ်တဲ့အဲ့တော့ပြဿနာကစခဲ့တာကနော်အဲထားပါတော့အခြေစစ်ပြောရရင်နင်းနေငါနဲ့နှစ်ယောက်ပဲသိတယ်ဆိုတာကသူလိန်နေတာကိုလိန်နေမှန်းသူလည်းသိတယ်လိန်နေတယ်ဆိုတော့မြတ်စွာဘုရားလည်းလိန်မှန်းသိတယ်ဒါတော့ပရိသတ်ကမသိဘူးဒါကြောင့်နင်းနဲ့ငါနဲ့နှစ်ယောက်ပဲသိတယ်အဲ့ဒါကနေအဲ့လိုဖြစ်တဲ့ချိန်ခါမှာတရားမင်းကသိလို့နော်နတ်သားလေးယောက်လှုပ်ပြီးကကြက်မှာအခုနပြောလို့ကြွက်ရောင်ဆောင်ပြီးတော့ဗိုက်ထဲလျှို့ဝှက်ထဲထားတဲ့ကျိုးတွေစီးထားတယ်ကိုအကုန်လုံးကိုက်ချလိုက်လို့ပြုတ်ကြတယ်ဆိုပြီးတော့မပေါ်ရတာကိုနော်ပေါ်ရတော့သူဝင်လာလို့ပြဿနာဆဖြစ်ခဲ့တယ်လို့ကျန်တဲ့ပရိသတ်တရားတော့ဟာတခါတည်းရင်တထိတ်တိတ်နေဘယ်လိုဖြစ်မှလဲတကယ်မဟုတ်လေသလားနော်သူကလည်းချောတယ်ဆိုတော့မသိဘူးတာမန်လူတွေကတော့ဟုတ်တယ်လို့လို့တိုးတွေးကြပြုကြစိတ်တွေပူမဟုတ်ပါစေနဲ့ဆူတောင်းတယ်လို့ဆူတောင်းနော်အဲ့ဒီလူတွေနဲ့ယင်တထိတ်တဲ့ပွဲကြီးကကြည်ကောင်းနေတာကိုအဲ့ဒီလူလည်းဖြစ်ရောအတူမှန်လည်းသိရောတခါတည်းသူပုံတရံကပုံမှန်တိုင်းပေါ်လာတဲ့ခါကျတော့မျိုးတွေကလူတွေကသူဆွတ်ထုတ်နော်အကုန်လုံးဖေးကျောင်းပွားလောက်ရောက်တော့ဖះရှိတော့မလုပ်ပါဘူးဖေးကျောင်းပွားလည်းရောက်တော့လူတွေဇရွေတွေနဲ့ထွေးကြနော်တခါတည်းထူးကြပုတ်ကြနဲ့နောက်မြတ်စွာဘုရားကျောင်းနဲ့အော်မြတ်စွာဘုရားမမြင်တော့တဲ့ခေါတော်တော်လေးဝေးပြီဆိုတဲ့ခါကျတော့နော်အဲ့ဒီမှာသူလည်းမြေမြူသွားလေရောနော်မြေမြူသွားလေရောပြဿနာကဘာလဲဆိုလို့ရှိရင်သူ့ဆရာကြီးတွေနော်မြတ်စွာဘုရားဘက်ကအောင်မြင်နေတာဖြစ်တဲ့အတွက်မြတ်စွာဘုရားကဘုံတကုတ်ကြီးအောင်မြင်ပြီးတော့မှအမှန်တရားနဲ့တက်လာတဲ့သစ္စာဓမ္မနဲ့တက်လာတဲ့ဆိုတော့အဲ့ဒါတွေကိုအကုန်လုံးလူတွေကနော်အကုန်လုံးအဲ့ဒီဘက်ကိုရောက်ပြီးတော့ဟိုဘက်ကိုခွာပစ်ခဲ့တယ်ဒါတော့သူတို့အဲ့ဒီခွာလိုက်တဲ့အတွက်ကြောင့်သူတို့မှာဒီပြိတ္တတွေရှုံးเนาะဘုရင်လက်လာပါတွေရှုံးအချွေရံတွေရှုံးဒါတော့မိမိတို့ဆုံးရှုံးတာကိုအဲ့ဒါကိုသူတို့ကပြန်ပြီးတော့ဒိဋ္ဌိတွေကမတရားတဲ့နည်းနဲ့လိုရင်းလို့စင်စမာနာကိုယာကန်သုံးတာယာကန်သုံးပြီးတော့လှုပ်တော့စင်စမာနာလည်းအခုမြေမျိုးလေးပြီးเนาะအဲ့ဒီခါမှာမြတ်စွာဘုရားပြောတာเนาะဧကန်ဓမ္မန္တိတ္တဧကဓမ္မန္တိတ္တတခုရီးတော့အတ္တစာတရားအမှန်တရားကိုလစ်လျှူကြောခိုင်းထားတဲ့သူထက်မတွေ့တဲ့သူအတ္တစာတည်းမရှိတဲ့သူနော်ပြီးတော့မှဝိတ္တနာပရလောကတ္တနောင်တမလုံဘွားမှာဘာ ड़ी ဖြစ်မလဲဆိုတော့နောင်တမလုံဘွားမှာကောင်းကျိုးဆိုးပြဖြစ်လာနေတဲ့နောင်တမလုံဘွားကိုလည်းထက်မတွတ်တော့ဘူးတမလုံဘွားကိုဘေးရှိထားလိုက်တယ်အဲ့ဒီလိုမျိုးတစ္ဆာတရားဘေးဖယ်ထားနောင်တမလုံဘွားကိုနော်မယုံကြည်လက်မခံတော့တဲ့လက်မခံတော့ဘဲနဲ့မုဒ္ဒဝါဒတ္တဇန်တုနောလောကကြီးကိုလိမ့်လဲလှဲ့ပြားတဲ့ပုဂ္ဂိုလ်မျိုးဟာတဲ့
နတ္ထိပါပံအကာရိယံတဲ့မလုံရဲတဲ့အကုသို့ဘာမှမရှိဘူးတဲ့။ကဲကိုမိုးကျော်ပါဗျာ။မလုံရဲတာဘာမှမရှိဘူးဆိုတာဘယ်လိုလူမျိုးလဲ။လိန်တတ်တဲ့လူပါဗျာ။ခမည်းသိရင်ပြီးရော။တော်ပြီးအာကောင်မှာအတန်မရှိတော့ဘူးဒါရုခေါ်။အာရုဒါရုဒါရုပါဗျာ။